ဒီဇင်ဘာလ23ရက်ဝိသုဒ္ဓိမဓမ္မလန်ဝိပဿနာအခွဲကကြီးမှုကျင့်ပါသောဓမ္မလန်စကားဝိုင်းဖြစ်ပါတယ်ဓမ္မလန်စကားဝိုင်းစတင်နိုင်ရန်အတွက်ဓမ္မတန်ဗုဒ္ဓမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤဘုံတော်ဘုံတော်ဉာဏ်တော်သို့ကိုပူဇော်ကြတော်သောအပြင်နမောတတ္တသုံးချိန်ရွတ်ဆိုပူဇော်၍စတင်ကြပါသောနမောတတ္တဘဂဝါတုအရဟတုသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တဘဂဝါတုအရဟတုသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တဘဂဝါတုအရဟတုသမ္မာသမ္ဗုဒ္ဓတ္တာယနေ့ဟာသာသနာတော်နှစ်2564ကောဇာတက္ကရာ1382ခုနရောလာဇန်9ရက်ခရစ်နှစ်2020ပြည့်နှစ်ဒီဇင်ဘာ23ရက်ဗုဒ္ဓဟူးနေ့ဒီနေ့မှာလက်တွေ့ရှောက်လန်းဓမ္မလန်တရားကောင်းစဉ်ဖြင့်ဓမ္မလန်စကားဝိုင်းလေးမှာပါဝင်ကုသိုလ်ပြုဆွေးနွေးမဲ့သူများကတော့ဝိသုဒ္ဓိမဓမ္မလန်ဝိပဿနာဘွဲ့ဦးဆောင်နာယကမဟာသတ္တမဇောတိကတဆဆရာဒေါက်တာဦးစိုးလွန်မြေသုတိမဓမ္မလန်မန္တလေးဝေယဝိဇ္ဇာဖွဲ့ဝင်နေဖြစ်တဲ့ကိုဝင်းမြင့်ကိုဝိုင်းနေကိုမျိုးမင်းဦးတို့ဖြစ်ကြပါတယ်ဒီနေ့လက်တွေ့ရှောင်းလန်းဓမ္မလန်ဆိုတဲ့ကောင်းစဉ်လေးနဲ့ကျွန်တော်တို့ရဲ့ဒီညီကို၃ယောက်ကနေပြီးတော့မြတ်စွာဘုရားရဲ့တရားတွေကိုပေါ့သူတို့လက်တွေ့ဘလို့နာကြခဲ့တယ်အဘွားထဲမှာဘယ်လိုကျင့်သုံးနေထိုင်ခဲ့တယ်ဆိုတာလေးတွေကိုညဝေပေးသွားကြမှာဖြစ်ပါတယ်။ဒါကြောင့်လက်တွေ့ဆောင်လန်းဓမ္မလန်တရားကောင်းစဉ်လေးနဲ့စသင်ပြီးတော့ပြောကြားပေးဖို့ဆရာကြီးဒေါက်တာဦးစိုးလွန်အားရိုသေလေးစွာစာပြင်ဖိတ်ခေါ်အပ်ပါတယ်ဆရာ။ဒါကနေ23ရက်12လ2020နော်။ဒါကနေဆွေးနွေးမဲ့အကြောင်းအရာလေးရဲ့ကောင်းစဉ်ကလက်တွေ့လျှောက်လန်းဓမ္မလန်းပေါ့နော်အဲဆိုးတွေးမဲ့သူတွေကကိုဝိမင်းတို့ကိုဝိုင်းတို့ဒီကျွန်တော်တို့ကိုမျိုးမင်းဟူဒီဘက်မှာတော့သူဘာဝက်မလဲတော့မသိဘူးဖိုးသူတော်လို့ခေါ်ကြတာပေါ့မျိုးမင်းဟူအဲ့တော့ကိုဝိုင်းနာမည်ပေးထားလားလို့မသိပါဘူးဒီကအဲ့တော့ကျွန်တော်တို့ဒီအဖွဲ့တွေကတော့ဓမ္မလန်းမှာမရှိမဖြစ်ပေါ့နော်အဲဒါ we are with sare ပါသူတို့ပဲအခုနေရတာပေါ့အဲ့တော့သူတို့ကလည်းရှောင်ပြေးနေတယ်ဒါမှမဟုတ်မနေ့ကဆွဲခေါ်ရတယ်ဒီဓမ္မလားစကားဝိုင်းလေးပေါ့ဘောနော်အဲ့တော့ဒီလက်တွေ့ရှောက်ခေါင်းစဉ်လေးကတော့လက်တွေ့ရှောက်လန်းဓမ္မလန်းဆိုရလေဆရာလည်းဒါလေးနဲ့စာအုပ်လေးတုတ်တောင်ရေးထားပါသေးတယ်လက်တွေ့ရှောက်လန်းဓမ္မလန်းပေါ့နော်အဲ့တော့အရင်တော့ဒါလက်တွေ့ရှောက်လန်းဓမ္မလန်းဆိုရဓမ္မရေးရဘက်ကနေပဲဆရာရေးခဲ့တာပါဒါပေမဲ့လည်းဆရာတို့အဖွဲ့နာမည်ဟိုကဓမ္မလန်းအဖွဲ့ဆိုတော့ဓမ္မလန်းမှာသူတို့လက်တွေ့အလုပ်လုပ်နေကြတာဒီအကြောင်းလေးတွေကိုဓမ္မနဲ့ဆက်ပြောမှာဆိုတော့ဒီလက်တွေ့ရှောင်းလန်းဓမ္မလန်းဆိုတာကဓမ္မလန်းအဖွဲ့မှာသူတို့လက်တွေ့အလုပ်လုပ်နေရတာဒီလက်တွေ့အလုပ်လုပ်နေရတဲ့အထက်ကဝေယဝိဆ္စတွေလုပ်နေရတဲ့အထက်ကနေပြီးတော့ပဲဒီဓမ္မတွေကိုဘယ်လိုကျင့်သုံးနေထိုင်ကြလဲဆိုတဲ့လေးတွေသူတို့ပြောကြမှာဖြစ်ပါတယ်เนาะအဲကြောင့်မလို့လဲအလွန်စိတ်ဝင်စားဖို့ကောင်းပါပါအဲ့တော့အများဖြင့်ဟိုနေ့ရက်လေးဝေယဝိဆ္စအဖွဲ့တွေကိုပြောသလိုပေါ့အဲကျွန်တော်တို့ကအဲဒီဓမ္မယုံကြီးတဲ့မှာတရားနာတဲ့လူတွေကတကယ်တရားနာရတယ်ဝေယဝိဆ္စအဖွဲ့တွေကတော့အပြင်ကမိဖို့ကံတဲ့တွေပေါ့နော်စားတောက်ခမ်းမတဲ့တွေသူတို့အလုပ်လုပ်နေကြတာအများဖြင့်ကြည့်မယ်ဆိုရင်တော့ဩဓမ္မယုံထဲမှာတရားနာနေတဲ့လူဓမ္မတွေတရားတွေနာတယ်တရားတွေထိုင်နေပေါ့တရားတွေဆွေးနွေးတယ်အော်ဝေယဝိဆ္စအဖွဲ့တွေကတော့အလုပ်လုပ်နေရတယ်ဒီလိုမြင်စရာရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဓမ္မတွေကိုလက်တွေ့တယ်လုံနိုင်တာကဒီဝေယဝိဆ္စအဖွဲ့တွေကတော့လက်တွေ့ကြကြလေးတွေဒါနှလုံးသွင်းလာနိုင်တာလေးတွေကိုလည်းကျွန်တော်တို့တွေ့လာတယ်ကံလိကျဆရာလေးဆရာမတွေကစာရိပ်ပေတွေကိုဖဲရတဲ့အခါကျတော့ဒီစာပေထဲမှာပဲအဓိကနှလုံးသွင်းပြက်စားရဖြစ်နေတဲ့အတွက်သူတို့ပြောလိုက်ဆိုလိုက်လို့ရှိရင်စာပေအားတွေကလွှမ်းမိုးနေရပါစာပေအားတွေကကောင်းနေ
ောင်းနေတော့ကျွန်တော်တို့ကဒီစာရိပီရီတဲကြီးပဲသွားနေတဲ့ခါကျတော့တမန်လူတွေကစာပေကြီးလောက်မဖတ်နိုင်ကြပါဘူးကျွန်တော်တို့အများအားဖြင့်စာပေမဖတ်နိုင်တော့စာပေရှုတော့ကနှလုံးသွင်းဆိုရင်လည်းခက်ပါတယ်ခက်တယ်ကျွန်တော်တို့ကစာပေကစာပေဆိုဗျာနေရေးခဲ့တာဟုတ်အရတ်တမက်ရှုတော့ကနေရေးခဲ့တာစာပေကစာပေရဲ့လာတာဗျာလာခဲ့တာဟုတ်အရတ်တမက်ရှုတော့ကနေလာခဲ့တာဟုတ်လားတအားမြင်ပါတယ်ဒါပေမဲ့ तू အမှားကင်းတယ်ဒါကိုကျွန်တော်တို့နားလည်ရမယ်ဒါပေမဲ့လောကတွေကလူစားတွေကတခြားသူပဲဟိုအရတ်တမက်ဆိုတာ professor ကြီးရေရှုတော့ကျွန်တော်တို့ကသူငယ်တန်းဖြစ်တယ်လောကတွေကလူကအဲ့တော့လောကတွေကလူကသူငယ်တန်းဆိုတော့ professor ကြီးကတော့တော်ပါပဲတတ်ပါတယ်ဒါပေမဲ့သူတင်နာလက်မှတ်နေကျွန်တော်တို့နားမလဲအဲဒီလိုဖြစ်တယ်ခက်ခဲရှိတယ်အဲ့တော့လက်တွေ့ထဲမှာတကယ်လုံနေတဲ့လူဆိုတာဟိုဟိုကျောင်းမှာ guide ပေးတယ်လို့ပေါ့နော်ဆယ်တန်းအောင်မိသားလူကဟဟလားအဲ့ဒီကိုရန်ဆန်ရန်လေးတွေကိုဂိုက်ပြန်ပေးတယ်ဆိုတော့သူကပူပူနွေးနွေးသူတို့ဖြတ်တန်းလာတာလေးတွေကိုပြန်ပြော့ပြရတဲ့ခါကျတော့နားလေရလွယ်သွားတာပေါ့အဲကျွန်တော်တို့ကအဲ့တော့ဒီဝေယဝိဆန်းအဖွဲ့တွေမှာလည်းသူတို့အတွေ့အကြုံလေးတွေပြောပြတဲ့ခါကျတော့သူတို့နေစင်နေရတာကအိမ်မှာလည်းတူပဲဝေယဝိဆန်းဆိုတာဒါတွေပဲလောက်ကြရတာပဲမိသားစုဝေယဝိဆန်းဟာလာကျွန်တော်တို့အိမ်တော်မှုတွေဒါတွေလောက်ကြရတာလောက်ကြတော့တချို့ကြလည်းအဲ့ဝေယဝိဆန်းအဖွဲ့လေးကပြောလိုက်တာကိုသူကချက်ချင်းသဘောပေါက်သူလက်တွေ့ပေါ်ရတယ်နဲ့နီးစပ်သွားဒါကြောင့်မလို့ကျွန်တော်တို့ကဒီဝေယဝိဆအဖွဲ့တွေကဘဝနဲ့ဓမ္မကို session သုံးသက်တဲ့အခါမှာကျွန်တော်တို့တမန်လူတွေကယူရတာလွယ်ပြီးတော့ဆရာဆရာမတွေပြောတဲ့အခါမှာစာပေရှုတော့ကနေပြောတဲ့အတွက်ကျွန်တော်တို့မှာပြုံးနိုင်သွားခက်ခဲတယ်အဲတမန်လူကတိတ်မလိုက်နိုင်ဘာဖြစ်လို့လဲဆိုတော့စာပေရှုတော့က academy ပါအရတ်တမဲရှုတော့ကရေးထားတာပါဟုတ်လားအဲ့ဒါလေးတွေကိုကျွန်တော်လက်တွေ့ကျင့်သုံးတဲ့အပိုင်းတွေကနေပြီးတော့တင်ပြတဲ့အခါကျမှာတမန်လူတွေကလောလောကူနဲ့ယူသွားတဲ့အတွက်ဒါကြောင့်မလို့ပဲဟဟလားဟိုဆရာဆရာမတွေပဲဝေယဝိဆက်ပြန်လောက်ခိုင်းရမလို့ဖြစ်နေသူ predicate ဆင်းရမလို့ fee ဆင်းရမလို့ဖြစ်နေဟဟလားဟောအဲ့လိုဖြစ်တယ်အဲ့တော့ဒါကြောင့်မလို့ဒီနေ့လက်တွေ့လျှောက်လမ်းဓမ္မလမ်းပါပေါ့နော်အဲပြောကြဆိုကြဟဟလားကိုဝင်းမြင့်တို့ကိုဝိုင်းတို့ကိုမျိုးမင်းဦးတို့ရဲ့လက်တွေ့လုပ်တဲ့ဓမ္မလမ်းဖွဲ့မှာသူတို့ရဲ့စွမ်းဆောင်မှုလေးတွေကိုတရားနဲ့ဘလို့နှလုံးသွင်းနေဆိုတာလေးတွေကိုကျွန်တော်တို့အားလုံးအဲကြားကြရမှာဖြစ်ပါတယ်အဲဒါကြောင့်မလို့ဒါကိုဆရာကျော်ဦးကနေပြီးတော့သူက guide ဆရာကြီးပေါ့နော်သူက guide ပေးတတ်တာသူက guide ပေးတယ်သူက guide ပေးတတ်သွားပြီ guide ပဲရအစဝင်ကြီးတော့စိုးရိမ်လာတော့ဘင်းကြီးပူပင်ရတာဖြစ်နေမဲ့ဦးကျော်ဦးက guide ပေးတတ်တယ် guide ဆရာဖြစ်သွားပြီဟမ်ဟဲ့ကြာပြီဗျာအဲ့တော့သတိသာထားပြီတော့နော်ဟုတ်ပါပြီကဲအဖွဲ့ရီပြောကြဆိုကြပါလေးတွေကဲနားထောင်ကြအောင်ဆရာကျောင်းဆက်လက်ပြီးတော့ဆောင်ရွက်ပါအောင်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာဒီလိုဒီလိုဒီလက်တွေ့ဆောင်လာဓမ္မလမ်းလေးနှစ်ပတ်သက်ပြီးတော့ပြောကြပေးတယ်ဆရာကိုသူကျေးဇူးတင်ကြည့်ပါတယ်အဲ့တော့ဒီကောင်းစဉ်လေးရလဲဆရာရဲ့တရားစာအုပ်လေးပေါ့အဲတရားစာအုပ်လေးမှာဒါကိုဝင်းမြတ်တို့အကိုဝိုင်းတို့အဖိုးသူတော်ကျွန်တော်တို့ကကိုမြင့်မို့လို့ပဲခေါ်တယ်ပေါ့နော်အဲ့တော့သူတို့ရဲ့လက်တွေ့ဘဝလေးတွေဘယ်လိုအကျဉ်းချံခဲ့တယ်ပေါ့နော်ဘယ်လိုကိလေသာလေးတွေငြိမ်းခဲ့တယ်ပေါ့ဒါလေးတွေဒါသူတို့အနေနဲ့ပြောကြသွားမှာပါအဲ့တော့ကိုဝင်းမြင့်တို့ဒီအဖွဲ့တွေကိုတော့ကျွန်တော်တို့ဒီ Zoom ဖွဲ့တွေကမသိသေးဘူးဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီပြင်စာမှာအလာကွယ်မှုတဲ့ယောဂီတွေအောင်မန်းလေးကဓမ္မလန်းကဒီယောဂီတွေကတော့ဒါသူတို့၃ယောက်ကိုတော့ကျွန်တော်တို့သိပြီးသားပေါ့နော်အဲ့တော့အဲ့ပရမဦးစွာပေါ့ကိုဝင်းမြင့်နင်းတဲ့ဒီကဓမ္မမိတ်ဆွေများနဲ့ဒါမိတ်ဆက်ပေးဖို့ကိုဝင်းမြင့်ရေမိတ်ဆက်ပေးပါအောင်ကိုဝင်းမြင့်ဆရာကြီးမင်္ဂလာပါမင်္ဂလာပါဆရာမများဓမ္မမိတ်ဆွေများမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကျွန်တော်နာမည်ဦးဝင်းမြင့်ပါမန္တလေးဓမ္မလန်းကဖြစ်ပါတယ်ဒီနေ့ဆွေးနွေးမဲ့ခေါင်းတင်လေးရတော့လက်တွေ့လျှောက်လက်ဓမ္မလန်းဆိုတဲ့ခေါင်းတင်လေးဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဝေယဝိသဓမ္မညီကို၃ယောက်ဆွေးနွေးခွင့်ရတဲ့အတွက်အရင်ဝမ်းသာမှုစီတင်ပေးတဲ့စီတင်ပေးတဲ့သူတွေကိုလည်းအထူးကျေးဇူးတင်ရှိပါဆရာကြီးကဘုဒ္ဓဘဲတွေကိုပညာရဲနဲ့ပြောတတ်အောင်ပြောတတ်အောင်တွဲခေါ်ပေးတဲ့ဆရာကြီးကိုကာရဝပြုပါတယ်ကျွန်တော်တို့ကပညာရဲနဲ့မပြောတတ်သေးတဲ့အတွက်သီခံခွင့်လို့နားထောင်ပေးပါရန်ဆရာကြီးနဲ့ဆရာဆရာမများဓမ္မမိတ်ဆွေများကိုပြောကြလို့ပါပဲကျွန်တော်ဓမ္မလာရောက်ပုံလေးကိုပြောပြရစီဆရာကြီးဒေါ်အေးစိန်ဓမ္မယုံမှာဘ
ပေါ်ထားတဲ့တရားကိုယ်ကိုနှစ်ထောင်ဆယ်နှစ်ခုနှစ်ကြံမတိုင်ခင်တလားလို့ရောက်မှာကျွန်တော်ရောက်ပါကဘေးဘီနာခိုင်းလို့နာခဲ့ရပါဒီခွေထဲမှာဘာတွေပါလဲဆိုရင်ရုံနဲ့ပတ်သက်တဲ့အကြောင်းတွေဆွေးလမ်းမှုဥပါဒံသတိစေတနာပညာဝေဒနာဝိညာဉ်ဥဒ္ဓအဥဒ္ဓအကြောင်းကျိုးတွေလောကထဲမှာဓမ္မနဲ့နေတဲ့အောင်ရှင်းလင်းပြ ပြထားတာတွေ့ရပါဒီလိုနားလေသဘောပေါက်ရှင်းပြထားလို့ကျွန်တော်တို့တာမန်လူတွေသဘောပေါက်နားလေရတာပါဒါကတော့ကျွန်တော်ပထမဆုံးနားခဲ့ရတဲ့စီဒီခွေလေးပါကျွန်တော်အတွက်တော့အများကြီးပြောင်းလဲသွားပါတယ်အခွေလေးပဲဖြစ်ပါဒီခွေလေးကြောင့်ကျွန်တော်2003ခုနှစ်ကြံတရားတင်တဲ့ရောက်ခဲ့ရတာပါနောက်9ရက်တင်တဲ့ဝေယဝိသရေ ရောက်ခဲ့ပါဆရာဝေယဝိသလောက်ကြတော့ယောက်ျားလေးကကျွန်တော်ပဲဓမ္မညီမများနဲ့တွဲပြီးလောက်ကြတာပါနောက်တော့ကိုဝိုင်းရောက်လာပါတယ်ကိုဝိုင်းပြီးတော့ကိုမျိုးရောက်လာပါကျွန်တော်ကိုဝိုင်းနဲ့ကိုမျိုးတော့ရောက်လာမှာအတွဲညီညီနဲ့ဓမ္မညီမများနဲ့ကုသိုလ်တွေဝိုင်းပြီးလောက်ကြပါ9ရက်တင်တာပထမပိုင်းပြီးတယ်ဆိုလဖေးပေါ်ပြီးမုံတို့ဖြင့် လာရောက်တရားနာကြတဲ့ဓမ္မမိတ်ဆွေတွေကိုတွေးမွေးအခမ်းပါကျွန်တော်ကတော့အစောဆုံးရောက်ပါဓမ္မယုံတော့ဖွင့်ဟောရတဲ့ပစ္စည်းတွေထောက်ပါပြီးစရုပ်ကန်သွားဩခွက်ပကန်းတွေထောက်ပြီးရင်ဒီတွေတယ်ဒါတွေကငါးရဲ့တည်တန်းတိုင်းလုံနေကြပါဆရာကတော်ရဲ့ပင်ကြားထားမှုတွေကြောင့်လဲလုတ်တက်လာတာပါနောက်ပိုင်းမှာတော့ ဆရာကတော်ကအဖွဲ့ပေါင်းဆောင်ကောင်းတယောက်ပါစီပိုင်းကဆရာကြီးကလာရောက်ကြတဲ့ဓမ္မမိတ်ဆွေတွေကိုဟောပြောရတယ်လို့နောက်ပိုင်းကဆရာကတော်ကလည်းကျွေးမွေးဖို့အတွက်ကျွန်တော်တို့ဝေယဝဆအဖွဲ့တွေနဲ့ပြင်ဆင်ရပါကျွန်တော်တို့ဝေယဝဆအဖွဲ့ကိုလိုအပ်တာတွေပြောအကြံဉာဏ်တွေပေးတဲ့နိုင်ငံကြီးအန်ကေဖီလာရောက်ကြီးစီပေးတဲ့ဆရာကြီး အန်ကေဦးအောင်ကြီးနောက်ပြီးအန်တီဝေတော့ကိုထူးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ဘယ်တရားစခန်းဘယ်ရိပ်သာမှမရောက်ဘူးအဘူးဒီဓမ္မလမ်းမှာပဲရှေ့ဆက်ပြီးကုသိုလ်တွေလုပ်သွားမှာပါပထမပိုင်းကတော့ဒီလောက်ပါနောက်ပိုင်းကျမှဥပါဒံအကြောင်းလေးတွေနှလုံးသွင်းဖို့လေးတွေပြောကြသွားမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာအဲကျေးဇူးပါကိုဝင်းမြင့်ရေအဲ့တော့ဓမ္မမ
ပါပါပေါ့အရင်ကျွန်တော်တို့ဒီဝေယဝဆအဖွဲ့ဆိုကျွန်တော်တို့ဒီအလှပဂေးတွေပေါ့နော်ဝေယဝဆမျိုးသမီးတွေအများကြီးပါဒီထဲမှာအမျိုးသားဆိုလို့စသဖြင့်ကျွန်တော်တို့ကိုဝင်းကျင်ကပဲစပြီးတော့မျိုးသားဒီဝေယဝဆအဖွဲ့စပါတယ်နောက်ပြီးတော့ကိုဝိုင်းနောက်ကိုမျိုးဆိုပြီးတော့သူတို့သုံးယောက်ပါပဲကျွန်တော်တို့ဒီဓမ္မလမ်းရဲ့ဒီတကယ်ဒီတချို့အလုပ်ငန်းတွေဟာမျိုးသမီးတွေနဲ့မပြီးတဲ့ကကြ
င်ကြီးနဲ့လှုပ်ရှားခြင်းဖြစ်ပါတယ်။အဲကိုဝင်းမင်းကတော့ဒီမန်းလေးရဲ့ဒီတစ်ဖက်ပေါ့နော်ဒီတော်တို့ဒီအမရပူရညောနဲ့ဆက်နိုင်မယ်လောက်ဝေးပါတယ်။ကိုဝင်းမင်းနေတဲ့အရာဒေသကနော်အဲ့တော့ဒီဆက်နိုင်မယ်လောက်ဝေးတဲ့အရာဒေသကနေပြီးတော့ဦးဝင်းမင်းကတကယ်၅ရက်တရားသင်တန်းနေမှာနာနဲ့စောစောထားပြီးတော့လာတဲ့တကယ်ဒီဝရိယလည်းအကောင်းပါတယ်စေတနာလည်းထက်သန်တဲ့တကယ်ပုဂ္ဂိုလ်တယောက်ပါနော်အဲ့တော့အဒုတိယအကိုဝိုင်းရေကိုဝိုင်းရဲ့ဒီဓမ္မလမ်းလေးဘယ်လိုများရောက်ခဲ့သလဲပေါ့နော်ဒီလက်တွေ့လေးတွေဘယ်လိုများကျင့်သုံးပြီးတော့ဘဝမှာအေးငြိမ့်အေးမှုလေးတွေရခဲ့တယ်ဆိုတာလေးကိုကိုဝိုင်းအဲဓမ္မမိတ်ဆွေများကိုပြောကြပေးပါဦးဆရာကြီးနဲ့တကွာဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်နာမည်ကိုဝိုင်းဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ဓမ္မလမ်းမန္တလေးဓမ္မလမ်းဝေယဝိသညီကူ၃ယောက်နေနဲ့ဓမ္မလမ်းဇွန်တရားပွဲလေးမှာပါဝင်ဆွေးနွေးကုသပြင်ပြုခွင့်များရတဲ့အတွက်ဝမ်းသာကုန်ယူမိပါတယ်ကျွန်တော်အနေနဲ့ဝိတုဒ္ဓိမဓမ္မလံကို2014ခုနှစ်မှာဆရာကြီးဒေါက်တာဦးတင်ရှင်ရဲ့ဆက်သွယ်ပေးမှုကြောင့်ဓမ္မလံလေးကိုစတင်ရောက်ရှိခဲ့ရတာပါပထမဦးစွာဆရာရဲ့တရားကိုဆရာမဒေါက်တာတီတီရဲ့နေအိမ်မှာကျွန်တော်စတင်ပြီးနားကြားခွင့်ရရှိခဲ့ပါတယ်ဒီလိုမျိုးဓမ္မတွေနဲ့စတင်နားကြားခွင့်ရအောင်ဓမ္မလံအဖွဲ့နဲ့စုံစည်းခွင့်ရအောင်ဆက်သွယ်ပေးခဲ့တဲ့ဆရာကြီးဒေါက်တာဦးတင်ရှင်ကိုလည်းဒီနေ့ကနေကျေးဇူးအများကြီးတင်ကြောင်းပြောကြားလိုပါတယ်ကျွန်တော်စတင်ရောက်ရှိတဲ့အချိန်မှာနှွေးနှွေးထွေးထွေးနဲ့မိတ်ဆက်စကား
လူကြီးတွေလူအများကြီးကြားထဲမှာဓမ္မလမ်းဟိုစတင်ရောက်ရှိမနူးနူးထွေးထွေးနဲ့ကျူစုပြီးတဲ့ဆရာမတောက်တာပေါခင်ဆွေတုံးကိုလည်းကျွန်တော်ဒီနေရာနေကျေးဇူးတင်ကြောင်းပြောကြားလို့ပါတယ်ဆရာမအောက်တာတီတီကိုလည်းဒီနေရာနေယူသေးစာဥခိုက်ပါတယ်ဆရာနဲ့မမရမမရပါပဲစတင်သူချိန်မှာဆရာကတော့တပည့်တွေနဲ့ရင်းနှီးနှီးဆက်ဆံနဲ့ဆက်ဆံပေးပြီးတော့ဆရာတရားလေးတွေပြောပြတဲ့ဥပါဒံအကြောင်းအရာတွေတတိယတခ
being net. Englelu, DOG dollu so be like it. Siagaro dosurane, English amateur to be so yin, quillo to say ma, tenyamboni bubo. Dolu jame, have met tunina quillus o dolu jame. Englezo did be haralu at jaro, yamalu, quizu bipiniare. She's in now say Jonya line, the set hair, dosu like dane, mino the dima bumi nine, quipini gave you so desagar die. Janole, Siaga, Dolu, the Conbioter, and General Sidama, Quipong, the Rangiwe, Paul in Lunigere. Sia is a garden, Adi Dorsuran, Dot than as she say, Dogu, Dot than like Matima Nime, the Rima Bui Nime, now Sagan, a quippy light on it, Nawa, Quipido Mesure, Adi Linadin, Janoma, a young good Chau City, then we got City when I gave her. The Gelu, Jano, Nauso, that her chain, Anna the Via, Jano, Babalo, Duro Collider, and General Satema, Adanga Dave, Danga the Mibe. Now, Connie Valazre, Atanga, Yotea, Jadi Daga, Nandia, Jungango, a man, Achinomatia di Bow. Moha Uber and Say Dunabe, a Turkey in here, a pay label out Dania, Wagam, Yope, Yopia, my boy. Say, I then been in Ojanoma, Dorsure, Quick Uberma, she's a Nazi Dialigani, Dodo Ligu, a Diari, Nyai Yagevare, Dorsurane, Quipin di Maro, Quipua Yawado Masure, Atilia, Jono Satema, Dodo Ligu, Joyon Dolo Migere. But my own in a Siago, Laya Piso, Gaura, you in Tinian, you in Sia, she's in now say hobby there, daughter Alija. Genoa, in a chain, the Malangu, Gauchi Nigeraba. Jesu, my item, Marisa. But my own in it, Geno Dilau, Liber Pyogan. Oh, baby, go away. Taro, the go wine out of daddy, there, the children, my miss in Yale, at the Visa Pima, go away, the Mali, the Episco, Mamia, Isia, Hoja, a lady who that my eating it. Now, I go out of the Malango Bajan Yawla, the Lezzo, you know, the Quipchen Machauta, no, do Pitchen Lu. Quipchen Machauta, and now than the Ari, Chilare, or not, the Danwegari Pibiro, they get Jins and Little Kubo, say, I, she's in now says to that, they get Jins and Little Kubo, say, Tema, or Chow the Ari, or Danwegari Yadore, now do this so next, Chema. Doing it, sweat Uber and leading it, not that the media will take them up for in Uzuma or DR in it, you know, a belly bungulana in Israel that we got it. Yeah, Babiro, to get the Malama, General Rudol, the Alia, we are with that at Web or not, that they are Bawa Meku Wendulu, the Alia and his work called Bid and Dole, that the Mari, a Jew Jesu Lady Ale, that Chimare, at all, who wine in Ele, the Malango Yawla at Dredge, not good to Pugu and Yai Yad or the Lady Wood, the Chayar at the Wanda, and now, to know do yet that go where or that singer or more who got to my in down there. And now the Algar or General Foturo, a Gumyo, not a Gumyoaro, again Lubio Iba, go women and Gumyoaro, Lubio Ide, Japan. And the Malango Yawkevo lady, now the Ma the lady, say Tema, Beludi, Bobiro, Belu. Shaolang is Sura Lady who come you dear the mom is with Yago may say in it, your job you won't go you. Okay. Sia Mingala Wakamia. Yanina Guad. Don't the mama, not only the mommy sweet through a gong bound, you know, Diniani, Mingala Valu, Carbabu Nukonsa Dabarekamia. Kulochinga Gala Jima, the Mazagari good, Luchin in it. ကျွန်တော်ကိုယ်စုပြင်ရအောင်စမ်းဆောင်ပေးတဲ့လူမျိုးကိုလည်းကျွန်တော်ကြည့်သူအထူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့နာမည်ရတော့တိတ်မတိကြဘူးခင်ဗျာညနာမည်ကိုမျိုးမင်းဥပါခင်ဗျာဒါတကယ်တမ်းတုံးနေတဲ့ဖိုးဖိုးစနန်နဲ့မှာပဲကိုမျိုးမို့လို့ပဲအများကတိကြပါတယ်ခင်ဗျာဆရာနဲ့ဓမ္မလမ်းမိတ်ဆွေအဖွဲ့တွေရတော့အားလုံးကတော့ကျွန်တော်ကိုပို့သူတော်လို့ပဲဟိုရင်းနှီးနှီးခေါ်ဆိုကြပါ
ခုနှစ်ဒီဇင်ဘာလောက်မှာကျွန်တော်ကိုခေါ်လို့တရားနဲ့စတွေ့ပြီးတော့မှကျွန်တော်ဆရာတရားတွေကိုနိုင်ယူကျင့်သုံးခွင့်ရခဲ့ပါတယ်
เสียตียาริโกนายุจินตงกึมยาเกอฉิงตื้นมาเวอฉิงชื่อฉิงมาจนเสียรอยี้เยปู่เสียรอยี้เจ้ามาเวจนทั้งสิกุนิกาซาภิยอตะจันตยาสกะมาซาภิยอตียาธรรมโกซาทีตุยกึยาบิยิตาริวนเกยาบะเนตัยเนตัยลูบะเวครับจนทั้งสิกุนะซาภิอะตะ 我那阵不话里的嘛，不如我撇单的，所以下流波比多嘛，提着跟伢个话的。啊，谁要是嘛要比那白嘛，就那也那阵不话里也，故作那撇单的，讲的伢里的个，就那波比多嘛拿来跟伢个话的。那谁要是嘛，当面某个古巴的那谁要是嘛，东京东街的，钱东华的，就那话，我我爷爷是干事的，哦，哦，天天问我，不，那路都给伢了吧，伢我天天一路路给他。谁要是讲嘛呗，就那个哎，把文件的嘛，不如你也没谈呀，没谈呀，你呢？ หลูเลดิโกจนเราจินตงณรงตื้นเมย์สรว่าเลดิโกจนเราที่ด้วยกันยากะบาดะอะนาบิรอจนเราญาติญาติตายกชามาละจนตะกางจ้องมานะละลอกก็จนเราธรรมตะกางจ้องธรรมยงเนี่ยมาเวจนเราญาติดิโกนาควินยากะบาดะนาเลนาเกบาดะนาบายนะละตงละจรอคาจรเราโหเวยะวิสะอภเวเลมาเลกูวินเมนูกูไหนูก็อะลุบ่โหลุเลุเสียเลดิโลอัดเดสรว่าจนเราบายญาติธรรมวงเนี่ยด้วยด้วยไปมาอะเปมานาจ้ายเนี่ยเวเวยะวิสะอภเวเลกูจนเรายกเกบาดะครับเนี่ย อาจจะเรื่องเสียใจเดียร์ละอาจจะเสียสแกนเลยเดียร์เลยดูเดียร์เลยที่ที่ชัดมีอะไรอะไรก็มีมีอะไรเราดูอะไรเดียร์เวียวิสาอพยพเลยดูว่าเช็ดดีกูเลยจันโอวะวางเงินกู้ดูอยู่ยังเนี่ยจันโอเวียวิสาอพยพเลยกูจันโอยาวเข้าไปเลยเวียวิสาเรามายาวเดียร์สูงเลยจันโอเสียใจเดียร์เดมาดูจัดเช็ดมาจัดเช็ดเนี่ยลงตัวยังเนี่ยยาฮอลเลยฮาริโอเนี่ยลงตัวยังเนี่ยจันโอเวียวิสาอพยพเปลี่ยนชื่อว่าลูกกันก็จะมาเลยกูไม่มีอะไรจันโอรู้เทมาร์กของ
ကျွန်တော်တို့ကဒိုင်းနာဆောင်ရရပါတယ်ကိုဝမ်တော့ဟိုဆရာရဲ့အနိကကိုရဝိဆာလေးကိုသူလောက်တာလေးတိတ်တဘောကြကြကောင်းပါတယ်ခင်ဗျာဒါကိုဝမ်ရဲ့လောက်ဆောင်ချက်လေးတွေပါကျွန်တော်ကတော့သူရဲ့ဟိုချက်လေးကိုကျွန်တော်ဘေးကနေပန်ဖို့ပြရတဲ့တဘောလေးတွေပါဟိုဆရာမရွှေကြီးတို့ကျွန်တော်ဓမ္မမိတ်ဆွေတို့အမကြီးညီမလေးတွေနဲ့လောက်ရတယ်ရမ်းပြောစရာကောင်းပါတယ်ဓမ္မမိတ်ဆွေတွေမှာအဲ့မှာ
pohon pohon dari di gua cina tu nolong tu ini cina wajah wajah luka jawa le wajah wajah luka jawa nampak baik itu hati nara cima cina tu uji tu mari umit mami sedu mungil wajah le cima le di sana kiri dia biro mama pik mesin awal lu cina tu wenga udah biro jawa le dari dia le saya ni jauh tu tempat aku akan di cina tu dari dia dia biro mama cina tu โดนลงทุนเนี่ยลูกแกงเนี่ยจังเลยว่ะครับเนี่ยแล้วก็เสียมาสุดที่เนี่ยจีนรู้เวียวิชาเปิดตลาดจีนรู้ไปที่โดนจีนรู้ไอ้แม่กูจะดีจังมึงรีบไปดูเวียไข่ดีจังมึงจะไปเลยตลาดอะไรเบี้ยจะเข้ามาเลยครับเนี่ยแต่เวียวิชาลงเนี่ยจีนรู้ไอ้แม่กูว่าจะไปดูบอลดูแต่ว่าว่าจะไปดูบอลดูไปดีดูจีนรู้รีบไปเวียวิชาลงเนี่ยมึงยังใช่เนี่ยยาที่มาดีโดนลงทุนได้เอาลูกเนี่ยนะจีนรู้ดูรีบไป แล้วด้วยรีบบอกเลยอย่างนู้นส่วนที่เป็นฮาลีจีโน่นายว่าอะไรกันนะฮะจีโน่รู้เวียวิชาลงเองเนี่ยจีโน่รู้บอกมาจะย้ายที่อาร์ดูแคปตันอะไรจะเอาเรื่องจีโน่หน้าวิจิมพ์ไปเลยเนาะจะลองเล่นไปเนาะสักหน้าวิจิมพ์ดีกว่าครับเนี่ยเจ้าตัวก็มีบุญเองก็มีบัวรอดากูว่าเนี่ยดีเฟมามัวเนี่ยบีรอยาวลาเรนนาตุยเนี่ยดีโมกุเซอร์รอพยายามดีมาแต่เนี่ยตะขาตัวดี ตรงเลยว่าอย่างนี้พูดเด็กว่าเนาะไอ้เราไอ้มาเราดูแต่เนี่ยมาตะขาไปว่าเนาะดีเรามาแล้วยังเราได้กันจะมาดีแต่ด้วยบัวเรามาไปแต่ยารีอัตุลุยารีส่วนตัวเองมีอะไรดีย้อนตัวเลยว่าเนาะเวียวิสาซาซายโนดมาอยู่มาเดียนนาเลยว่าแต่นาบีอ่ะถ้ากูว่าเนี่ยด้วยวิโอดีเวียวิสากูย้อนตัวว่ากูมีบุตรกันแล้วมันตัวเนาะบ่มานาบีอ่ะเสียมาดิบชิบะตัวเนาะ ดีแล้วเนี่ยลงทุนเยอะมากโอ้โหเนาะไอเดียวว่าเราคุ้มเยอะมากเลยกูว่าเนาะกูเว้นเยอะเนาะว่าเด็กแกโอ้คิดเช่นแบบดีเช่นบ่เนาะมีบ่จองแค่รู้เด็กแกเดี๋ยวเนี่ยเดี๋ยวเดี๋ยวเรื่องการมาเลยเราคุ้มเยอะมากเยอะเดี๋ยวว่าอามาเรื่องส่วนฮาลีราลีเว็บบอร์ดอ่ะเนาะลีราลีเว็บดีเราคุ้มมาดีสิบกุตุรียาเรื่องเดี๋ยวเนี่ยเดี๋ยวอาดามีบลูเลือกเสียดนาลีรีเลวนีราดอ่ะเด็กแกเลดุยเรื่องมากบ่เนาะเลดุยจ้าจ้าลีรีเนี่
phoe de twa chanaw lo speaker sound bout de ko ai phe ma chanaw tha pe de bo no a lo
loyen kain ne cara liri gula, nalom tuh je dah liri ale, dekai lelai tu buat apa, wajah wajah lupa ni, tiap mana uzo mesiru aku, no, dama liri ne, ni nain tua dah liri gula, dama wajah bela, podo logo, jitu temare, aro, dudia bang liba, di bang lima aro, jenaru di, bolo nainga, tua dah iba, ya aku wemye bo, no, aku wemye ane biro, tu buat apa, siaye, natau sen ne kuneka. Do ezai dama yoma, di dia lego dah tu, yau faga bira liya ni tersemua tu, beluri na biro, awam piang le doara lego dah kui mi, nenek dia dama besui lego, nenek nyawi beba, ha, kui mi ye. Siayi mingla apa kenya? Mingla apa kui mi, siayi mingla apa? Kui, ubah dah piang lego, nyawi nyawi beba. ผู้ดูเรอาผู้ดูเรก็นี่ผู้ดูเรยาวล่ะบ่รู้อ่ะสวยอุบาดะนิสัตตาเลยตลอดคันแก่อ่ะดิอสวยอุบาดันเนี่ยเผ็ดตังแก่บ่รู้ย่อเปียมาผิดป่ะจนดีเตียสักคําไม่ยอกขึ้นอสวยตะคูซี้แก่ป่ะไอ้อสวยก็รออะเยอสวยป่ะอะเยก็ซ้อๆเมี้ยๆตอกแก่ป่ะอะปองตีนนี่เนี่ยเนี่ยนี่สู้ไวไฟบีตอกจ๋าป่ะ ทีโลเน่เนี่ยเสียงต่อยเนี่ยสิ่งนี้เตะละอ่ะสวยอุบาดะยาดูว่าเตะละบาดนี่เลยไปมาเตะละบาดเตะพอเตะเพื่อตั้งใจเนี่ยจะการวิปโยจ้าบ่น้าจ้าสวยอุบาดะอ่ะทัดเด็ดเดียวมันแล้วกูว่าเตะเชี่ยละสวยอุบาดะยาดูว่าต้องเสียงเราเตะละไอ้เราที่กูเตะแค่เราไอ้ที่เรากูสวยแค่เราเจ้าเนาะเมียอาซาก็ มาตอบว่าเนี่ยงาตายเองมาตอบเนี่ยลูกดีมาลูกผู้เจ้าอะไรเจ้าว่าเลยอเมริกาน้ำท่องเงี้ยบ่าวสวยอุบาร์อะไรสิ่งนี้แต่ตัวอะไรที่บ่าวอเมริกาเลยน่าสงสัยว่ามีอะไรชอบตอบว่างาตายเองเจ้าว่าเลยเจ้าเอาไปสู้อเยอะตอบผู้นี้มีตาอเยอะกูนั่นเอาไม่ได้อเมริกาตั้งนานแล้วเช็คเช่นเนี่ยเช่าลูกมียาเกะ มาก้าวมาเลยดีเลยทีนี้ยามาเปลี่ยนจีน่ะเยอะสวยแล้วก็เต็มอยู่ดูดูตัวเต่าเต้เต่าพอเต่าเพื่อตั้งใจจีนี่สวยแล้วก็เต็มอยู่ในมิวส์สวยแต่ชิวเสียใจเลยเป็นอะไรลูกเลยลูกท่าเรียนลาบีเยี่ยนเต่าจ้าระบาดเลยเจ้าน้องกางกางน่ะก็เจ้าน้องยาวผ้าจีดูจอกมาเจ้าน้องยาวผ้าก็ที่ยาดีนั่นแต่เจ้ามาแต่แค่บัว ดูแลอะไรเลยมูนี่เราซื้อมาเก่าเลยพี่บ่ายเตี้ยสการีเลยลายเปียวบ่ายน่าเรียนไม่ยาวบ่าวไอ้ที่มาดูว่าเสียอีโต้เองสิ่งที่มาเยอะมาฮอดเลยซีดีกุยเลยพี่บ่ายเตี้ยชาญนาบุถ้าเดลถ้าเดลเล่เล่เปียวบ่ายเตี้ยโต้ต้องด่ากับเปียนละถ้าไม่ทราบดีกุยเลยกูสั่นละเยอะต้องบินน่ารักสุดเสียอีกูไม่ยอมมาดีมันเลยนะ แล้วดำเขาบอกจะน้อยชินีจ้องอ่ะไอ้มาสวยแล้วมูอุบาระกูซาจ้าเกียร์ที่อุบาระที่อุบาระเสียยี่สิบปีอะไรกูเลยตัวเล็กกูตัวเจ้าเยอะสวยละโผล่มวยสวยละปนสวยละสาวมาเวสวยแล้วมูอุบาระกับบิสุเสียเบี้ยวทาราเลยก็มวยข้าซาชิดเดียวพากูมันลุดตั้งแค่ทัดเกิดกู ก้าวหน้ามาก้าวหน้าดูสวยอยู่ท่าละอุบาระเวลุจ้าไรตัวอ่ะมาอย่าสวยละอุบาระเวลุซาซาติตีเลยอ่ะเจ้าว่าเลยอุบาระปาราลีดีอยู่บีน่าท้าวที่ลุงยาได้ยาได้น่าท้าวยินน่าท้าวยินเนี่ยแต่เวลาเจ้าเราไม่ได้ยินมาตัดตัวว่าอุบาระยาดูเลยซาจ้าละสวยยิ่งแม้แท้กันนี่เอาอย่างว่า จะน้องเส้นอะไรแต่ยังอะไรเส้นอะไรจะอะไรบีไหมอุบาทอะไรไหมแต่พอจะอะไรเสียชีวิตอะไรก็จะน้องเล่นอะไรแต่พอปะแต่เวลาหนีรอไม่เลยมาตอบดอกอเมริกามาตาเลยมาลาบีเด็กในท้องเส้นนี้แต่ยังอะไรเสียเราไปรู้รอที่คุยกูแต่ใส่ไม่มันหาแต่ยังรู้ในยาเราหนูยันนี่ว่ามาตอบดอกเฮียเบียดว่าละที่เปลือก
ပြောပြောရမှာပေါ့အဲ့ဒီအချိန်မှာတပင်းကလည်းအရှိကြီးတပင်းအရှိကြီးထားခြင်းနဲ့ဥပါဒံကလည်းကြံသေးတာတပင်းအရှိကြီးထားခြင်းနာလည်းအစွဲပဲဆိုပြီးတော့ဂရုံးတုံးလိုက်ပါလေအမေကငါသားဘယ်လိုဖြစ်တာတော့အမေကျွန်တော်တကြံနဲ့မှန်းလေးတကောင်းကြောင်းတိုက်တရားတင်နှံသွားမှာဆိုတော့တမိသားစုလုံးပြောလိုက်ကြတဲ့အပြင်အမေကအပြော်ဆုံးတော့အေးစိန်ဓမ္မယုံမှာဟောတဲ့ဒီအခွေလေးဟာကျွန်တော်ကိုတည်တင်လိုက်တာပါဒီအခွေသာကျွန်တော်မနာကြားခဲ့ရရင်အခုသို့အောက်ရောက်နေတာအဲ့ဒီကလေးကအခုချိန်ထိအရင်နဲ့ပတ်သက်လာမနှောကန်တော့မဖြစ်တော့ပါဘူးအဲ့ဒီအရင်နဲ့တောက်တဲ့ဒုက္ခတွေငြိမ်းတာဘလောက်ကောင်းလဲကံလွန်ကိုကောင်းတာပါတရားစကံရောက်တာကံကပို့လိုက်တာမနှောကန်ဖြစ်စေတနာကတိုက်တွန်းကာယကံနဲ့ရောက်လာအခုလက်ကံကပို့လိုက်လို့ထိုင်ကုန်ပေါ်ရောက်လာဆရာတရားတွေနားနေကြတာပါကျွန်တော်ဘဝမှာဒီခွေလေးနားလိုက်ရတာအများကြီးကိုပြောင်းလဲသွားခဲ့တာပါအမေလည်းကောင်းမွန်နိုင်ဆရာကြီးကိုလည်းအဲ့ဒီကလေးကခုချိန်အထိညာတိုင်းကတော့ပြီးအိတ်တာပါဥပါဒံအကြောင်းလေးရတော့ဒီရောက်ပါပဲကျေးဇူးတင်ပါတယ်ကျေးဇူးပါကိုဝင်းမြင့်ရေအဲကိုဝင်းမြင့်ရဲ့အစွဲလေးတွေအတပြေးပြေးနဲ့အစွဲဥပါဒံလေးတွေတပြေးပြေးတိုးလာတယ်ဟုတ်လားအနေလေကနေအနေလေကနေတော့ညနေကနေနေလေနေလေကနေမနဲ့ပေါ့တစီတိုးလာတယ်ဒါပေမဲ့ဖြတ်ခြင်းပေမဲ့မဖြတ်နိုင်ဘူးပေါ့ဒါရောက်ဖားရဲ့ကျေးဇူးပေါ့နော်ရောက်ဖားကနေပြီးတော့ဆရာရဲ့သင်္သန်းလည်းသူတက်ခဲ့ဘူးတယ်နောက်ဆရာတင်ကြားခဲ့တဲ့ဒေါ်ရေးစိန်ဒီဓမ္မယုံကအဲဓမ္မဒီတရားကိုလေးစီဒီကိုလေးကိုလည်းပေးတယ်ဆိုတော့ဒါကိုဝင်းမြင့်မှာဒီတရားလေးတွေနာရင်းတဲ့ကိုတကယ်ကိုပြင်းပြင်းထန်ထန်အဆွဲလန်းခဲ့တဲ့ဥပါဒံလေးတွေအဲချက်ချင်းတော့မပါပေမဲ့တဖြည်းဖြည်းနဲ့ရော့ရော့လာတာလေးတွေကလည်းတကယ်ကိုဓမ္မသားစရာကောင်းပါတယ်ကိုဝင်းမြင့်ကြီးတကယ်လို့သာပေါ့နော်ဒီဆရာရဲ့စီဒီကိုလေးပေါ့ဥပါဒံအကြောင်းလေးတွေများမနာကြခဲ့ရရင်ဒါကိုဝင်းမြင့်လဲဒီဒီလူပေါင်လောကမှာရှိမှာတော့မဟုတ်တော့ပါဘူးเนาะဟုတ်ပြီလားအဲ့တော့အစွဲဥပါဒံနေနဲ့ပေါ့เนาะအကုသိုလ်တွေတကယ်ထုံမွင့်နေတဲ့ဘဝကနေပြီးတော့တကယ်တကယ်ဝိဇ္ဇာကုသိုလ်တွေလည်းပြုကွင်ရတယ်အခုလိုဓမ္မဒီတရားစကားတွေလည်းပြောကွင်ရတယ်ဆိုတော့တကယ်ဒီခွေလေးဟာကိုဝင်းမြင့်ရဲ့ဘဝမှာတကယ်ကိုအဲဘဝတစ်ခုကိုပျောက်သွားတာပေါ့เนาะကိလေသာတွေရာနေပြီးတော့တကယ်ကုသိုလ်တွေဒီကြောက်အောင်ပို့ပေးတဲ့ဒါဒီဂွေလေးပဲတကယ်တော့ဒါကိုဝင်းမြင့်ဟာအစွဲဥပါဒံတွေကိုပြုတ်တက်ကပါဒါသူတို့ခေတ္တကလည်းသဗင်ရှည်ကြီးတွေထားကြတာပေါ့နော်သဗင်ရှည်ကြီးကိုသူ့မှာအဲထားခြင်းနဲ့အလောဘဥပါဒံလေးတွေလည်းတစ်ဖြစ်ဖြစ်နဲ့တကယ်စိတ်ပိုင်းပြတ်ပြီးတော့ပေါ့နော်ပယ်နိုင်သွားတာလေးကလည်းတကယ်အတုယူစရာတကယ်ပဲတကယ်လေးစားစရာကောင်းပါလေကိုဝင်းမြင့်ဒီလိုလေးမိဘစိတ်ချမ်းသာအောင်ပေါ့နော်နေနိုင်တဲ့ဒါသာသမီเอဖြစ်ရတဲ့အတွက်ပေါ့လေကိုယ်ပါလေကုသိုလ်တွေရမိပါလေစိတ်ချမ်းသာပေါ့เนาะတကယ်ဒီခွေလေးကနေတဖြစ်ရောเนาะကိုယ့်ရဲ့ဘဝမှာအေးချမ်းမှုလေးတွေရသွားတာလေးလက်တွေ့ဘဝထဲမှာကျင့်သုံးနိုင်တာလေးကိုပဲတကယ်အတူယူပဲဖြစ်ပါတယ်ကျေးဇူးလည်းတင်ပါတယ်ကိုဝင်းမြင့်ရေးတည်တာလေးတွေကိုမျှဝေပေးတဲ့အတွက်เนาะကိုဝင်းမြင့်အဲ့တော့ကျွန်တော်တို့ဒုတိယပိုင်းလေးမှာအသာသာရရာကိုဝိုင်းပေါ့เนาะကိုဝိုင်းကလည်းသူ့ရဲ့ဘဝမှာအခက်ခဲလေးတွေလည်းကြုံခဲ့မှုပဲကောင်းတာလေးတွေလည်းကြုံခဲ့မှုတယ်ပေါ့ဒါလေးတွေကိုဆရာရဲ့ဓမ္မလေးတွေမြတ်စွာဘုရားရဲ့တရားလေးတွေနဲ့ဘယ်လိုလက်တွေ့ပေါ့အကျင့်သုံးပြီးတော့ဖြတ်သန်းခဲ့တယ်ဆိုတာလေးကိုကိုဝိုင်းနေနဲ့ဒီကဓမ္မမိတ်ဆွေတွေကိုပြောကြပေးပါဦးဆရာနဲ့တကွာဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာအခုဒုတိယပိုင်းအနေနဲ့ဓမ္မလမ်းကိုကျွန်တော်ရောက်ရှိခဲ့ပြီးဆရာဟောကြားပေးတဲ့တရားဓမ္မလေးတွေကိုကျွန်တော်ရဲ့လက်တွေ့ဘဝထဲမှာဘယ်လိုတွေနှလုံးသွင်းဖြစ်လဲစူးစမ်းလဲဆိုတာကိုဆက်လက်ပြီးမျှဝေပေးခွင့်ပြုပါကျွန်တော်ဓမ္မလန်ဝိပဿနာအဖွဲ့ရဲ့9ရက်တင်နန်းလေးတွေမှာဆိုရင်ဝေယဝိဇ္ဇကုသိုလ်ပြုတဲ့သူတွေကမင်္ဂလေးများပြီးယောက်ျားလေးရနေပါတဲ့အတွက်အဝင်ကူညီလုပ်ကင်ပေးဖြစ်ခဲ့ပါတယ်။ဆရာတရားတွေကိုဝေယဝိဇ္ဇကုသိုလ်တွေပြုမှုရင်းကနေနာယူခဲ့ပါတယ်။ဆရာပြပေးတဲ့ကုသိုလ်အကုသိုလ်ကံကုသိုလ်ဉာဏ်ကုသိုလ်တတိယတစ်ခုသတိပြုရှေ့စိတ်နောက်စိတ်အတ္တအနတ္တသဘောသဘာဝတွေဒီတရားတွေအများကြီးကြားနာခွင့်တွေရရှိပါတယ်။ကျွန်တော်လည်းမိုးကုတ်ဆရာတော်ဘုရားကြီးအဆုံးအမစကားလေးယူသုံးပြီးပြောရရင်နာဂတရားနာညာကခန္ဓာလဲဆိုလို့ဆိုသလိုကျွန်တော်အနေနဲ့ဝေယဝိဇ္ဇာကုသိုလ်တွေပြုမှုနေရင်လက်တွေ့ခန္ဓာညာရောက်ရှုမှတ်အားထုတ်ဖြစ်ပါတယ်လက်တွေ့အသုံးချဖြစ်ပါတယ်ဥမာ9ရက်တရားသင်တန်းမှာဆိုရင်နနက်9နာရီကနေ8နာရီအပြီးအာဟာရဒါနချိန်လေးပါဝင်ပါတယ်
Obido Modu Ara Dana Biwi Jabare. Eddie Chinuma Janoruga Bobby Bandri Mobanigu Mabi Seatea Laya Nayujare the Mami Sirigu Lilan Wingabi Kuduri Puge Jabare Bilo Wea Wisa Kuduri Puni Jara Guga Uyingaso Kuduri Yane Balasu Matige Babu. Udo so yin aluji luma jangwe asa onwe landwe dadari sao naima pasan we magiko naima kudu yame lube janotikun yageda. Akulo siane, pigun yamawe, kobi kwa lady, mo lady, tishuza lady, bilo lady, pina naguga, sidana se lady jang, chanodo, pina sura, sia seju, pizu jang, pinale, kuni yashivare, dilo sidana gong lady in a pibu loka in daima, kangudu re yashine nide sura gale, sia biobiama, tikun yagebare. Now we see it in Jabia Mudema, kangudu sura, digani, chanodo, pimu loka in sanga jareka. Season our sick lady go to the human nine, season our sick lady, Chippo Chopiam Lego Timinay, Gangudogan, Yangudo Tiba, Yashis in Lucia, Piovare Kama, General Pumu, Tikun Yashigare. The Gedan, let we are with Sari, Loka in Sanjara Karima, Bobby Banley, Maria Kaimabe, Lira Lidiga, Satema, Yangu Poly Nigare, Dagalesia, then Bichare, that he had to the deep Sure, Jesu Diari Jama. General Gosiaga, Quelebia, Lelebia, Lira Libequa Jacob, Quaku. တက်ဆိုရင်လက်ကနှစ်ထိမှုလေးသုံးတတိယတစ်ခုတတိပြုဆိုတဲ့အခါထိတဲ့အခါပေါ်မှုလေးတွေကိုနှလုံးသွင်းစေရတာပါဒါကြောင့်ကျွန်တော်လဲဝေယဝိဇ္ဇပြုလို့ရင်နှလုံးသွင်းကြိုးစားနေမိပါတယ်ကော်ပီဘန်လေးတွေမားတဲ့အခါလေးဓာလေးပဲနှလုံးသွင်းနေမိတာပါမားတဲ့အခါတိုင်းလေးဓာလေးကပေါ်လွင်ထင်ရှားနေပါတယ်ဆရာတရားစကားလေးတွေကိုချိန်တော်တော်ကြာကြာအချိန်တော်တော်များများကျွန်တော်နာယူဖြစ်ပါတယ်အိမ်မှာနေရင်လဲကျွ
ကျွန်တော်ကဒီပတိထားပြီးဆရာတရားလေးတွေကိုနာယူခဲ့ပါတယ်နှလုံးသွင်းကြိုးစားခဲ့ပါတယ်နောက်တစ်ခုကျွန်တော်မှာကကံကောင်းစေတဲ့အချက်လေးတစ်ချက်ကိုမျှဝေပေးခွင့်ပြုပါအောင်ငါရဲ့သင်တန်းနဲ့သူဆရာမန္တလေးမှာရှိရင်နနခင်တရားလေးတွေကိုဆရာတကောင်းကြောင်းလိုက်မှာမနက်9နာရီကနေ10နာရီကျင်းပပေးလေးရှိပါတယ်ကျွန်တော်ကတခါတလေသမီးနဲ့တားနဲ့သမီးကိုကြောင်းဖို့ပြီးတာနဲ့အလုတ်မသွားသေးဘူးတကောင်းကြောင်းကိုအရင်သွားပါတယ်ဆရာနနခင်တရားလေးတွေကိုသွားရောက်နာယူတတ်ပါတယ်ဆရာကလည်းနနခင်တရားလေးတွေကိုဟောကြားပြီးရင်ဓမ္မမိတ်ဆွေတွေနဲ့တဖေးဆိုင်မှာလည်းစုထိုင်ပြီးဓမ္မစကားလေးတွေဆက်လက်ပြောကြားပေးပါတယ်မနက်စာကိုဆရာနဲ့အတူစာရင်ကျွန်တော်တို့တွေမသိနားမနေတာတွေကိုဆရာကိုဝေမျက်ခွင့်ရပါတယ်အဲဆရာကလည်းကျွန်တော်တို့ကိုအိတ်သွန်ဖားမအကုန်ပြောပြပေးပါတယ်ကျွန်တော်တို့တက်တော့ဆရာဒေါက်တာဦးဝင်းအောင်ပြောပြသလိုဟိုရုပ်အားရောအနန္တရာပေါ်ကကျေးဇူးပြုမိနေတယ်ဆရာတို့ရဲ့ဓမ္မစကားဝိုင်းလက်ဖေးဝိုင်းတွေကိုအမြဲတသားရရသွားရောက်ဖြစ်ပါတယ်နနခင်တရားအချိန်မမီရင်လည်းကျွန်တော်လက်ဖေးဝိုင်းကိုလိုက်သွားတတ်ပါတယ်ဆရာပြောတဲ့ရုပ်အားရာကျေးဇူးရှင်တွေကိုအခုချိန်မှာကျွန်တော်အရန်တတိယမိပါတယ်လေးကျော်စောတို့အန်ကေဖေးတို့ဆရာမတက်တို့ဆရာမတီတို့ရုပ်အားရာမပြူတာကြာပြီလေနာရာတော့ဆရာနာရာတော့ဆရာကြီးပါပဲဆရာကတော့ကျွန်တော်တို့တွေနားမလည်လို့မေးမြန်းတမျှတိုင်းခံဖြေပြီးနေတာမို့ဆရာကောင်းသမားကောင်းနဲ့ကျွန်တော်တို့အနီးကနေခွင့်ရတာတွေဓမ္မစကားတွေအမြင်နာကြားခွင့်ရနာတယ်ဆိုတော့ကကျွန်တော်မှာသူများထက်ကိုကုသိုလ်တွေအားထူးနေပါတယ်အကြောင်းဆရာကြီးကိုဒီနေ့ကနေခြေစုံဥခိုက်ကြောမိပါလေကျွန်တော်ရဲ့ဒုတိယပိုင်းပြောဆိုမှုလေးကိုဒီနေ့ကနေခတ္တရနာခွင့်ပြုပါခင်ဗျာဟုတ်ပါကိုဝိုင်းပြောမှအဲဆရာရင်ကကျွန်တော်တို့ဒီဇွန်ကိုဗစ်မတိုင်ခင်မှာအဲကျွန်တော်တို့9နာရီကနေ10နာရီအဲတရားလေးတွေပြီးတဲ့ကာမှာဆရာနဲ့အတူတူပေါ့အဲလက်ပိတ်ဆိုင်နေထိုင်ကြတယ်ပေါ့ဆရာနဲ့တကယ်ကိုရင်းရင်းနှီးနှီးပါ brother လေးပေါ့နော်ကဲဆရာတပည့်လို့တော့မဟုတ်ပါဘူးအဲမှာအဆရာဦးဝင်းအောင်တို့အင်္ဂယ်ဦးကျော်စိုးတို့အင်္ဂယ်ဖေးတို့မမတ်တိတို့မမတ်တီတို့ပေါ့နော်ကျွန်တော်တို့ဒီအဖွဲ့တွေထိုင်တဲ့အခါမှာဆရာအဲ့လက်တွေ့လေးတွေဒါကိုဝိုင်းပြောမှဆရာဟောတာလေးတွေကျွန်တော်တို့ပတ်စံနေရှင်းမဲ့ဆိုရင်ဆရာမဟုတ်ဘူးမင်းကုသိုလ်ပြုခွင့်လေးတွေကျွန်တော်ကိုကုသိုလ်ပြုခွင့်ပေးပါကျွန်တော်ကိုကုသိုလ်ပြုခွင့်ပေးပါဆရာဒီလိုလေးတွေပြောပါတယ်နောက်ဒီရုပ်ဟာရအဓမ္မလဲအာဟာရပစ္စည်းရောလေးတွေလည်းဆရာသင်ပေးတယ်အာမေဒီမုံကဒါရုပ်ကြီးဒါရုပ်ဟာရအဲ့တော့ပါလေအဲ့မှာမင်းစေတနာလေးပေါ်လို့အဲ့စေတနာကနာဟာရဆိုပြီးတော့တကယ်အာဟာရပစ္စည်းရောလေးတွေတကယ်လက်တွေ့ကြကြလေးတွေကိုဆရာတင်ပေးပါတယ်ကျွန်တော်တို့ဒီ7နာရီအပီးလေးတွေမှာလည်းပဲဆိုင်မှာထိုင်ရင်းနဲ့ဆရာရဲ့တရားလေးတွေကိုနီးနီးကပ်ကပ်နဲ့ကိုသိကျင်နာလေးတွေလည်းအနီးကပ်မေးခွန်းရတယ်လို့ပေါ့နော်ဆရာကလည်းတကယ်ဒီကျွန်တော်တို့ဒီဆရာတဲ့ဘက်တော့မဟုတ်ပါဘူးဆရာရှင်းပြတာလေးတွေကတကယ်ကိုရင်းရင်းနှီးနှီးနဲ့မိတ်ဆွေတယောက်တွေလို့ကျွန်တော်တို့ကိုဒါရှင်းပြတယ်ပေါ့နော်အဲ့တော့ကို
ဘဝရတခါလေးတရားမနာဘဲနဲ့တောင်မှသူရုပ်ဟာရအတွက်တောင်သူလာတာလေးတွေ့ရပါတယ်ရုပ်ဟာရအတွက်လည်းလာတယ်နောက်ဆရာရဲ့အဟာရအတွက်လေးတွေလည်းဒီနာဟာရလေးတွေဒီလိုကျွန်တော်တို့မှာဒါကိုဝိုင်းတို့ကျွန်တော်တို့တွေ့ဒီတဏ္ဍပိုင်းလေးမှာဆရာနဲ့တွေ့ဆုံးပြီးတော့တကယ်ကုသိုလ်တရားတွေနဲ့တကယ်နာကြားခွင့်ရတာလေးကလည်းအမှတ်တရပါပဲအဲ့မှာအဲအင်္ဂဖေးဆိုရင်လည်းတစ်ခါလေးမလိုက်ချင်လိုက်ချင်နဲ့လိုက်ရတာပေါ့ကျွန်တော်တို့အသွင်းစွတ်ခေါ်ရတယ်အဲ့မှာဥကျော်ဇောဆိုတာလေတကယ်ကျွန်တော်တို့တကယ်အာရရုပ်ဟာရကုသိုလ်ရှင်တွေပါနောက်မမတစ်တို့မမတီတို့ကလည်းဒီဆရာရဲ့လက်ဘက်ကြီးဝိုင်းလေးဒီမှာကျွန်တော်တို့အတူတကွာဆွေးနွေးခွင့်ရတာလေးကိုကိုဝိုင်းပြောကြားတဲ့အတွက်လည်းဒီမှာအမှတ်တရလေးဖြစ်သွားတဲ့အတွက်ကျေးဇူးပါအဲ့တော့အဲကိုမြင့်မိုးကြီးအဲကိုမြင့်မိုးရဲ့နှလုံးသွင်းတာလေးတွေဒါလေးတွေကလည်းမျှဝေပေးပါဦးကိုမြင့်မိုးကြီးဟုတ်ကဲ့ကျွန်တော်ရဲ့ဒုတိယပိုင်းအနေနဲ့မျှဝေပြုပါခင်ဗျဆရာနဲ့ဆရာမများအားလုံးမင်္ဂလာပါကျွန်တော်ဒုတိယပိုင်းအနေနဲ့ကျွန်တော်ဥပဒံနဲ့တတိလေးကိုကျွန်တော်နည်းနည်းမျှဝေခြင်းပါလေခင်ဗျကျွန်တော်ဖြစ်ခဲ့တဲ့ဥပဒံလေးတွေတတိလေးတွေကိုဒါနည်းနည်းလေးမျှဝေပြစီဥပဒံဆိုတာကတော့ကျွန်တော်တို့ကပါဠိလိုဖြစ်နေတာတကယ်တော့ဆွဲလန်းမှုပါပဲခင်ဗျဘာကြောင့်ဆွဲလန်းလဲဆိုလို့ရှိရင်ကျွန်တော်တို့ကအမှန်မသိလို့ဆွဲလန်းခဲ့ကြပါတယ်ဘာလို့အမှန်မသိလဲဆိုလို့ရှိရင်ကျွန်တော်ယုံနံတို့ရဲ့အရှိတရားကိုအမှန်မသိဘဲနဲ့ပုဂ္ဂိုလ်တ attva သူငါယောက်ျားမိန်းမတွေလို့ယူပြီးတော့မှယူလို့ဆွဲလန်းခဲ့ကြတဲ့ပါဒါဥပဒံရဲ့သဘောတွေပါဗျာဥပဒံရှိတော့ကျွန်တော်တို့ចောင်းကြကြတယ်တောင်းတကြတယ်ဒါရှိចောင်းကြမရှိတောင်းတဆိုတာလည်းရှိလူကြီးရဲ့စကားပုံလေးမှလည်းကြားဘူးပါတယ်ခင်ဗျာဒါဥပဒံရဲ့လက်ချက်တွေပါပဲဥပဒံရဲ့ဥပဒံရှိတဲ့ခါကျတော့ကျွန်တော်ဆရာလည်းဟောဘူးပါတယ်ဥပဒံရှိလို့ရှိရင်တကယ်လို့ဥပမာလေးပေါ့ကျွန်တော်ဆရာဟောတဲ့နေရာမှာကားလေးကိုငှားစီးပါတယ်အစတော့ကားငှားစီးရဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုမှမနေဘူးကိုအချိန်တန်းကားစီးရဲ့ပတ်စံလေးပေးလိုက်တယ်ကားဝဆင်းသွားတယ်ဘယ်လိုမှမနေဘူးတကယ်လို့ကိုအဆင်ပြေလို့ထီလေးပေါက်လို့သိနေရသိန်း200 300နဲ့ဝယ်ပြီးတော့မှကြီးလိုက်တဲ့ချိန်မှာဆိုလို့ရှိရင်ကားကိုပိုင်ရလို့သူကတွဲယူသွားပြီတွဲယူသွားပြီဆိုတဲ့အခါကျတော့သူကားလေးကိုဈေးပုံးမှာကြောက်တယ်ဟိုဖြစ်ဈေးပုံးမှာကြောက်တယ်ထီးမှာခိုက်မှာကြောက်လာပါတယ်ခင်ဗျာကြောက်လာတဲ့အခါကျတော့ဒါဥပဒံရဲ့လက်ချက်တွေပါပဲခင်ဗျာဒါတွေကဥပဒံရှိလို့ရှိရင်ကိုပိုင်မဲ့ထင်တဲ့အရာကိုထင်လို့ဆွဲလိုက်တဲ့အခါနဲ့ဥပဒံတွေကဖြစ်လာတာတွေကိုကျွန်တော်ပြောချင်တာပါခင်ဗျာဒါဥပဒံရပါဥပဒံရှိလို့လည်းကျွန်တော်တို့တန်တရာမှာလဲနေကြတာပါအခုလဲလဲတာတော့မှာပဲတန်တရာကြီးမှာလဲနေရဥပဒံရဲ့လက်ချက်တွေပါပဲဒါဥပဒနာပစ္စယကာမဘဝလို့လည်းကျွန်တော်ပြောဟောထားပါတယ်ခင်ဗျာဒါဥပဒံရဲ့အကြောင်းလေးတွေပါနောက်ပြီးတော့ဥပဒံကြောင့်ကျွန်တော်လက်တွေ့လောလလဥပဒံဖြစ်ခဲ့တဲ့ဟာလေးကိုလည်းပြောချင်ပါတယ်ကျွန်တော်ရက်ွက်သေးရဘုရားခွင့်ထဲမှာကျွန်တော်အမြဲတမ်းသွားပြီးတော့မှအဲ့တဲ့ခါညတခါဒါဘုရားရှိခိုးတဲ့တရားထိုင်နေတာလေးလို့ပါနောက်ပြီးတော့ဘုရားရဲ့ပတ်ဝန်းကျင်မှာလည်းကျွန်တော်အပင်လေးတွေစိုက်ထားပါတယ်ဒါလေးရဲ့လည်းကျွန်တော်လည်းအကြောင်းကျိုးသိလို့စိုက်ခဲ့တဲ့အပင်လေးတွေပါကြာလဲကြာပါပြီပြီးခဲ့တဲ့တနေ့ကပဲကျွန်တော်ရဲ့ညီကိုဘောင်းပေါ်တရားနေရောဘလုံးဝဲလုံးမယ်ဆိုပြီးတော့မှအပင်လေးတွေကိုကျွန်တော်မတည့်ရဲ့အချိန်မှာအကုန်လုံးကခုတ်ပြီးနှုတ်လိုက်ပါတယ်ညာအဲ့ဒီမှာကျွန်တော်အရန်ကိုဒေါသဖြစ်သွားပါတယ်ကိုဥပဒံကိုဖြစ်မှန်းတော့မတည့်ခဲ့ပါဘူးကျွန်တော်အရန်ကိုဖြစ်ပြီးတော့သူတို့ကိုစုပြောမိပါတယ်နောက်ပိုင်းကျမှကျွန်တော်အော်ငါဥပဒံဖြစ်နေပါလားလို့ကိုမပိုင်တဲ့အပင်တစ်ခုကိုကိုပိုင်တယ်ထင်ပြီးတော့မှကိုကကိုစွဲလန်းပြီးတော့မှသူတို့ဘောရန်လုံးနေပါလားဆိုပြီးတော့ကိုဥပဒံကိုတည်ထားမိပါတယ်အဲ့ဒီမှာတည်းတည်ထားမိရဲ့ဆိုရင်တောင်မှကျွန်တော်နေရသွင်းလောက်ထိကျွန်တော်တောင်းလည်းမပြေပါဘူးခင်ဗျာဒါဥပဒံရဲ့လက်ချက်တွေပါတကယ်ဥပဒံတွေပါဒါလေအကြမ်းမှာနေလောက်နေမှာကိုယ့်အကူအဆရာတရားလေးကိုနှလုံးသွင်းနာထားတာလေးနှလုံးသွင်းနေကိုယ့်အကူဖြည့်ဖြောက်ခဲ့ပါတယ်ဩငါပင်မဲလို့ဆုတ်ကင်ထားခဲ့လို့ငါဥပဒံဖြစ်တာပဲကြည့်ကြဒီဗျာငါလည်းပိုင်တာမဟုတ်ဘူးအားလုံးတွေငါစိုက်ကြတာပဲဒါသူကြောင့်ကျိုးမသိလို့ခုတ်ခံရတာပဲဆိုပြီးတော့ကျွန်တော်နှလုံးသွင်းတော့ကျွန်တော်ဥပဒံလေးကတက်တာသွားပါတယ်ညာဒါတချို့ဆိုရင်ဥပဒံရှိလို့ဖြစ်မှန်းမသိပဲနဲ့တန်လျာရှည်ပြီးတော့အိတ်ရင်လည်းအတွေးတွေနဲ့ဒီဥပဒံနေနဲ့ပဲနေပြီးတော့မှထင်းရပါတယ်ညာအဲ့တော့ကျွန်တော်ကတော့ဆရာတင်ထားတဲ့ဥပဒံဖြစ်မှန်းသိအဲဒါမိုးလေးနှလုံးသွင်းတဲ့အခါကျတော့ကျွန်တော်မှတရက်လောက်ပဲကြာတယ်ခင်ဗျာနောက်ကျတော့ကျွန်တော်ပြေသွားပါတယ်ခင်ဗျာဘလို့လည်းတွေ့လို့ရှိရင်ဘလို့မှမနေတော့ပါဘူးဒါတွေကကျွန်တော်ရဲ့ဥပဒံဖြစ်ခဲ့တဲ့ဟာလေးကိုကျွန်တော်ပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်တို့လမ်းမေးပါဆိုရင်အများကြီးအခုညကြားနေရတဲ့ဟိုလူနာတင်ငါးတန်လေးကြားရတယ်ခင်ဗျာအော်ဘယ်သူကတော့ဘလို့တည်သွားရံပြီလို့ဒါမိုးလေးတွေပေါ့ညာတဲ့အဲ့လိုကြားနေရတယ်ကျွန်တော်ဥပဒံမဖြစ်ဘူးခင်ဗျာဘာလို့လဲဆိုတော့ကိုမျိုးကိုဆွေတဲ့ရမပါသေးတဲ့ခါကျတော့ဒါတွေရဲ့ဖြစ်တဲ့သဘာဝလေးပါဗျာဥပဒံမဖြစ်တဲ့သဘောလေးတွေပါဗျာကိုမျိုးကိုဆွေတဲ့ရမပါတဲ့ခါကျတော့ဒီလူတွေကသင်္ကားတန်တွေကြားလဲကျွန်တော်ဘလို့မှမနေဘူးတကယ်လို့ကိုထဲရမဖြစ်ခဲ့မယ်ဆိုရင်ကျွန်တော်ခင်ဗျာလိုက်ပြီးတော့မှအာဥပဒီမှာလိုက်ပြီးတော့သွားလဲကတည်းကတုံခဲ့ရတဲ့ဥပဒံလေးတွေလဲဒါပြောပါတကယ်တော့ကျွန်တော်ကဥပဒံဖြစ်မှန်းသိဖို့ပဲအရေးကြီးပါတယ်ဥပဒံဖြစ်မှန်းသိလို့ရှိရင်ဒါလည်းကျွန်တော်ကတော်တော်လေးမဆိုးတော့ဘူးလို့ပြောပါဗျာဒါတော့ကဥပဒံကိုဖြစ်လို့ဖြစ်မှန်းကိုမသိရတယ်ပဲညားပါတယ်အမတန်တရားတရားမို့တန်တရားတွေကခြေကြပါလေခင်ဗျာအထူးသဖြင့်ကျွန်တော်တို့မြင်မှုစားမှုနမ်းမှုသိမှုတွေးမှုတွေမှာလည်းဥပဒံနေနဲ့ပဲကျွန်တော်နေကြတာများပါတယ်
ငယ်မှာလည်းမြင်တဲ့ပုံမှာအလှတဲ့ဆိုရင်လှတဲ့နာမှာဥပဒံပါသွားပြီးတော့မှာဥပဒံဥပဒံရှင်တော်ကိုမသိတော့ဘူးကွာလှတဲ့ပြီးတော့မှာကြည့်တော့တာပဲဒါတွေကဥပဒံလေးတွေပါစားတဲ့ခါမှာလည်းစားတဲ့အတိုင်းလေးတွေမှာကျွန်တော်ဟင်းကောင်းဟင်းကောင်းဆိုတိုင်းဟင်းကောင်းဆိုဥပဒံဖြစ်တယ်မကောင်းဟင်းမကောင်းဆိုမကောင်းတဲ့ဥပဒံလေးတွေဖြစ်ကြပါလေခင်ဗျာဒါလေးတွေကလည်းကျွန်တော်တို့မြင်မှုကြားမှု
ဒီနေ့ကျွန်တော်တို့ဥပဒေအရအဲ့ဒီမကောင်းတဲ့မကောင်းတဲ့တွေတာဥပဒေအောင်ဥပဒေမှန်တည်လိုက်တာပဲအဲ့ဒီတော့မကောင်းတဲ့မကောင်းတဲ့တွေတာဥပဒေအောင်ဥပဒေမှန်တည်လာတဲ့အရင်ကိုကျွန်တော်တို့တို့ရဲ့နေရာထိုင်တဲ့ဘဝတွေကဒီမတန်မှကိုအရှင်းပြလာတာပါခင်ဗျာဒါတွေကဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်ကသူချင်းဖြစ်ပါတယ်ဒါပြီးတော့ဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာလို့ပြန်
ောင်းအတိတ်ကံပဲအနာဂတ်ကိုသွားတဲ့အတွေ့အကြုံကြောင့်ဖြစ်ပြတဲ့အဲသုံးမှတ်တာပါတဲ့တကယ်ဒုက္ခသမတာကသမတာပဲရှိရတယ်ပပင်းဒုက္ခဆရာတော်ကြီးရဲ့ဆုံးမတာလေးကိုကျွန်တော်ညဝေခြင်းဖြစ်ပါတယ်ခင်ဗျာဆရာလည်းကျွန်တော်တို့အမြဲခုနကဥပဒံဖြစ်သင်္မန်းတိဥပဒံဖြစ်မှာမကြောက်နဲ့သတိမရှိမှသာကြောက်အဲဥပဒံကြောက်ဥပဒံဖြစ်ဥပဒံကြောက်ကံဖြစ်သတိကြောက်ဉာဏ်ဖြစ်ဆိုတဲ့ဟာလေးပဲဆရာဆုံးမထားပါတယ်ဒီစကားအတူလေးကိုကျွန်တော်ကအမြဲတမ်းနှလုံးသွင်းရင်းနဲ့ပဲကျွန်တော်ကဥပဒံရဲ့တစ်ပြေးနဲ့ပါလာပြီးတော့မှကျွန်တော်တို့နေရထိုင်တဲ့ဘဝလေးမှာဒီဘဝလေးမှာအဆင်ပြေလာပါတယ်ခင်ဗျာဒါဆရာတင်ကြားပြသပေးတဲ့ဥပဒံနဲ့သတိကြောက်လေးကိုကျွန်တော်နည်းနည်းလေးညဝေခြင်းဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပါကိုမြင့်မော်ရေလူပြိုကြီးတွေဖြစ်လို့များဥပါဒံများနည်းမှမှတယ်သူတို့ပိုတော်များနေပါအဲ့တော့ဒါဥပါဒံကြောင့်လေးတွေကိုဆရာရဲ့သင်ကြားမှုလေးတွေလက်တွေ့ဓမ္မအသုံးချပြီးတော့ဥပါဒံစသရင်တော့ဖြစ်မှန်းတော့မသိဘူးနောက်တစ်ပြေးပြေးနဲ့မှအဲဒီမှာဆရာရဲ့ဒီဥပါဒံနဲ့တတိလေးတို့နာကြားခဲ့တော့ကိုယ်တည်းမှာတတိဝန်လာပြီးတော့ဒါသိတော့သိပေမဲ့နှစ်ရက်လောက်ဒီဥပါဒံပြန်ပြန်ပေါ်ပြင်တယ်ဥပါဒံเนาะဒီအာယုံမှာပဲဟိုကိုယ့်ရဲ့တစ်ပင်လေးကိုပဲပြန်ပြီးတော့အာယုံကပေါ်လိုက်အမနောမှာအာမကျင်တတ်တာလေးတွေဖြစ်လိုက်ပါဒါနှစ်ရက်လောက်မှဒါကိုမြင့်မို့ဒါငြိမ့်သွားတာလေးတွေပေါ့เนาะဥပါဒံကတော့ဖြစ်မှာပဲဆိုတာလေးကလည်းတကယ်မှတ်သားစရာကောင်းပါတယ်ဒါဥပါဒံတော့ဖြစ်အောင်မှာပဲပေါ့เนาะဖြစ်တာလေးကိုသိပင်နေဖို့ပဲကိုယ့်အလုပ်ကပါလဲဆိုရင်ဥပါဒံပေါ်လာတာကိုပေါ်တဲ့အတိုင်းလေးသိသိပင်နေဖို့ပေါ့เนาะအဲ့ဒီလိုအဲဥပါဒံပေါ်လာတော့သိတော့ကဒါကိုမြင့်မို့လို့သတိရှိသွားတာပေါ့နော်သတိရှိတာနဲ့ကျွန်တော်တို့မှာအာမောဟတွေပြစ်ပြီးတော့အဲဒီမောဟကိုပယ်တာပေါ့နော်အာမောဟပြစ်ပြီးဉာဏ်ကုသောတာနိဗ္ဗာန်ဒါကိုမြင့်မို့ဒါအတိလို့အတိလေးတစ်ခုဟာနိဗ္ဗာန်တိချိတ်နိုင်တယ်ဆိုတာလေးဒါကိုမြင့်မို့နည်းနည်းလေးအဲတင်းတန်းနဲ့ဝေးနေတဲ့သဘောလေးတော့ရှိတယ်ဟုတ်ပြီလားအဲဥပါဒံလို့သိတာဟာသတိရှိလို့ဟုတ်ပြီလားအာအဲ့ဒီသတိရှိလိုက်တာနဲ့အဲအာမောဟဒီမောဟကိုမောဟဆိုတဲ့ကိလေသာကိုပယ်လိုက်တယ်မောဟပယ်တာနဲ့အာမောဟဖြစ်တယ်အာမောဟဉာဏ်เนาะဉာဏ်ကုသိုလ်ကနေနိဗ္ဗာန်တိပို့နိုင်တယ်ဆိုတော့ကိုမျိုးကိုအဲ့နိဗ္ဗာန်တိအထပ်ပြီးတော့ချိတ်ပေးလဲเนาะအဲဒီအဲ့ဟာကိုချိတ်ဖို့အတွက်ကကိုမျိုးကိုဇူးနဲ့ချိတ်မှရမယ်เนาะအဲအိမ်မှာမနေနဲ့เนาะဒီမှာဇူးနဲ့လူမျိုးကြီးတွေဆိုတော့ဘာအလုပ်မှလည်းမရှိပါဘူးเนาะအဲ့တော့ဇူးဓမ္မလေးတွေနဲ့ခဏခဏချိတ်ပေးလိုက်ရင်နိဗ္ဗာန်တိအောင်ဒါကိုမျိုးကိုဒါချိတ်နိုင်သွားမှာသူကဥပါဒံပဲဖြစ်တာပဲတည်သေးတယ်เนาะမဖြစ်တာပဲတည်သေးတယ်နောက်ကွယ်ရနေပြီးတော့နိဗ္ဗာန်ဒီပို့မဲ့အစစ်လေးဒီပေါ့เนาะကိုမြင့်ဘုရားဆက်လက်ဒါဒီကဓမ္မလန်းလေးနဲ့เนาะဒီဇူးဓမ္မလေးနဲ့ဒါနေ့စဉ်နေ့တိုင်းချိတ်ပေးဟုတ်เนาะဩဘီလာလူမျိုးကြီးအဆရာခင်ဗျားတဲ့ဒီဝေယဝစ္စကျွန်တော်တို့ညီကိုသောယောကနေပြီးတော့သူတို့လက်တွေ့ဘွားလေးတွေမှာဘယ်လိုရှောက်လန်းတာလေးတွေကိုတော့ဆရာပြောကြားပြပါပြီအဆရာအနေနဲ့ဆရာတပည့်တွေရဲ့အဲတရားလေးတွေပေါ့ဆရာเออပြောကြပေးပါဦးဆရာကြီးဟုတ်ပါပြီအဲ့တော့ဟိုကျောကခိုက်ကောင်းနေပြီဆိုတော့သူတို့ကလည်းပြောတတ်တယ်ကျောကလည်းခိုက်ပြီးတတ်သွားတယ်အဲ့တော့ပြောကြတဲ့အဖွဲ့တွေကလည်းဘာပဲပြောပြောအဲကျွန်တော်တို့သိပင်တယ်လဲပေါ့နော်ဒီအများကိုပြန်ပြောတဲ့အခါကျတော့လေ့ကျင့်လို့တယ်ပေါ့နော်အဲဒါကစနစ်တကျကျွန်တော်တို့တဖြည်းဖြည်းတိုးတက်လာမှာခုနကကိုဝင်းမြင့်ပြောသလိုပေါ့ပညာရဲနဲ့ပေါ့နော်ကိုအဖွဲ့တွေလာပညာရဲဖြစ်ရမယ်အတိတွေသိပြီးတော့လောကမှာလူတွေသူတွေမှာလည်းပြောရဲဆိုရဲတဲ့အဆင့်ရှိရမယ်ပေါ့နော်တတ်တိရှိရမယ်အဆင့်ရှိရမယ်ပေါ့နော်လူတယောက်ကကိုယ်ရည်ချင်းဒါကကိုယ်ရည်ချင်းကိုကိုယ်မြင့်တင်ကြရမယ်ဆရာတို့ကနော်ဟုတ်ပါပြီအဲ့တော့ဒီကိုဝင်းမြင့်ဆိုလို့ချင်းသူကဒီအမရဘုရားလာတာပေါ့နော်အဲ့တော့ဒီတကောင်းကြောင်းတဲ့ခွန်နှစ်နိုင်စတယ်ဆိုတော့
तो अने तो छह नहीं लाओ जाओ छह नहीं लाओ जाओ मतो ऐंग ली नहीं लाओ था भी पेंसिंग भी साइंगे नहीं ला रहा साउंड नहीं ला रहा भी मतलब साउंड ने कुछ ना रो आ डा कोविड ने मतो नमो ये डा साउंड ने ले इरे थे मतो सॉरी डाला रे मूवी वाले मूवी का ही नहीं हला जने लुया दा नौजा ना तू आ री ओया ले लुया तू असो तो यौटा ओरिया अलन गाउ ने अधिक ग सेट डेप ब न दा कोविन ने अखु लु हला सिया अये सोय रे सो लुया अये को सोय रे ने अये सोय रा मौ गु उपदन ने सोय रा सो दा ले को सिया लु अमेरन ब्यो गे बा रे जिन रो अये फे सोय रे री लु थिन ना अये सोय रा मौ गु उपदन सोय नि रा सो दा ले ले सिया अमाई शिन गे बा रे सिया रो फया प्वे मा नमो जी ने कोने ये ने नकु शिया ऐ ठिया भाब जाऊं ना तो ठीक उबरन जाऊं ऐ रो साबे माले नुआनी ने नुआने शिरे नुआनी ने नुआने को जूने चिकारे अभी मैं ब्लू दी ले सो नुआनी आले तुम लोला डा नुआने जा नुआने काले तुम लोला डा नुआनी जाऊं सो भी ओ तिलो बन मिन्यारा भाब जाऊं नहीं ले ดีโจก็ไม่เหมือนหละมีบารีอ่ะแลตาตมิเยสรตาตมิโอเยแยกเฉินเนี่ยดิบะกหละดีโกบะกแลเยตองอ่ะอะเสโกแทกวตายานนี่รออะแยกเพสรบ้าเปี่ยวนี่อ่ะไอ้อุบะรันเปี่ยวนี่จ้ะล่ะจรเราอ่ะไอ้เจ้ามาดิอุบะรันนี่โหตรีปิ้วตัวเลยถ้านมัตติกาที่อติปอเนาะอติเนี่ยอัจฉ์วิสานะสรณะเสียรุดาลิแลมัดตาดาเล็ดตุ่ยเวดากูเวมิโนเปียดาวิสานะสรณะที่อติอ่ะอู้ส่องเนาะ ฮะดิงาดิซ้วยนี่ล่ะไอ้อ่ะอภิญญามาบาล่ะดิซ้วยนี่ไอ้จังทุกข์ย่องนี่ล่ะบาล่ะสุดะดิอซ้วยสุดะตันย้อนเส้นปอนเนาะนวานี่เนี่ยนวานเนี่ยจู้โกสะเมียนน่ะปฐมาต้องจังเราจู้โกสะเมียนอ่ะนะจังเราอ่ะเตียนลูกเตยสุดะจู้โกสะเมียนมาดิจู้โกผะมานอกตะเซนผะเด็ดขาจะบาหลูเลยสออ้าหลูเลยจังเราดาลิโกเปล่าเจินดิอ่ะนักคู่โกจังเราเสร็จๆนะโกเว้นเนี่ยทีละ มันเลี้ยงเรียนนอกจ๋าเลยตัวมะราหัวนี่รีวีอาวิสัตว์ด้วยอซ้อยถ่าละเดี๋ยวดาโหเปล่าจินนากะโหยั่วละละเอ้เลละเนปูเลละเลยสวยสิทธิ์ดะดีสิทธิ์ดะกะดาโหดาโหเมียดีสิทธิ์ดะจองตัวอ่ะดีอุปาทานแลตุ่ยยอไอ้สิทธิ์ดะกะอาชิโลดูผัดไหนจนเราอ่ะดีด้าชิไปเนี่ยด้าสออติปัญญาอาไม่ใช่ผัดลงเมีย ด้าก็เวสอากะสรณะโกเว้นขึ้นมาดีสรณะอาตะคู่จนตั้วเมียนดิสิทธิ์แท้มาสิทธิ์อากองนี่ดิสิทธิ์แท้จะหมดตัวผัดลุยะล่ะด้าโหจนตัวบ่ปออุเตียะจิเนสรากะอะจนเราอู้มะนะป้ายนี่แลฮ้อเปาะเดเต็นนั้นนี่แลปี้จะเนสรากะถ้าด้าเวได้แม้ดีด้าโหผัดผู้อ้าหลุดิอ้าตวยจนตัวตรีวุริยะตมารีที่ถองยะล่ะผิดไปเตียะถ่ายเนสิทธิ์แท้เองอะไรก้าวล่ะอ๋อมาจ๋า နှလုံးသွင်းကြရမှာဟုတ်လားမမဝိတ္တကုမရဲဆိုတာလေဝိသွားမလိုက်ဒီဝိလေးငါမနိုင်သားပဲဆိုပြီးတော့လေနောက်နေ့မလာတော့ဘူးအဲ့ဒါသူဘာမှဖြစ်ဘူးကျွန်တော်လည်းအခုအဲ့လိုဖြစ်နေအဒီတရားလားအဒီသားပဲဆိုတာပြီးပြီးသွားပြီလေဟာဘာမှမဖြစ်ဘူးပြောချင်တာအကျွန်တော်တို့အခုကိုယ်အဲ့လိုဖြစ်နေကြတာလူပြင်းနေပေါ့ပြောချင်တာဝရိယမရှိဘူးကိုဝင်းမြို့ကိုဘာပြောချင်တာတော့ဝရိယကောင်းတယ်ဝရိယကောင်းတယ်တဲ့
သူတွေရက်ကန်းနေလောက်တာအခုဓမ္မလမ်းမှာဝိယဝိဆက်အဓိကအမျိုးသမီးတွေပေါ့နော်ဂျိတ်ထမိန်နေဂျိတ်စင်နေထမိန်နေယူနီဖောင်းတွေသူကရှိတယ်အဲ့ဒါကိုဝေးမြင့်တို့ရက်ကန်းစီရန်နေထွက်လာတာဟုတ်လားကိုကြိတ်တဲ့ဒီဇိုင်းလေးတွေတော့ပြောလို့ရတယ်သူတို့ကတော့ရက်ကန်းနေရဲရတာဟုတ်လားချီတယ်စိုးစေးတွေဒီလိုလုပ်ရတာနောက်အခုဆိုလို့ရှိရင်လည်းရန်ကုန်ပန်းလေးကျွန်တော်တို့ဒီဘက်ကအမြန်လမ်းမပေါ်မှာသူတို့စိုင်းနေဖွင့်ထားပြီအဲသူတို့ဟုတ်လားအဲဒီလိုလူတွေရှိနေတာပေါ့နော်အဲဒီလိုလေးတွေပါဒါလေးတွေကလည်းဆရာကိုယ်ဖွဲ့တဲ့မှာဗာရီအလုံးလုံးနေရတယ်ဆိုတော့ရင်းရင်းနှီးနှီးပေါ့တိလာကြတာနော်အဟုတ်ပါပြီအဲ့တော့အဓိကဒါလေးဆရာပြောချင်တာဝိဇ္ဇာဆိုတဲ့အတိကတော့ဥဆောင်ရမယ်သူအတိဥဆောင်မဲ့ဇရဏနဲ့အနဲ့လောက်ရမယ်ဝိဇ္ဇာဇရဏဒါကြောင့်မလို့ဆရာခုမနေ့ပိုင်းလေးတွေမှာအတိကဥဆောင်ရမယ် principle ကိုနားလည်ရမယ်ဒီအားလေးကိုနားလည်မှာ practice နဲ့ဒါကိုဖြတ်ဆရာတို့ကဟုတ်လား principle မသိဘဲနဲ့ဘာသွားကျင်ညာတာဘာသွားဖြတ်မှာမြေပုံမသိဘဲနဲ့ဘယ်သွားကြမှာကျွန်တော်တို့ကအဲ့လိုဖြစ်နေတယ်အဲ့တော့အဲဒီဟာလေးတွေကဒါလက်တွေ့ဥပမာလေးပြရတော့ဒါကနေ့က proof ပဲဒါကိုဝင်းမြတ်ဟုတ်လားအဲ့ကျွန်တော်တို့ကအဲ့တော့
ရက်ပြတ်မှာမဟုတ်ဥပါဒံပြတ်ဟဟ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 ဟနွားနီဒုက္ခပေးတဲ့နွားနဲ့ကလည်းနွားနီနွားနဲ့လည်းနွားနဲ့ဆိုတော့ဒါပြီးမှာကိုမဟုတ်တော့ဘူးကျွန်တော်တို့ဘာလို့မမြင်တာတော့ကျိုးကိုမမြင်လောကဥပမာရပြောလို့သားလို့တဲ့ဒီတန်ရောစင်တို့ဥပဒံဆိုတဲ့ကိလေသာနှောင်ရိုးတွေကဖျားပွင့်မှသိတယ်ဘာလို့မှမသိအဲကျွန်တော်ဘာလို့ तू ကလက်တွေ့မှာပြလို့မရတာသိပ္ပံပညာလို့မိုက်ခရိုစကုပ်ကြီးနဲ့ပြလို့မရဘူးကျွန်တော်တို့ကပြဿနာကအဲ့တော့လေဟိုအရက်ဆွဲတာနဲ့အရက်ဖြတ်တာနဲ့ကိုနဲ့အရက်နဲ့ဖြစ်တယ်အမှန်တော့အရက်ကအာယုဒီဘက်ကဆွဲတာစိတ်ဒါပဲရှိရလောကမှာအာယုနဲ့စိတ်ဒါကြောင့်မို့ဆရာကအာရမဏပစ္စည်းရောတလုံးတင်တရားရတယ်ကွာအထိပြောလိုက်တာဆရာကဟုတ်လားဆရာအလွန်ကြုံပြောရလားအလွန်ကြုံပြောတာမဟုတ်ဘူးအဲ့ဒီလောင်းတဲ့ကိုမြတ်စွာဘုရားတရားစကားတလုံးကကျွန်တော်တို့အတွက်အသုံးချတတ်ရင်တန်မိုးကိုဖြတ်လို့မရဘူးကုန်းကိုမကုန်ဘူးဘာဖြစ်လို့လဲဆိုတော့အာယုနဲ့စိတ်ပဲရှိတာပဲကျွန်တော်တို့ဒီတိုင်းကဘာအသည့်ဒီအာယုနဲ့စိတ်လေကိုယ့်ကိုပြန်ပြော conclusion မဆွဲလို့အာယုနဲ့စိတ်ရှိရလေအာယုံပြောင်းရင်စိတ်ပြောင်းတယ်ဆိုအာယုံလည်းမမြဲဘူးစိတ်လည်းမမြဲဘူးလေအဲ့ဒါအတိလိုက်တာနဲ့ကျွန်တော်ကမြဲခြင်းလားမမြဲခြင်းလားမြဲခြင်းတယ်မြဲခြင်းတယ်ဆိုတာလောဘအဲ့တော့မမြဲဘူးလို့ဘယ်အရာမှမမြဲဘူးလို့မသိတာမောဟအဲ့တော့မောဟရှိနေတဲ့အတွက်လောဘကဖြစ်အဲ့တော့ဒီဥပါဒံအစွဲတွေရှိနေပါလားဆိုတာလည်းသိလိုက်ရောဒါမောဟပယ်လိုက်တာလို့အောင်ပြောရင်ဒါပေမဲ့ဒီအောင်ပယ်နိုင်မှုကပါဝါလို့ဒီလိုအတိလေးနဲ့တော့မရဘူးအကုကုကအဲ့လိုလိမ့်လို့မရဘူးဝိဇ္ဇာနဲ့စရဏအတိကိုအကောင့်ထည့်ဖို့ဘို့လို့တယ်ဘာလို့လဲပါဝါလို့တယ်စရဏလို့တယ်အဲ့တော့ကျွန်တော်တို့အခုဘာတွေအားနေနေရလဲဆိုတော့အဖွဲ့တွေကစရဏအားနေနေတာဒီအတိတွေကိုလက်တွေ့ကြကြဘဝထဲမှာအကောင့်ထည့်မဖို့နိုင်ဘူးစာလူကတော့ဗျာကျွန်တော်တို့ပညာတတ်တွေပဲစာရီသင်ခဲ့တာပဲစာမူဝဲလည်းအောင်ခဲ့တာပဲစာဖတ်သိတာပဲဟုတ်လားဒါပေမဲ့ကိုယ့်ရဲ့နေထိုင်လက်ရှိဘဝနေထိုင်ကျင့်သုံးမှုမှာဘလောက်ကျင့်သုံးနိုင်လေကျွန်တော်တို့ဒါအရေးကြီးတယ်ဒီပေတံနဲ့တိုင်းရမှာဒါကိုဝဲမြန် proof ရတော့လာဒီဥပဒေကိုသူဖြုတ်နိုင်တဲ့ power ရှိလို့ဒီဥပဒေကိုလည်းသိပြီးဖြတ်မယ်အဲ့ဒီ power လည်းသူ့မှာစိတ်တဲ့အင်အားရှိတယ်ဟာဒီစိတ်တဲ့အင်အားအလကားဖြစ်လာတာမဟုတ်ဘူးအတိတ်ဘဝတွေကလည်းပါလာတာအဲကျွန်တော်ပြောချင်တာအဲ့တော့ကိုယ်မှာအဲ့လိုစိတ်တဲ့အင်အားမရှိလို့ဒီဘဝအားထုတ်တရားနဲ့တချို့ကစိတ်ပြော့တယ်ဟဲ့ဟုတ်လားစိတ်ပြော့တယ်ဆရာကြီးလို့ရှိရင်ဆရာကိုစိတ်ပြော့တယ်လို့ထင်ရတယ်ဒီခါလေးကျတော့ဆရာမရဘူးဒီတစ်ခုမဖြစ်ဖြစ်အောင်လုပ်မယ်ဆိုဘယ်သူမှမပါခြင်းနဲ့ကိုဖြစ်အောင်လုပ်မယ်ဆရာအဲ့လိုစိတ်မျိုးဆရာအဲတမားပြည်လို့စကားလေးပဲပြောတယ်ဆိုရဲဆိုရင်ဆရာအေးသက်သာနဲ့ပျော်ပျော်ပါပါဒီလိုနေတတ်ပါတယ်ဒါတော့ဟိုလိုက်လိုက်လျော်လျော်လေးနေတတ်တယ် flexibility ရှိတယ်စိတ်ပြော့တယ်လို့ထင်ရတယ်ဒါပေမဲ့ဆရာအလုပ်တစ်ခုလုပ်ပြီဆိုရင်မဖြစ်ဖြစ်အောင်လုပ်တယ်မဖြစ်ကိုဒါစူးစမ်းတာဒီဝရီးကစိတ်တက်ဒီစိတ်တည်းတရားလည်းဘယ်ဟန်ရလာအောင်ဆိုဒီသတိဝိရိယတမာရီပြထောင်တဲ့အချိန်မှာပိုကောင်းလာအခြေခံတော့ရှိခဲ့တယ်ကို့မျိုးစိတ်တော့ပါခဲ့တယ်ဒါပေမဲ့ဒီလက်တွေ့ဘဝမှာဝိမာပြောကြတယ်အခြေခံကို့ရ muscles အားတာကောင်းတယ်ကံစားရုပ်လို့ခေါ်တယ်ကံပေးလိုက်တဲ့ muscle အားကောင်းတယ်ဒီဘဝမှာလေ့ကျင့်ခန်းလုပ်ရမယ်ဒီ muscle ကအလိုတော့ဖြစ်မလာဘူးလေ့ကျင့်ခန်းလုပ်လို့ချင်းဒီအခြေခံကောင်းမျိုးစိတ်ကောင်းရင်အပင်ကောင်းလာတာအဲကျွန်တော်ကဒီလိုသွားဒီလိုဒါ genetic ပေါ့ genetic kit လို့ပြောရင်တော့ဟုတ်လားအဲ့တော့ဒါ၄ကိုနားလည်ရမယ်ကျွန်တော်တို့ကနော်ဒါကြောင့်မလို့ဝိဇာနဲ့ဇရဏပေါ့နော်ဒါကိုဝင်းမြင့်ပြောတာလေးကိုမူတည်ပြီးတော့အဲကျွန်တော်တို့အတိပိုင်းဆံရည်လည်းသိရမလို့အကျင့်ပိုင်းဆံရည်တွေလည်းလုံနိုင်မှဘုံကြီးဘာဖြစ်သွားလဲဆိုတော့ဗဇက်ကတရားတရားလက်ကကာယကာယဖြစ်သွားအတိတော့တည်တယ်ဒီဟာကိုဇရဏနဲ့အကောင့်ထဲမပေါ်နိုင်ဘူးပါဝါမရှိဘူးဓာတ်ရှိတယ်အားမရှိဘူးကျွန်တော်ဘာမဖြတ်လို့မရအဲဒီလိုလေးဖြစ်တတ်ပါတယ်အဲကြောင့်မလို့ဒီကိုဝင်းမြင့်ကသူ့ရဲ့လက်တွေ့ဘဝလေးနဲ့ဒီဟန်လေးကိုပေါ်စိတ်ထဲမှာအော်ဒါလေးလောက်ပဲလို့အဲ့လိုမမြင်နဲ့သူ့ရဲ့နောက်ကွယ်ရတခုသူ့ဒီလောက်လှုပ်လာတာဘာကြောင့်ဒီလိုစိတ်ကဒီဟန်ကိုဖြတ်နိုင်တာလဲဆိုတော့နံပါတ်၁ကဝိဇ္ဇာအမြင်သွားပြီအော်ငါဒီဥပ္ပန္နအစွဲဖြတ်မှာပါလားအဲဒီလိုအဲ့တော့ဒီအစွဲဖြတ်ဖို့ကိုလည်းသူ့ရဲ့စိတ်ပါဝါရှိလို့ဒါဖြတ်နိုင်သွားတာပါဒီဝိဇ္ဇာနဲ့စရဏပါပဲဒါလေးကိုကျွန်တော်တို့ကိုဘွားရဲလေကိုကျင့်သုံးကြည့်ရမှာဖြစ်ပါတယ်ကိုတိတာတွေကိုလည်းလက်တွေ့အကောင်ထဲပေါ်နေတဲ့ကိုမှာဇရဏအားဟောရှိရလားအဲ့ဒီဇရဏအားရှိမှာကိုက clarity ရှင်းသွားတာဟာဟုတ်သားပဲကိုတိုင်မြင်သွားပြီကျွန်တော်ကတိရုံနဲ့တိပြီးတော့လက်တွေ့အကောင်ထဲမပေါ်နိုင်ရင်မမြင်ဘူးကိုတိုင်အဲ့ရစာပဲတိနေရပဲစင်ញင်တိတွေပဲတိတာပဲလက်တွေ့ထဲမှာရှင်းရှင်းလင်းလင်းကိုတိုင်ကြုံဘူးခဲ့ဘူးကိုတိုင်ကြုံဘူးမှအော်ဒီလိုပါဝါရှိမှဒီလိုကိလေသာတွေကိုပယ်ရှားနိုင်တယ်အဲ့ဒီကိလေသာမရှိတဲ့သဘောပေါ့နော်ဒီအရက်ပေါ်မှာဆွဲတဲ့
ဥပါဒဏ်နေပြုတ်သွားမှဒီအရင်နဲ့ပတ်သက်တဲ့စင်းရဲတွေငြိမ့်သွားတဲ့သဘောလေတကယ်ခံစားရတာပါအဲဒါတွေကနော်ဟုတ်ပါပြီအဲ့တော့ဒါကိုဝင်းမြင့်နဲ့ပတ်သက်ပြီးတော့ပါနော်အဲ့တော့ကိုဝိုင်းကတော့ तू သာသာရရသမားလေ तू Facebook တွေ तू ရင်တော့ तू तू ကတော့ Facebook မင်းသားပါပဲအဲ့ तू तू နဲ့ပတ်သက်ပြီးတော့လေ तू တာမမြင်ဘူးကအဲ့ကိုဝိုင်းဆိုရ Facebook ထဲမှာတော့ तू ကဆရာကြီးတဆူပဲဗျာဟုတ်လား तू ကဆရာကြီးတဆူပဲ तू ကိုအမလီအထင်းတော်တော်ကြီးကြတာအမလီနေရီဝိုင်းမဟာကိုဝိုင်းဟာတကယ်ပဲ तू တို့အားကြကြတာဘေးကလေအကိုဝိုင်းဆိုလို့ရှိရင် तू ကဆရာကြီးတဆူအဲ့ကြောင့်လို့ကွာလာပါမင်းဟုတ်လားမင်း Facebook ထဲမှာမင်းပြိသက်လည်းအများကြီးပဲဓမ္မတချို့လူတွေကဟလာတချို့လူတွေကအမအပြေးမှသူကလူကြီးတွေဘာမှသူကကိုဝိုင်းကိုရောဆရာကြီးဖြစ်နေသူကဟိုထဲမှာသူကအပြေးမှသာဘာမှမဟုတ်တာဟို Facebook ထဲမှာတော့သူကဆရာကြီးပဲဘာလို့တော့သူရေးတဲ့ဘဝအတွေ့အကြုံလေးတွေကသူကဒီဆရာပြောတဲ့တရားလေးတွေကိုသူ့ရဲ့လက်တွေ့အတွေ့အကြုံလေးနဲ့ရေးရေးပြတော့ဒီဖတ်တဲ့လူတွေက beginner တွေကနားလဲသူကသဘောလေးကြီးပေါက်ပေါက်သွားလာအဲ့တော့ဟိုသူ့ကိုလူမမြင်ဘူးပဲနဲ့Facebook ထဲမှာတော့ तू อ่ะ CIA ဖြစ်နေတာဟုတ်လားအပြင်တွေ့တဲ့လူရဲ့သာအထင်ကမကြီးတာအဲ့လိုဖြစ်နေတာဟုတ်လားအဲ့လိုလေးပေါ့နော်အဲ့တော့လာပါကွာလို့မင်း Zoom မှာတက်ပါလို့ဟုတ်လားကိုအင်းဒီကိုပြောတတ်ဆိုတတ်တဲ့ပညာရှိနေပြီဒီပညာကိုကိုကပွဲလေတင့်အောင်ဝိဇ္ဇာရှိနေဇရဏလို့ကိုကဒီဇရဏတင့်တင့်တယ်တယ်လောကမှာတင့်တယ်ရမယ်ဟုတ်လားကိုကပြောချင်တာတင့်တင့်တယ်ဒါဆရာကျေးဇူးဟာလက်ဆက်တာပဲဟုတ်လားဆက်အဘရုတွေပဲဟာဆရာတွေဟာဆရာတွေတော့ဒီလောက်ပါလားဆိုရင်ဟာဒါကျေးဇူးဆက်တာပဲပြောချင်တာကိုယ့်ရဲ့ဟာနေတိုင်းပြောဆိုလေးတွေကဟာလာဒီလိုဖျားဖျားရဲ့ဒီတရားတွေရဲ့တတိကြောင့်ကိုယ့်အစဉ်တန်းတစ်ခုမြင့်လာအစဉ်တန်းမြင့်ရင်လည်းမြင့်တယ်လို့ပဲအဲကိုယ်လည်းနေရထိုင်ရတာကောင်းလို့ပတ်ဝန်းကျင်ရဲ့လေးစားမှုတွေပတ်ဝန်းကျင်ကိုပြန်ပြီးတော့ဆက်ဆံရတဲ့ဟာတွေဒါဘာပြောလာကျင်တာလဲဆိုတော့ဉာဏ်ကြောင့်ကံတွေပါကောင်းလာတယ်လို့ပြောချင်တာဒီဉာဏ်ကြောင့်ပေါ့နော်အဲ့တော့သူကကိုဝိုင်းကသူ့ရဲ့ဗီဇာလေးကလူကြီးတွေကိုသူကကူညီတတ်တယ်လူကြီးတွေကိုတွဲသွားတွဲလာပါညာပေါ့နော်ဆရာနဲ့လည်းသူကကတ်တယ်သူကအကတ်တော့ပိုက်တယ်သူကသူကလူကြီးနဲ့တော့ဒီကောင်အကတ်ကကြွန့်ကျင်တယ်အဲ့ဆရာဆိုလည်းသူကဝေယဝဆလုပ်ပေးပေါ့ညောင်းတာတော့မှနှိပ်ပေးပါပြီတဲ့ဒီကောင်အဲ့လိုပြောတော့အခုတော်တယ်ဟဲ့လားဒါလည်းလူဘဝမှာကိုဘဝမှာကိုအတိတ်ဘဝကပြုစုပြောင်းထောင်ခဲ့တာတွေအကျိုးပေးကြတာပါပဲအဲ့တော့ပြောကျင်တာကသူကဒီတဲမှာဟိုတိတ်တိတ်ချာအခု Zoom ပထမဆုံးအချိန်မို့လို့ပါသူကအေးစိတ်မတင်ပြတ်တတ်သေးတာပါသူကဒီတတိယတစ်ခုလေးကိုလည်းသူသဘောကျခဲ့တာအဲ့တော့ဒီတတိယတစ်ခုလေးသဘောကျတော့သူကသွားရင်းလိုင်းနေထိုင်နေဒီတတိယတစ်ခုလေးဖမ်းရင်းနဲ့သဘောပေါက်သွားတာပေါ့နော်အဲ့တော့ကိုကသူကစိတ်ဝင်အဓိပ္ပာယ်ထားတယ်အဲ့တော့အဲကိုဝိုင်းမှာဗာလေးသွားတွေ့လေသူကဒီအဓိပ္ပာယ်ပစ္စည်းရောသူကအဓိပ္ပာယ်လေးထားတယ်သူသိတာအများကြီးမသိဘူးပြောချင်တာကသူအဲ့ရလေးတစ်ခုလေးကိုတော့အဓိပ္ပာယ်ထားတယ်ထိုင်းနေไอ้แต่เนี่ยตะคูเลี้ยงตัวอ่ะดิวดิทายเนี่ยตะบ้อปอกว่ะเออตัวอ่ะดิโลอันตรายไม่หูเตียอ่ะอันตรายที่ไม่รู้กูบ้าเน็ดตะเลยสัวกูเน็ดตะตาเลี้ยงกูดิวดิทาไปแล้วไซไลท์มัดแตดลุบโลเลยเจนเราอ่ะเออไซไลท์มัดแตดตัวสึกแตดป่ะเนาะคนน่ะกูเว้นๆโนดิโลสึกแตดอ่ะโลเลยตัวแหละดิดิวดิเลี้ยทาไปแล้วโลยเนี่ยดิตัตติยะตะคูเลี้ยงบอมาตะบ้อปอกตัวล่ะป่ะอํานดาบาเว้ยอันตรายปอกป่ะຢາຫູນາວ່າບຸດທະແລະຊິແຮ່ກູສະລະນະບໍ່ປາວາຕີຖောင်းນາດີຕັດຕິຍະຕະຄູເລບໍມາຕະລິວຸລິຍະຕະມາລີເລຖາຍແນ່ນ້າແຫຼ່ຕົວດາບໍເນາະແປບອກຈິນນາກະເອີ້ດໍຕູ້ຈອງຫັ້ນລະດີ Facebook ແດມາຕູ້ແອອຶດຈົ່ງເລດີຍີຍິນແນ່ຕູ້ຈັນແນ່ອະຕິກວິນຍາແດລູລະອັນຍາຍຊິຕົວແດແປບອກຈິນນາຫັ້ນລະດີດີຫາລີຫາແລເນາະໂຫກູວຽວິສາລົກໄປແນ່ແລຕືໂລມາອະດິບຣີເລຖາຫາປິໍດີຕະຄູລောက်ກູຕີຕົວດາແນ່ກູအများကြီးကျေစုမြတ်เนาะအဲ့တော့တော့ကိုမျိုးပေါ့เนาะကိုမျိုးကသူဟာအလွန်ဟိုစိတ်ရင်းသဘောထားအလွန်ကောင်းတယ်ကိုဝိုင်းလို့ဆွားဆွားဆွားတော့မဟုတ်ဘူးဒီကောင်ဟာဟာဟာဟလာအဲ့တော့အဲကိုမျိုးကတော့အဲအေးစင်းနဲ့စိတ်ရင်းသဘောထားကောင်းတယ်အဲ့တော့သူကလည်းဒီဟာလေးတွေကိုနှလုံးသွင်းတတ်တယ်ဒါလားတရားလဲဝါသနာအခြေခံပါလာတဲ့အတွက်စိတ်ကလည်းအေးချမ်းတဲ့အတွက်အေးစစ်လည်းနေတတ်တဲ့အတွက်ဒီတရားလေးတွေကိုခုနကသူပြောသွားသလိုပါပဲသူတို့လည်းဒီဥပဒဏ်လေးတစ်ခုကိုသိတာကဟုတ်လားဘဝမှာသူ့ရဲ့နေရထိုင်ရတာစဉ်းစားပုံတွေအကုန်ပြောင်းသွားတာဟုတ်လားဒီဥပဒဏ်ဖြစ်မှာမကြောက်နဲ့သတိရှိမှာသတိမရှိမှာပဲ၆ပေါ့နော်အဒီအခြေခံလေးတွေပဲဒါပေမဲ့အဲ့အလေးတွေကိုဟိုကြားပြီးပြီးတာမဟုတ်ဘူးသူတို့ကလက်တွေ့ဘဝတည်းအထိအဲတုံးချသွားတဲ့အတွက်
အဲသူတို့မှာအကျိုးများစွာသဘောပေါက်တာနော်အဲတော့ဒီဥပဒေကြောင့်ကံနေဖြစ်တယ်သတိကြောင့်ဉာဏ်နေဖြစ်တယ်ဆိုတာတကယ်ပါဇက်ပြောမဟုတ်ဘူးအဲတကယ်သဘောပေါက်တာတကယ်သဘောပေါက်တယ်ဆိုတာမောဟပယ်တာပဲကျွန်တော်ကတကယ်သဘောပေါက်သွားတယ်ဆိုတာမောဟပယ်တာမောဟပယ်လိုက်တာ ਨੇ လောဘလည်းငြိမ်ဒေါသလည်းငြိမ်ပေါ့နော်အဓိကကံကုသိုလ်နဲ့ဉာဏ်ကုသိုလ်လေးတွေပဲသူတို့ဟုတ်လားအဓိကတော့ခုနကလို coffee ပကံလေးတွေမုံလေးတွေကျွေးတယ်ဆိုတော့စေညာလေးတွေကတော့ကံကုသိုလ်ပေါ့အဲဒီဘောမှာစေညာလေးပေါ်တယ်ချုပ်တယ်ပေါ့နော်အဲ့သူကနည်းနည်းအစင်းမြင့်သွားလို့စေနာဟုတ်သူကမဟုတ်တော့ဘူးသူကလေးရတဲ့ထိရတဲ့ရုပ်တင်တဲ့နေထိသူကရောက်ကုန်ပြီအမှန်တော့အခြေခံခဲ့တာတော့ကံကုသိုလ်ဉာဏ်ကုသိုလ်လေးတွေကအခြေခံပြီနဲ့သူတို့မှနောက်ပိုင်းနေရထိတာရုပ်တိတာနဲ့လေးတာပေါ်တာလေးတွေထိအဲအဲ့လောက်ထိသူကရောက်ကုန်ကြတာပြောချင်တာကအဲ့လောက်ထိနှလုံးသွင်းနိုင်လာတဲ့အခါကျတော့ဟိုကံကုသိုလ်ဉာဏ်ကုသိုလ်ဆိုတာဟိုကသူကတိတ်မပြောပြတော့ဘူးဟုတ်လားအဲ့တော့ဒီရုပ်တင်တဲ့နေထိလေးတာတွေပေါ်တာတွေထိတာတွေပေါ့နော်အဲပူတာတွေအေးတာတွေအဲဒီယုံနဲ့နေသည့်သူတို့နှလုံးသွင်းလာနိုင်ခဲ့တာပေါ့နော်အဲဒါကြောင့်မလို့ပြောချင်တာကဒီအဓိကဝေယဝိဆန့်လို့တာဇရဏလို့မသိလို့ခုသဘောပေါက်တာကခုဆရာပြောချင်တာတပြက်စီလေးလှည့်လိုက်လဲဟာဒါစေနာလေးပဲပကံလေးအချက်ပုတ်ဆေးလိုက်လဲစေနာလေးပဲတည်နေတယ် तू ကပြောင်းမြန် तू ကဒီအလုံးလုံးနေနဲ့တခါတည်းတွဲသေးရတာဇရဏနဲ့ तू ကတခါတည်းတွဲသေးရတာအလုံးလုံးနေရင်းနဲ့အဲ့ထဲမှာညံထဲလိုက်အဲ့တော့ဇရဏဥဆောင်ပြောဝိဇ္ဇာနောက်ကနေဝင်ပြလိုက်တာအဲသူတို့ကဒီလက်တွေ့ဘဝထဲမှာပဲအတိကိုထည့်ပြလိုက်ရတာကျွန်တော်တို့ကအခုအတိသိပြီးတော့လက်တွေ့မလုပ်ဘူးဖြစ်နေပြတ်ပြတ်တာအဲဒီပြတ်တာရှိတယ်အဲ့တော့အဲကျွန်တော်တို့မှာအဲ့တော့လက်ကျွန်တော်ကျောင်းနေတဲ့တော့လက်ကွင်းစင်းရတယ်ပေါ့နော်ကျောင်းစာသင်ခန်းနဲ့ဆံပြောကွင်းစင်းရသေးတယ်အခုအဖွဲ့တွေကကွင်းမစင်းမှုဖြစ်နေပြတ်တာသူတို့ကကွင်းစင်းရမှာကွင်းစင်းရမှာဘာအစိမ့်နေတဲ့ထင်းနေလားမသိတော့ဟဲ့ဆိုင်ပြိုးရေးတင်ပြလဲကွင်းနဲ့မစင်းဘူးဖြစ်တယ်ဟဲ့ဘာလို့ကျွတ်တွယ်မှာကြောက်လို့ဟိုအပေါ်ကလူကြီးတွေအောက်ကိုမစင်းတော့အဲ့လိုဖြစ်နေကျွန်တော်တို့ကအဲ့လိုဖြစ်နေကျွန်တော်တို့အဲ့လိုတော့ပုံသေးမှဖြစ်သေးဘူးကျွန်တော်တို့ကအဲ့တော့သူတို့မှာတော့ဒီလဲတဲ့ကွင်းတဲ့ကိုစင်းနေအတိတခါတည်းဝင်သွားတာအတခါတည်းပြီးသွားတာပြောရွေးတင်တာဟာလာအဲ့တော့ကျွန်တော်တို့မှာရတဲ့ခွင့်ရေးကိုအသုံးချတတ်မယ် use လုပ်တတ်အဲ့တော့ကိုယ်ကဝိယဝိဆာလုံနေတော့ဇရဏလုံနေပြီဒီဇရဏရန်လေးကိုပဲဒီဝိဆာထည့်လိုက်တဲ့နပြီးသွားတာပဲเนาะဟုတ်ပါပြီအဲကြောင့်မလို့သူတို့ရဲ့ပြောမှုစုံမှုလေးတွေပေါ့เนาะလက်တွေ့ရှောင်းလန်းဓမ္မလန်းဆိုတဲ့စာလေးနဲ့အညီပေါ့သူလက်တွေ့ဘဝတွေထဲမှာပဲဒီဓမ္မနဲ့အတိနဲ့ရှောင်းလန်းနိုင်တဲ့သူတွေဖြစ်လာကြပြီပေါ့เนาะအဲကြောင့်မလို့တတိယပိုင်းလေးကိုလည်းကဲဆရာကျောင်းဂိုက်ကောင်းကောင်းနဲ့ပေါ့เนาะပွဲထွက်လေးကိုဇက်ဆရာကြီးပေါ့เนาะဘောဆွေလေးတို့ဘလို့စစ်စစ်ထားလဲဆိုတာလေးတွေကျွန်တော်ဇက်သိမ့်မိုင်းလေးပေါ့နော်အဲကြည့်ကြပါအောင်ဆိုကဲစောင့်မျှော်ကြအောင်โอเคပါဆရာကျေးဇူးတင်ပါတယ်ဆရာဒီတပည့်တွေရဲ့ဒီတွေ့ကြမှုလေးပေါ်မှာဆရာအနေနဲ့ဒီအနစ်ချုပ်လေးတွေပြောပြပြီးတော့တကယ်မှတ်သားဆရာလေးတွေအများဝေပြတဲ့အတွက်ဆရာကိုကျေးဇူးတင်ပါတယ်အဲ့တော့ကဲမင်းသားကြီးကိုဝင်းမြင့်ကဲဒီတတိယပိုင်းလေးပေါ့ဒီဓမ္မလေးတွေကိုလက်တွေ့ဘဝထဲမှာကျင့်သုံးခဲ့တာလေးတွေကိုမျှဝေပေးပါအောင်ကိုဝင်းမြင့်ဆရာကြီးမင်္ဂလာပါကျွန်တော်ဒီကောင်းကျောင်းသားကြီးငါးရက်သင်တန်းကိုသွားတဲ့အခါကျွန်တော်ရက်ွက်နဲ့ဒီတရားသင်တန်းကျင်းပတဲ့ဒီကောင်းကျောင်းသားနဲ့ဆက်နက်မှန်ရောက်ဝေးပါကျွန်တော်တရားသင်တန်းကိုသွားဖို့မနက်၄နာရီထားပါဖရာရှိခိုးတရားထိုင်၅နာရီထိုးတာနဲ့အိမ်ကထွက်ပါအဲ့လိုထွက်တဲ့အခါမှာဆရာတင်ထားတာတွေကိုစိတ်ထဲမှာနှလုံးသွင်းပြပါဆရာကဘာတွေတင်ထားတယ်လဲဆိုရင်ဖျားရှိခိုးတဲ့အခါမှာဆရာကပညာလေးတွေတင်ထားပါဆရာတင်ထားတဲ့ဓာလေးတွေကိုအမှတ်ရပြီးကျွန်တော်ဆိုင်ငယ်ပေါ်ရောက်တာနဲ့ဖျားသာတွေရွတ်မြတ်စွာဘုရားရဲ့ဂုဏ်တော်တွေဣတိပိသောအရဟံဓာလေးတွေရွတ်ပြီးကျွန်တော်ဆိုင်ကမောင်းလာပါအရဟံဆိုတညာလေးပေါ်တာပဲကျွန်တော်ဒီလိုလေးတွေသွားပါကိုယ်စိတ်ထဲမှာတညာပေါ်တာလည်းရှိသလိုတချို့တလေလည်းမထင်ရှားပါပြန်လွင်တာလေးတွေဥပါဒံလေးတွေလည်းပေါ်တာပါပဲကျွန်တော်တက်နိုင်သလောက်နှလုံးသွင်းပြပါကျွန်တော်တကောင်းကြောင်းတိုက်ကို45မိနစ်လောက်မောင်းရပါခါတရံတိုးတာတွန်းတာလေးစိတ်ထဲရောက်သွားတို့ရာတွန်းတာလေးတွေဖြည့်နေပါလားလို့ကျွန်တော်မှတ်ပါကိုနိုင်သလောက်လေးတွေမှတ်ရင်မှတ်ရင်နဲ့သွားတဲ့အခါကျွန်တော်မှသွားရင်ကုသိုလ်တွေဖြစ်နေတာပေါ့
Yes, I hear a conor, you tole. Kudo de yan eater. Lay tora dona lady peened it to a coma. Read a she needed. I the read a young genoma, kudo de yan it. The gong jong a yard dole. Geno de mayo queen. Yes, he retouted to be a sea lady, conly shirt. Say now lady pony that the repu meet of kudo. You win a yan it, I'll mean. Now, Sudo Gandwa be dog point, but Gane tow, old a tow. You knew old day. Hadi, my piece, he tow in a lessaker. Oh, then ya lady bore, bore daughter, then ya not had it. See the Naga lie you there, a bean tow day. Piece, he tow in a genoma, then yare. See the Nare, a low lonely dago, they tear up, bore daughter. Then yare, see Nare, lonely dog. Mamma Babu so that the least say Tema, all it is yala. Then Yari Sinari a man be like that, the coma, the reader sine beer, Kudo ripinida. You know, Lama Lionel, Kudo ripinida. He young yard doll at the Yari Sinari, a low lonely valala, a man be there to a coma. Lovare kinida, Mohari kinida. You know, ma, Lova Dora Mohari kinida, Nevan Yau Yang Nida Vel, Pidila. ยิงก็ซูยเจนอบัวมาตะแกอเยซูอเยซูเรอุบาทันซูจูฤาคันตายาบีอากุโตฤาชิกขะยาเอดีธรรมลังโกยောက်ลาเรอะตะจอกมะเนลีนาเนกุโตฤายายานีดาลุสိတ်แท้มาณะลงตวินบิอะคุซูเสยเจซูจองโลกะเรมานีดะลาบานาวซงเจนอเปียวจินากะรอมายะตินันบียิงเจนออะท้องเนไอ้เปียนมาเร I told go Mamiava, Lakanadi de Lue, Minava. See, I in it, see, I see, I'm a mea, the man may swim yago, a 2 years of him. Ah, go in your bar, Toto, come here. Goodo, goodo, come here, Nene. Well, it's ten, I got a water ten, and we're hard, you do mono, you go. အဲ့တော့ဒါကိုဝင်းမြတ်အမြဲတမ်းပြောပါတယ်။အာဆရာကျော်ဦးရေတဲ့ကျွန်တော်မှာတဲ့တကုတ်တနင်းကြီးပြရတယ်မနိုင်ဘူးလားအာဘာလေးတော့ကုသိုလ်ထုတ်တယ်ကုသိုလ်ထုတ်တယ်ဆိုတော့ဒါသူအမြဲတမ်းပြောတယ်ပေါ့နော်ဝေယဝဇ္ဇတွေပြပြမယ်ဆိုရင်သူ့မှာကုသိုလ်ထုတ်ကြီးတွေနဲ့အဲရွာပြန်ရတာလေးတွေကိုသူအမြဲတမ်းပြောပါတယ်။အဲ့တော့ဒါကိုဝင်းမြတ်အရင်အဆိုရင်တော့မနဲ့လင်းတာနဲ့ပါလေခြမ
န်းသားတွေမနာဘူးเนาะအဲကျွန်တော်တို့နဲ့တော့ကြွားတယ်ကျွန်တော်တို့ကဟိုကသိချင်းဒါသိချင်းအဲ့ပါကျွန်တော်တို့ဒါကိုမေကျွန်တော်ပြဿနာတက်တာခုမှသိတယ်ခင်ဗျာဥပါဒံလေးနဲ့ပဲ okay သွားဥပါဒံလေးကိုပဲလော်ရင်းနဲ့အရက်လဲပြတ်တယ်သပင်းရှည်လဲမထားတော့ဘူးเนาะခုဆိုရင်ဒါ၅ရက်တရားသင်တန်းနေဆိုရင်မနေ့စထွက်လိုက်တာနဲ့ခင်ဗျာပါကုသိုလ်တွေပြုခွင့်ရ၎င်းကြောင်းတက်လဲရောက်တော့ခင်ဗျာနိဗ္ဗာန်နေအများကြီးတတိုင်းတိုင်းနေဖြစ်နေတာပေါ့เนาะအတင်ညာစေတနာလေးတွေလုပ်နေတယ်အာငါတင်ညာမဟုတ်ဘူးငါစေတနာမဟုတ်စိတ်ထဲပေါ်သွားတယ်ဆိုတာလေဒါကိုဝိမင်းပြောတဲ့အထက်မှာပါတာလေးပေါ့နော်အဲ့ဒီလိုပေါ်တာလေးသိတာနဲ့အာငါမဟုတ်ဘူးဆိုတော့တကယ်အတိလေးပေါ့နော်အစွဲလေးပြုတ်တဲ့အထိပေါ့ဒါနှလုံးသွင်းနိုင်တာလေးဟာတကယ်ကိုပဲဒါနေစဉ်ဘဝထဲမှာဒါကိုဝိမင်းလက်တွေ့လျှောက်လန်းဓမ္မလန်းပေါ့နော်ဒီအမြန်လန်းမှာကြီးကနေပြီးတော့လျှောက်လန်းလာခဲ့တာတကယ်ကုသိုလ်လန်းနေတပြေးပြင်းတဲ့ပါတယ်နိဗ္ဗာန်တိနော်ဒီတကောင်းကြောင်းတဲ့ရောက်တာနဲ့ဒီနိဗ္ဗာန်တိအောင်ရောက်နိုင်တဲ့ဒီဒါလက်တွေ့လျှောက်လန်းဒါဓမ္မလန်းလေးကိုကိုဝင်းမြင့်ဒီလျှောက်သွားတာလေးတွေကိုမျှဝေပေးတယ်ကိုဝင်းမြင့်ကျေးဇူးတင်ပါတယ်ကိုဝင်းမြင့်ရေကဲဆက်လက်ပြီးတော့သာသာယာယာကိုဝိုင်းရေကဲဆက်လက်ပြီးတော့မျှဝေပေးပါဦးမျက်စိရနဲ့တကွာဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါကျမ်းမာချမ်းသာကြပါစေတတိယပိုင်းနေနဲ့ကျွန်တော်တို့လဖေးဆိုင်ဇလန်းလေးကပြန်ဆက်ပြစေတပည့်ဆိုင်ကကျွန်တော်တို့ပြန်တဲ့ချိန်ကျွန်တော်ဆရာကိုကာတကားလေးသွားဖွင့်ဆရာကိုလိုက်ပို့တဲ့ချိန်ဆရာကိုကျွန်တော်နှုတ်ဆက်စကားလေးပြောတယ်ဆရာကကျေးဇူးတင်ပါတယ်ဆရာလို့ကျွန်တော်ပြောပါတယ်ဆရာတခါလေးကျတော့စကားဟောဖြစ်နေတယ်ဆရာကသူ့ကိုကျေးဇူးတင်တာထက်ဆရာကဘုရားအသီးတွေရဖို့ရယ်ကိုသီးတဲ့ဓမ္မလေးတွေကိုသူများတကာကိုပြန်လည်မျှဝေပေးဖို့ရယ်လက်တွေ့လိုက်နာကျင့်သုံးမှုစူးစမ်းဖို့ပဲဆရာကလေးနဲ့ပြောပြပါတယ်ဒါကြောင့်ကျွန်တော်လည်း Facebook ပေါ်မှာဆရာတရားလေးတွေဓမ္မစာပေါင်းလေးစောင်းမလေးတွေတခါတရံကျွန်တော်လက်တွေ့နှလုံးတွေ့ပြတဲ့ဓမ္မအသီးလေးတွေကိုမျှဝေရေးသားပေးမိပါတယ်။အဲကျွန်တော်တင်တဲ့အခါကျွန်တော်ရဲ့မိတ်ဆွေတွေအဝေးက Facebook မိတ်ဆွေတွေဆရာရဲ့ဓမ္မမိတ်ဆွေတွေကလည်း Facebook ပေါ်ကနေဖတ်ရင်ကျွန်တော်မှာကုသိုလ်ပြုခွင့်တွေ
เสียจีซูจองยาชินีเก้บาเดเสียเยตมะลันอไตวันเยจ้ามายောက်ชีกวินยะละจองกุตุฤอะมะจีจนอมาปิกวินยะเก้บาเดติโลปิโลกุตุฤปิกวินนี้เนี่ยจนอบัวมาตะตายายาผิดนี่เก้บะเมลอกะดันอะชุกุลีละชีเก้บาเดอะตมะลันโกซายอกกะซาโรจนออะลอกไกอะยันเซ็นปีเดเตียบัวดิลาไลปูตวาติตวาเปียวบาบาตะตายายานี่เก้ยะเดบัวบาอะเมอะลอกกะเลอะลอกกะเลตะนายนะนายลาวลุบีซอยจนออะ 50လောက်ကတော့အသာလေးဒူးညံ့ပြီးနေလို့ရတဲ့အလုပ်ဆိုတော့ကျွန်တော်ဘဝမှာအရန်ကိုတာရခဲ့တယ်။ဒါပေမဲ့လောကရန်အချိုးကွေးတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ဘဝရဲ့လောကရန်တရားတွေဖြစ်တဲ့ကုသိုလ်ကံအချိုးပေးချိန်မှာတော့စီးပွားရေးတွေကအဆအဆရအစဉ်ပြေနေခဲ့ပေမဲ့အတကယ်အကုသိုလ်ကံအချိုးပေးခဲ့ချိန်မှာတော့ဓမ္မလမ်းမှာရောက်ရှိနေချိန်မှာပဲအကုသိုလ်ကံနေအချိုးပေးဝင်လာခဲ့ပါတယ်။ဘယ
ကျွန်တော်တော်လေးကိုစူးစူးဝါးဝါးဖြစ်သွားခဲ့ပါတယ်ဘလောက်ထိစူးဝါးတယ်လဲဆိုရင်ကုကုကုတသိချင်တဲ့အချိန်ကိုကျွန်တော်ဖြစ်ခဲ့ရတယ်ဒီလောကထဲမှာကိုကျွန်တော်မနေချင်တော့ဖြစ်သွားတယ်အဲ့ဒီလိုချိန်ဒီမှာအချိန်ကြီးရဲ့ကိုဆရာကြီးကိုကျွန်တော်ရင်ဖွင့်မိတယ်အဲ့မှာဆရာကကျွန်တော်ကိုစကားတစ်ခုပြောပေးခဲ့တယ်အဲ့ဒီစကားလေးကကျွန်တော်ရမ်းကိုသဘောကျပြီးကျွန်တော်ပေါ်ပြောင်းလ
ီမင်းဘာလို့ရမလဲဆိုရင်ကုသိုလ်ကိစ္စတွေကိုပဲများတဲ့များအောင်ပြုမှုဆောင်ရခိုင်းတာပါတဲ့အကုသိုလ်ဆိုတဲ့လှေကိုအကုသိုလ်ဆိုတဲ့ဟိုဟာကိုကုသိုလ်ဆိုတဲ့လှေနဲ့အစားထိုးခိုင်းတယ်လို့ပါပဲကျွန်တော်လည်းဆရာအဆုံးအမစကားတွေကိုနားခံယူပြီးပရာဟိတလုပ်တွေအများကြီးပြန်လုပ်တယ်ကုသိုလ်မှုကိစ္စတွေကျွန်တော်အများကိုလုပ်ပါတယ်ပေးဖို့ပုံမှန်လည်းတရားတွေမျှဝေတယ်ကုသိုလ်တွေပဲလုပ်ကင်တယ်ဆရာကျွန်တော်ကိုညွှန်ကြားပေးသလိုကျွန်တော်အနေသက်အောင်ဆရာကအသိပညာတွေသင်ပေးသလိုဒီလောကအတွင်းမှာလိုအပ်ချက်တွေကိုလည်းဓမ္မလမ်းကမိတ်ဆွေတွေကအများကြီးကျွန်တော်ကိုကူညီပေးခဲ့ကြပါတယ်ဆရာကအသိဉာဏ်တွေပေးတယ်ဓမ္မလမ်းမှာရှိတဲ့ဓမ္မအကြီးကဲမိတ်ဆွေတွေကကျွန်တော်တို့မိသားစုလိုအပ်ချက်တွေကိုလည်းပံ့ပိုးခဲ့ကြတယ်အန်တီဝေတို့မိသားစုတို့ကိုပိုးသားအန်ငယ်ဖေးတို့အန်တီနီစိန်စပယ်ဘူးတို့မိသားစုတွေဓမ္မမိတ်ဆွေတွေကကျွန်တော်ကိုအများကြီးကိုပံ့ပိုးကူညီပေးခဲ့ကြတယ်ဒါကြောင့်ဆရာရဲ့အသိပညာလေးတွေရဲ့ဓမ္မမိတ်ဆွေတွေရဲ့ပံ့ပိုးမှုတွေကြောင့်ကျွန်တော်ဘဝမှာပြန်ပြီးတော့နေတာထိုင်တာရှိလာခဲ့ပါတယ်အားတွေကလည်းဆရာပြောခဲ့တဲ့ဓမ္မအတိတွေကြောင့်ရဲ့ဒီဘက်ကကျွန်တော်လုပ်ခဲ့တဲ့ကုသိုလ်ကံကလေးတွေရဲ့အကျိုးပေးတွေကြောင့်ဖြစ်မှာပါအရင်ကတော့အကုသိုလ်ကံကြောင့်ကျွန်တော်ဘဝတစ်ခုလုံးပြက်လူနီးပါးတွေဖြစ်ခဲ့ရတယ်ဒါပေမဲ့ဒီဓမ္မလမ်းကိုရောက်တဲ့အခါဝေယဝိဇ္ဇကုသိုလ်တွေအမျိုးမျိုးပြုလုပ်ဖြစ်တဲ့နောက်ပြီးတော့ဓမ္မတွေကိုပြန်ပြီးမျှဝေပေးခွင့်ရတယ်ကျွန်တော်မှာကုသိုလ်တရားတွေထုံမွန်းလို့လာခဲ့တဲ့အတွက်ကြောင့်အကုသိုလ်တရားတွေကတဖြည်းဖြည်းနဲ့ရောပါသွားခဲ့ပါတယ်ဒီတက်ကြောင့်ဆရာကိုလည်းဒီနေ့ကနေယူသေးစွာကာရပြုမိပါတယ်တကယ်ဓမ္မတည်နေတဲ့ဘဝတစ်ခုကိုနေနိုင်ဖို့သင်ပေးခဲ့တဲ့အတွက်ရဲ့ဆရာကျေးဇူးတွေကအရင်များပါတယ်။နောက်ပြီးကျွန်တော်အတွက်လောကလူရဲ့ချက်များကိုပြည့်စည်ပေးခဲ့တဲ့အန်တီဝေတို့အန်နီနီဦးဝေမောင်စိန်စပယ်ဘူးတို့ကိုဖိုးသားတို့အန်ကေဖေတို့ကိုလည်းကျွန်တော်ကျေးဇူးများကြီးသိမိပါတယ်။တကယ်လို့ဒါကျွန်တော်ကဓမ္မအသည့်တွေများခဲ့ရင်ကျွန်တော်ဘဝတော်တော်လေးကိုစူးစူးဝါးဖြစ်သွားနိုင်ပါတယ်။ဘဝတစ်ခုဆက်လက်ရည်တည်နိုင်ဖို့ကိုတော်တော်လေးခက်ခဲခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့တွေဟာငယ်ပေမဲ့လည်းဓမ္မအသည့်တွေကိုရှိဖို့လိုရင်းဆိုတာလေးကိုကျွန်တော်တီးခွင့်အများကြီးရရှိခဲ့ပါတယ်။ဒါကြောင့်ဆရာကြီးနဲ့တကွာဓမ္မလမ်းမှာဆရာသမားပေါင်းတို့ကျေးဇူးရှင်ပေါင်းတို့ကိုလူသေးစွာကာရဝပြုရင်ညီကုန်းချုပ်ခွင့်လေးပြုပါဦး။ကျေးဇူးပါကိုဝမ်းရေကိုရဲ့ဘဝအခက်အခဲလေးတွေဖြည့်ရှင်းပုံလေးတွေနောက်တကယ်တမ်းကျလည်းအတက်ကြလေးတွေနဲ့ဘဝမှာသွားနေတာလေးတွေကိုဒါမျှဝေပေးတဲ့အတွက်လည်းတကယ်သာဝေကယူဝေလေးတွေပြောကြပြီးကျေးဇူးတင်ပါတယ်။အဲ့တော့ကိုမြင့်မော်ရေနောက်ဆုံးအပိုင်းလေးကိုကိုမြင့်မော်နေနဲ့ဘယ်လိုနှလုံးသွင်းပြီးတော့ရှောက်လန်းခဲ့တယ်ဆိုတာလေးကိုပြောကြပေးပါဦးကိုမြင့်မို့မမိတ်ဆွေများမင်္ဂလာပါခင်ဗျကျွန်တော်မှာဆရာတင်ထားတာတွေကတော့အများကြီးပါပဲခင်ဗျဆရာတင်ထားတဲ့ထဲမှာကျွန်တော်ကံကုသိုလ်ညာကုသိုလ်စေတနာကကံတတိကညာဒါလေးတွေပေါ့နောက်ပြီးတော့ရှေးစိတ်ဒီနောက်စိတ်မှာတတိရှိဖို့ဆိုတော့လိုရင်းဒါမိုးလေးတွေကိုကျွန်တော်တင်ထားတာတွေအများကြီးရှိပါတယ်အဲ့ဒီမှာကျွန်တော်ဒီနေ့စဉ်ဘဝတွေထဲမှာပြုမှုနေတဲ့ဘဝတွေထဲမှာကံကုသိုလ်ညာကုသိုလ်တွေကိုပို့ပြီးတော့မှအသားကျပါတယ်ဗျာဒါတော့ဆရာတင်ထားတဲ့ထဲမှာလုံးတဲ့လောက်တဲ့အပြုမူပိုင်းကိုသတိလေးရှိနေလို့ရှိရင်တဲ့ရှေ့ကံကုသိုလ်ကနေနောက်ကညာကုသိုလ်လေးတွေဖြစ်တဲ့ဆွဲသဘောလေးကိုဆရာသူတင်ဆုံးမထားပါတယ်ရှေ့စေတနာလေးကိုသတိပြုမိလို့ရှိရင်နောက်သတိပြုလို့ရှိရင်နောက်မှာညာဖြစ်တဲ့ဆွဲဟာလေးပေါ့ရှေ့စေတနာကတော့ကံမှာနောက်သတိပြုမိတာလေးကညာဖြစ်သွားပါတယ်အဲဒါမဟုတ်ဆရာတော်ဆရာကြီးကလည်းအများအားဆုံးမထားပါတယ်ရှိပါတယ်ဘာလူလူတဲ့ကျွန်တော်ဘာလို့လို့တစ္ဆာတိပိမှပြူပါလို့ပါတဲ့တစ္ဆာတိပိလူပြီးလောက်တဲ့အလူဟာဘာပြောနိဗ္ဗာန်ထိအကြောင်းတောက်ပတ်ကိုကောင်းပါတယ်ဆိုတဲ့ဟာဒါလေးကလည်းဆရာတော်နဲ့ဆရာသူတင်ဆုံးမထားတဲ့လေးဟာသွားပြီးအဆက်တာလေးကိုကျွန်တော်
ပါပြီးတော့မြင်မိပါတယ်အဲ့ဆရာဆုံးမထားတဲ့ထားတဲ့မှာကျွန်တော်အကြိုက်ဆုံးကစိတ်စိတ်ပြီးနောက်စိတ်မှာသတိရှိဖို့ဆိုတာလိုရင်းဆိုတဲ့ဟာလေးကိုကျွန်တော်တကယ်နှစ်ချိုက်မိပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုရှေးစိတ်ပြီးနောက်စိတ်မှာသတိရှိဖို့ဒါလိုရင်းမှာဒါလေးကတကယ်ကိုဘဝမှာအရေးကြီးပါတယ်ခင်ဗျတန်တရားလူမြောက်ကြောင်းမှာလည်းအရေးကြီးပါတယ်ဝိပဿနာရှုရညာမှာလည်းဒါအရေးကြီးဆ
ဒီကြာဆုံးမထားတဲ့ဟာလေးနဲ့အားလုံးကလည်းတစ်ထက်တစ်ကိုက်ညီနေပါတယ်။နောက်ပြီးတော့မာစီဆရာတို့ဖျားကြီးဆုံးမထားတဲ့ဟာလေးကလည်းမြင်မြင်မှတ်ကြားကြားတယ်မှတည်တည်တယ်မှဒါလေးတွေကလည်းကျွန်တော်တို့ဘောရှေးစိတ်ပြီးနောက်စိတ်မှာဒိဋ္ဌိဖို့ပဲလိုရင်းဆိုတဲ့ဟာလေးကိုကျွန်တော်အရင်ကတော့သဘောကျနှစ်ချိုက်ပါတယ်။ဒါဆရာတင်ကြတယ်မှာ။ဘာဖြစ်လို့လဲဆိုတော့ရှေးစိတ်ပြီးနောက်စိတ
ပြောလို့ကဝရိယတွေနဲ့အများအားအားလုံးတတိယအများအားလေးကျင့်နေရမှာပါတတိတရားကိုအများလေးကျင့်နေမှလည်းကျွန်တော်ကတရားစိတ်ကလေးဖြစ်သွားတာလေးကိုဘာစိတ်ဖြစ်ဖြစ်ကျွန်တော်ကနောက်ကတတိလေးနဲ့အများအားသိနေနိုင်လို့ရှိရင်ကျွန်တော်တို့ကဘဝမှာတန်ဖိုးကြီးအများရှိနေပါပြီအရှိရဘာစိတ်ဖြစ်ဖြစ်ပါကျွန်တော်ကနောက်ကတတိရှိဖို့ပဲကျွန်တော်ကဒါအရေးကြီးပါတယ်ဒါအဲ့တော့ရှိရဘာစိတ်ပုံမဲ့ညာစိတ်ပုံမဲ့ဆိုတော့ကျွန်တော်ပိတ်ပင်လို့လည်းမရဘူးတားဆီးလို့လည်းမရပါဘူးကျွန်တော်နောက်ကတတိရှိအောင်ဒါအများအားလေ့ကျင့်ထားဖို့လိုပါတယ်ဒီလေအများရှိနေမယ်ဆိုလို့ရှိရင်ကျွန်တော်ဘွားတွေကဘာပြောနေတင်းတဲ့အေဂျင့်နဲ့ဘွားတွေစီကိုအေဂျင့်နဲ့နိုင်ငံစီကိုရောက်ဖို့ဆိုတာမလွဲတော့ပါဘူးခင်ဗျာဒါချိစိတ်ပြီးနောက်စိတ်မှာတတိရှိဖို့လိုရင်းဆိုတဲ့အကြောင်းတရားလေးပါနောက်ပြီးတော့ကျွန်တော်အဲ့လိုဆရာပြောတဲ့ဟာလေးကိုကျွန်တော်အများနဲ့နှလုံးသွေးရင်းနဲ့ကျွန်တော်လမ်းမှာဆင်ကျင်ရင်းနဲ့တွေ့ခဲ့တဲ့ဟာလေးကိုနမူနာဥပမာလေးပြောပြပါမယ်ဒါကတော့ကိုရစ်ခံစားခဲ့ရတဲ့ဟာလေးတွေပါခင်ဗျာကျွန်တော်ဆိုင်ကယ်စင်းနေပဲပါခင်ဗျာ။အဲ့ဒီမှာအစကတော့ကျွန်တော်ဆိုင်ကယ်စင်းနေကျွန်တော်လေတိုးတာလေးတွေမှတ်သွားတယ်တိုးတယ်အေးတယ်ပူတယ်ဒါမျိုးလေးမှတ်တယ်။နောက်ပြီးတော့ဆိုင်ကယ်ရဲ့ရိုးကုန်ထိတာလေးလက်ကင်လေးကိုထိနေတာလေးတွေမှတ်တယ်။ဝင်လေထွက်လေးလေးမှတ်လိုက်။အဲ့လိုမှန်ရင်မှန်ရင်နဲ့နောက်ပြီးတော့ဂီယာထွက်တာလေးတွေမှတ်တယ်။အာကိုယ်တာလေးတွေမှတ်တယ်။အဲနောက်ပြီးတော့ကျွန်တော်မီနီဖြတ်ရင်ဖြတ်တာလေးမှတ်တယ်။မီနီပြလို့ရှိရင်ရက်တဲ့အကြောင်းလေးမှတ်တယ်။သိရင်စိမ့်ရသွားမယ်အကြောင်းလေးမှတ်တယ်။ဒီလိုလေးစိမ့်စိမ့်နဲ့နောက်စိတ်လေးမှာဒီလေးတွေကက်ကက်သွားတဲ့ခါကျတော့ကျွန်တော်မှာဒီနေ့ကိုကသူအလုံးလုံးသွားတဲ့ဟာလေးတွေကိုကျွန်တော်မြင်မိပါတယ်ခင်ဗျာမြင်မိတဲ့ခါကျတော့ကိုကတော့လုံးရှားမလို့သူကသူပြောတဲ့ခါကျစိုက်ကယ်လေးကိုတကယ်ကိုအန်ရကင်းရှင်းစွာနဲ့စီးနေရတယ်လို့ကိုကျွန်တော်ခံစားရပါလက်တွေ့အဲ့မှာစီးရင်မတက်နဲ့လေလုံးဝကိုလွမြောက်နေတယ်လို့ပဲအာရှင်စိတ်ကလေးတွေအဲ့လိုတိနေတာဒီရထုတ်လိုက်လေတိလိုက်တာပဲဟွန်တိလိုက်လေတိလိုက်တာပဲဒီဘက်ကဒါလို့ရှောင်းလိုက်မှန်းလေတိလိုက်တာပဲဒါမျိုးလေးပေါ့ရှေးစိတ်မှာနောက်စိတ်သတိရှိသွားတဲ့ခါကျတော့အဲ့လိုစိုက်ကယ်စီးရင်မတက်နဲ့ကိုကျွန်တော်ရဲ့အေးချမ်းမှုလေးတွေကအတိုင်းမရှိကိုတော့ခံစားနေရတာဒါကျွန်တော်လက်တွေ့ကြုံခဲ့ရတဲ့ဟာလေးတွေပါအဲ့မှာကွာတိရအရင်တော့ဆိုကျွန်တော်တို့ဆိုင်ကယ်စီးခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘွားတွေမှာအာဟိုကပဲဖက်လာမလားတရားထက်လာမလားကြောင်းကြတဲ့ဥပဒဏ်လေးတွေနဲ့ကိုခုနပြောတယ်ပေါ့နော်ဥပဒဏ်လေးတွေနဲ့ကျွန်တော်တို့ဆိုင်ကယ်တွေစီးခဲ့ရတာများပါတယ်ဟိုဥပဒဏ်တတိလေးတွေနဲ့ပေါ့နော်စီးခဲ့ရတာများပါတယ်ဘာဖြစ်လို့ဟိုတိုက်မှာကြောက်ခိုင်းမှာကြောက်ခုနပြောလို့ရှေးစိတ်ပြီးနောက်စိတ်မှာတတိလေးနဲ့ကပ်ပြီးတော့မှကျွန်တော်တို့လမ်းသွားတဲ့ခါတွေမှာအဲ့လိုတွေသွားတဲ့ခါကျတော့သူ့လို့သူ့လို့သွားတဲ့ခါကျတော့တတိရှိတဲ့စိတ်ဟာအန်ဒီရဲ့အင်မတန်ရှင်းအန်ဒီရဲ့ကင်းရှင်းတယ်လို့ကိုယ့်ရဲ့အေဂျင့်ကလည်းတကယ်ကိုဘာနဲ့မှဟိုပြောပြလို့မရတော့အောင်ခံစားရပါတယ်။ဒါသူ့တို့သူ့လို့ပြောတဲ့သဘောလေးတွေကိုကျွန်တော်ကသိနေုံပဲဒါသွားနေတာ။အဲ့ကြတော့ကျွန်တော်မှဒါလေးအော်ဒါလေးကရှင်းစိတ်ပြီးနောက်စိတ်မှသတိရှိနေတဲ့သဘောလေးပါလားဆိုတော့ဆရာဟောတာလေးဟာလို့သွားပြီးကတ်မိပါတယ်။ဒါလေးကကျွန်တော်ဟိုရှင်းစိတ်ပြီးနောက်စိတ်မှရည်ရှိတဲ့အကြောင်းတရားလေးကိုကျွန်တော်ညွှန်ပြခြင်းဖြစ်ပါတယ်။ပြီးတော့ဒါပေမဲ့သတိရှိဖို့အတွက်ကတော့ကျွန်တော်တို့ကတော့ခုနပြောလို့ပေါ့နော်ဆရာပြောတော့ဝရိယတွေဒီဝိရိယတမာတိတွေနဲ့ထူထောင်အောင်မှဖြစ်ပါပဲ။သတိကိုအမြဲတမ်းအလေးချက်လုပ်ရမှာဘာလို့ဒီဖြစ်ဘာစိတ်ပဲပေါ်ကျွန်တော်ကဘာတော့တားလို့မရဘူးခုနပြောလို့ပေါ့နော်ပြီးဖို့ပဲလိုရင်းပါပဲသတိရှိအောင်လည်းဈေးချင်းမှုလိုပါတယ်တမာတိလည်းထိုက်တောက်လိုပါတယ်ဒါတွေကကျွန်တော်တို့လောက်ရမှာပဲမနေ့ဆိုရင်တရားထိုင်တာလေးညတရားထိုင်တာလေး5မိနစ်10မိနစ်ဒါကြီးဘွက်ဒါလိုလေးတွေကိုလှုပ်ထားဖို့လည်းလိုပါတယ်ကဒါမှလည်းသတိအရှိန်လေးကနေစဉ်လေးတွေမှာကျွန်တော်တို့ကအရှိန်မပြတ်ကျွန်တော်တို့ကသွားပြီးတော့မှဟိုမှတ်လို့ရှုလို့ရနိုင်ပါတယ်ဖြစ်ပါတယ်ခင်ဗျတကယ်လည်းကျတော့သတိရှိရှေ့စိတ်ကိုနောက်စိတ်မှာသတိရှိဖို့ဆိုရင်မှစိတ်ကိုမိဖို့ဆိုတာကျွန်တော်စိတ်ကိုရှုတတ်ဖို့လိုပါလေခင်ဗျ။ဘာလို့လဲဆိုတော့သတိရှိမှလည်းကျွန်တော်စိတ်ကိုရှုလို့ရတာပါ။ဒါမို့လို့စိတ်ကိုရှုမယ်ဆိုလို့ရှိရင်စိတ်ကိုရှုဖို့လိုရတယ်ကျွန်တော်သတိဒါမို့ဆရာတော်ကြီးကလည်းဟောပါလေဟိုမဟာဗောဓိမေဆရာတော်ဘုရားကြီးကဆိုကိလေသာဖြစ်မှမကြောက်နဲ့တဲ့။သတိမရှိမှသာကြောက်တယ်။ဒါရီကမြတ်စွာဘုရားကလည်းဟောပါလေနောက်ဆုံးပိဋကတ်စံတော်မူတဲ့အချိန်ကြီးမှာကိုအပမတ္တညတမ္မာဒိဋ္ဌာသတိတလုံးပဲအလုံးသတိတရားနဲ့နေကြဆိုတဲ့ဟာလေးကိုပဲခေါ်သွားပါတယ်ခင်ဗျာဒါမြတ်စွာဘုရားရဲ့နောက်ဆုံးသတိပေးချက်ပါတကယ်ကိုအရေးကြီးလို့မြတ်စွာဘုရားနောက်ဆုံးအချိန်မှာကျွန်တော်တို့အားလုံးကိုလူသားတွေကိုသတိပေးသွားတဲ့စကားသတိရဲ့အားကောင်းဖို့ပဲလိုပါတယ်သ
ကျွန်တော်တို့ကလေ့ကျင့်ယူရမှာတရားနဲ့လေ့ကျင့်ယူရမှာကျွန်တော်ကိုယ်တိုင်လေ့ကျင့်ရမှာဗျာဒါတင်ပြလို့မရပါဘူးတရားတော့ကိုယ်တိုင်လေ့ကျင့်ရမယ်အားထုတ်ရမယ်တရားအဓိအားကောင်းတာလို့ရှိရင်ကျွန်တော်တို့ကအမှန်တည်းမြင်လာမှာပါဗျာအမှန်တည်းမြင်ရလို့ရှိရင်ကျွန်တော်ရဲ့ခုနကပြောလို့ငင်းချမ်းတဲ့နိဗ္ဗာန်စီကိုကျွန်တော်တို့လက်တွေ့အားထုတ်နိုင်မှာဖြစ်ပါတယ်လို့ပြောကြရင်ကျွန်တော်ရ
ဝိပဿနာအကျင့်စဉ်လေးမှာဆရာကျွန်တော်တို့ဒီဝိသုဒ္ဓိမေဓမ္မလံဝိပဿနာဘွဲ့ရဲ့တကယ်ဆောင်ဖို့ဖြစ်တဲ့ရှေ့စိတ်ပြီးနောက်စိတ်မှာသတိရှိဖို့သာလိုရင်းဆိုတာလေးတွေကိုတကယ်လက်တွေ့ဆိုင်ငယ်စီးရင်နဲ့ပေါ့လက်ကင်လေးနဲ့ထိတယ်ထိတာလေးကိုကသိလိုက်တယ်ဆိုကသတိရှိသွားတယ်။နောက်စီးရင်စီးနဲ့လေးတိုးတာလေးတွေတွေ့မယ်မျက်နှာမှာတိုးတဲ့တွန်းတဲ့သဘောလေးတွေကိုသိလိုက်တယ်ဆိုကိုယ်ထဲမှာသတိရှိသွားတယ်ပေါ့။ဥမာမိဘနေမြင်နေဆိုရင်လည်းဩကောသတိလေးနဲ့ရတဲ့နာရတဲ့သွားစင်နာသွားတယ်ဒီလိုလေးတွေသိတဲ့တော်မှာကိုမြင့်ပုံမှာဒါသတိလေးတွေကနောက်ကနေလိုက်လိုက်သိနေတယ်ပေါ့လဲသတိရှိလိုက်တာနဲ့ဥပါဒဏ်นี่လည်းမလာတော့ဘူးပေါ့ဥပါဒဏ်นี่မလာတဲ့အတွက်ကြောင့်ကိလေသာလေးတွေကင်းနေတယ်တနည်းအားဖြင့်ပြောရင်သတိရှိတာနဲ့မောဟကင်းမောဟကင်းတာနဲ့အာမောဟเนาะငြိမ်းချမ်းတာလေးတွေဒါသွားရင်းနဲ့တော်မှာဒါကိုမြင့်မို့ဒီတတိပဋ္ဌာန်ရဲ့အကျိုးလေးတွေခံစားနေရတယ်အရင်တော့ဆိုင်ငယ်စည်းမဲ့သူရောက်ချင်တဲ့စိတ်တွေเนาะနောက်ပြီးတော့ကြောင်းကြတဲ့စိတ်တွေတိုက်မာလားပြူမာလားနော်အဘေကောင်းမြန်ကဝင်ဆောင်မလဲနော်ဒါမျိုးလေးတွေနဲ့စိုးရိမ်မှုလေးတွေနဲ့သွားနေရတာနေပြီးတော့အော်ကိုယ့်ရဲ့ခန္ဓာမှာပေါ်နေတဲ့ထိတဲ့သဘောလေးတွေတိုးတဲ့တွန်းတဲ့သဘောလေးတွေနော်ဒီဟာလေးတွေကိုကိုယ်ကသိလိုက်တာကိုကိုယ်ရက်မှာသတိရှိသွားတာပေါ့နော်သတိရှိတာနဲ့ဒီမောဟဆိုတဲ့အကုသိုလ်တွေမလားနော်အာမောဟအစားထိုးပြီးတော့တကယ်ဒီငြိမ်းချမ်းတဲ့စီကိုရောက်နိုင်တာလေးတွေကိုလက်တွေ့ကြပြောကြသွားတဲ့ကိုမြင့်မုံကိုကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီဓမ္မအညီကိုတွေပေါ့ရင်တော့ဓမ္မမောင်ဓမ္မဝေယဝိဇ္ဇဒါကတော့ကျွန်တော်တို့ရှာရှာပပပါနော်ဝေယဝိဇ္ဇအဖွဲ့မှာအမျိုးသား3ယောက်နော်အဲ့ဒီမှာတော့မှဒီအမျိုးသား3ဓမ္မ2ယောက်ကတော့လူပြိုကြီးပေါ့ဆရာရဲ့တရားတွေကိုသူတို့ဘလို့နှလုံးသွင်းမိတယ်ဆိုတာလေကျွန်တော်စိတ်ထဲပေါ်တာဒီလူပြိုကြီးတွေလူပြိုကြီးဘဝကိုမကြွဘူးဘာလို့ဆိုတော့ပြောလိုက်ရင်တော့ကျွန်တော်တို့ဒီအစွဲဥပါဒဏ်တွေကိုသူတို့ကကြောက်တာနော်ကျွန်တော်တို့ဒီဓမ္မလန်းဒီအလှပကေးအဖွဲ့တွေကအပြိုကြီးတွေလည်းရှိတယ်အဲဘယ်နေ့ပဲချိန်မှများဒီလူပြိုကြီးတွေအဇံရှောမလဲကျွန်တော်ကြည်ကြည်နေဒါပေမဲ့သူတို့ကတရားနှလုံးသွင်းအားကောင်းတယ်ဥပါဒံဖြစ်တဲ့အာယုံကိုသူတို့ကမယွေဘူးဒါလေးတွေကလည်းတကယ်ကိုချီးကျူးစရာသူတို့ကိုလည်းချီးကျူးရမလို့ဟိုဘက်ကကျွန်တော်ရဲ့အလှပကေးတွေပေါ့နော်သူတို့ကလည်းသူတို့ဥပါဒံလေးတွေရှော့ထားတာလေးတွေဒါတွေ့ရတယ်ဒါကြောင့်ဆရာရဲ့သင်ကြားမှုတွေကတကယ်ကိုအောင်မြင်ပါတယ်နော်အလူပြိုကြီးတွေတော့မှဇံမရှောအောင်သင်နိုင်တယ်ကိလေသာရဲ့အပြစ်တွေကိုလောဘဒေါသမောဟဥပါဒံရဲ့အပြစ်တွေကိုတကယ်လူမျိုးကြီးနှစ်ယောက်ကိုထဲထဲဝင်ဝင်အဲမြင်အောင်ပေါ့နော်လက်တွေလည်းအသုံးချနိုင်အောင်သင်ပေးတဲ့ဆရာကိုအထူးကျေးဇူးတင်ရှိပါတယ်ဆရာဆရာတပည့်တွေရဲ့ပြောကြားမှုလေးကိုဗာမြန်ပြောချင်ပါသေးလဲဆရာအဲ့တော့ဟိုပြောတရားတော့မရှိပါဘူးအဖွဲ့တွေကိုပဲပါဝင်ဆွေးနွေးဖို့ပေါ့နော်အဲ့တော့ဆရာကျော်ဦးကတော့ဒီလူမျိုးကြီးတွေကိုဇံမရှော့ဆိုတော့ तू ကတော့ဘုန်းကြီးဝိမေတော်ဟုနည်းနည်းတော့ရင်တော့ပြောတာပဲအဲ့တော့ဒီနေ့ဘုန်းကြီးဝိမေဆိုရင် तू ဆရာမြအပြစ်ပြောမယ်ဆရာကြောင့်ကျွန်တော်ဘုန်းကြီးဝိသွားရတော့အဲ့လိုမျိုးပြောနေဘူးလားမသိဘူးဟမ်လားအဲ့တော့ဟမ်အဲ့တော့ဝိမေဝလည်းတော်တယောက်ကဘုန်းကြီးတယောက်ကမသိလားရှင်ပေါ့နော်အဲ့ညောင်တော့ဆရာကျော်ရဲ့ဘုကောင်းတာပေါ့တော့မင်းတယောက်ကဆရာအပြစ်ပြောတယ်မဆရာကြောင့်ဘုကောင်းဦးဘုန်းကြီးဝိသွားပြီလားပြဿနာပဲဟုတ်ပါတယ်ကျွန်တော်ဝယ်နေတယ်ဘာဝင်ဆွေးနွေးကြတယ်လို့ဖိတ်ခေါ်ပေးလိုက်ပါဦးโอเคပါဆရာကျေးဇူးတင်ပါတယ်ပထမဆုံးမမတိပြောပါမမတိโอเคပါဆရာနဲ့တကွဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်တာပါတယ်ဒီနေ့လေးရတော့အင်တန်ကိုချက်တည်ရှိပြီးတော့ပီတိဖြစ်ရပါတယ်ဘာကြောင့်လဲဆိုတော့ဘလောက်ထိဘလို့အတိုင်းတာထိတိပြီးရင်လက်တွေ့မှာအထုတ်လို့ရပြီဆိုတာလေးကိုဒီနေ့ဟလာတို့ကတက်တည်ပြလိုက်ပါတယ်အဲ့တော့ကျမတို့၅ရက်တင်နှန်းဆိုလို့ရှိရင်လေဟလာကျမတို့ကဒီဓမ္မယုံမမှာလောက်ကင်နေရနေပြီးတော့နောက်ထဲကိုအကြောင်းကြောင်းကြောင်းသွားတယ်ဆိုလို့ရှိရင်သူတို့မှာကဟလာကော်ဖီဘန်းကြီးတွေကိုမနိုင်တနိုင်မှလေးလေးပင်ပင်မှပြီးတော့လေဟလာအမောတကောနဲ့ပြေးလာတဲ့အချိန်မှတောင်ကျမတို့လေဆမတီးတဲ့ဒါလေးတာပဲထင်ရှားတယ်တဲ့ဆိုတော့သူတို့ကဒါတွေကိုအဓိပတိထားတယ်ဆိုတာကိုဒါကထင်ရှားပါတယ်ဒါကြောင့်မလို့လေဒီကနေ့အလားလူငယ်လေး၃ယောက်ဟာအလားတစ်ချိန်မှဆိုရင်ကျမတို့ဟာသူတို့ရဲ့လက်ထဲကိုအဲ့ရတော့မှာပါဒီဓမ္မလန်းအဖွဲ့ကိုအဲ့ဒီတော့ရုံရုံကြည်ကြည်နဲ့အံ့တိုင်ပါတယ်လို့ပြောကြလို့ပါတယ်
Now, you know, Jama, Babio, generally, so raw. Laguna, Bio, the Louvre. Below dying that he deep being. Let we look jabby, oh, so pure. A la Talia, the deep yard. Google Rangle, Siaga, Natancho, Jama, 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 Legu, Tibia Kajamarua, Palubu Luna, so Quabu Lunida. Maro, my idea, Medo Tim Biro, what a gisau, me, Jara, Nab, your Louisa, and a Saranam. Oh, why and why in it? That quarry a bomave, Muti Biro, Tari go to game Yena de Kajaro. Ha, to gaze out, Loni Jarava la, Mamma Bava la, so do. Gugurai messum chet champ. And was whom chet chalai dane, Taga Jamarua. Gerang, ah, so be up. Swellan, need it. No loba you. Baby, dawe, di loba you. So then pennies ya down blue rock. That's on low. Digine balibe, jamaga miawich in a lay, so rock. Di legu linet. Satin be up. Let with him, ma. The gay bomya ato ye. Go, ma. A sweep you, my mare. Look around your giant and you don't try. Yezuba, mamma de. A knee, your jabiba, a knee. Okay. ไอ้เนี่ยตะกว่าตะมาเมษิญญาอารมณ์มิงลาပါရှင်ဒီနေ့ပြောသွားတဲ့ဘောเนาะကိုဝင်းမြည်ရယ်ကိုမြင့်မူရယ်ကိုဝိုင်းရယ်ဘောเนาะဒီပထမဦးဆုံးပြောတယ်ဆိုပေမဲ့အဲနောက်လဲဝင်ပြီးပြောပြပါဦးလို့เนาะဒီကြတော့တို့တိတဲ့အတိတွေကဒီထက်ပိုပါတယ်လို့ပထမဦးဆုံးပြောတာမို့လို့နည်းနည်းလေးဟိုဖြစ်နေတယ်ဆိုပေမဲ့တို့တိတာတွေကတပီးတို့အချင်းချင်းတွေပြောနေလို့ရှင်တို့အတိတွေကဒီထက်ပိုပြောမှာတိတာပါလို့ အဲ့တော့တခုပြောချင်တာပါလဲဆိုလို့ရှင်ကိုဝင်းမြင့်ကကြာလေဒီဆရာရဲ့24ပစ္စည်းတွေပေါ့နော်ဒီ24ပစ္စည်းပထန်းဦးလေအဲခွေတွေကိုပေါ့နော်လက်ရေးနဲ့တေချာကူးပြီးတော့စာအုပ်တွေရေးပြီးတော့ပေါ့နော်ဒီဝေယဝိစောက်မောင်နှမတွေညီမတွေကပေးပြီးတော့မျှဝေပြီးတော့ဖတ်ခိုင်းပါတယ်အဲ့ဒီအတွက်လဲပေါ့နော်ကိုဝင်းမြင့်ပါလေဒီပေါ့ရေးပြီးတော့ဟိုပါပေါ့နော်မျှဝေပေးတဲ့အတွက်ကြောင့်လို့ပေါ့နော်ကို
ကောသူနေရကြတယ်အဲကိုဝိုင်းကတရက်ကကြတော့သူကပေါင်မုံလေးစားနေပေါင်မုံလေးစားနေဝေယဝိစားလို့လို့ရှင်တယောက်နဲ့တယောက်ကအမြဲတမ်းပြောနေကြဟဲ့ဘလို့စားနေတာတော့ဘာတွေမှတ်ပြီးစားနေတာတော့ဆိုတတိပေးနေကြပါတော့တရက်ကကိုဝိုင်းကပေါင်မုံလေးစားနေတော့ကျွတ်ကျွတ်အိတ်ကလေးကအတန်လေးမြည်သွားမြည်သွားတဲ့အခါကျတော့ကိုယ်စိတ်ထဲမှာကျတော့အော်ဒါအနတ္တပဲလို့ဒီကျွတ်ကျွတ်အိတ်ထဲမှာလည်းအတန်မရှိဘူးပေါ့နော်အော်ဒီအတန်လေးကအစ်စ်ဖြစ်လာတယ်ငါကကြားသီးစိတ်ကလေးလည်းအစ်စ်ပဲပေါ့နော်ဒါအနတ္တသူ့သဘောသူဆောင်ဖြစ်လာတာပဲဆိုကိုဝိုင်းကတော့ပေါင်မုံစားပြီးတော့ကျေးဇူးပြုလိုက်ပြီပဲကိုယ်စိတ်ထဲမှာတော့ဒီလိုအနတ္တတွေကိုနှလုံးသွင်းမိနေရပေါ့နော်ကိုဝိုင်းကိုကမေးလိုက်တယ်ကိုဝိုင်းရေလို့ဘာပေါ်လဲလို့မေးလိုက်တော့ကိုဝိုင်းကလည်းအဲကျွတ်ကျွတ်အိတ်ထဲမှာကိုအတန်ရှိလားလို့ကိုနှလုံးသွင်းလို့သူ့ကိုကပြန်မေးနေတာအဲကျွတ်ကျွတ်အိတ်ထဲမှာအတန်ရှိလားလို့အဲ့အတန်ဘယ်ကလာလို့ဆိုကိုဝိုင်းကလည်းနီးကိုမျက်စောင်းထိုးပြီးကြည့်တယ်သူကမျက်စောင်းထိုးပြီးတော့သူကကြည့်တာဟဲ့နဲ့နင်းနဲ့ငါနဲ့ကဘယ်သူမှလုံးနဲ့မှတ်တာတဲ့နင်ကလည်းတဲ့နင်းနှလုံးသွင်းလို့ငါပဲနှလုံးသွင်းမှာငါလည်းတဲ့ငါဟာငါသွင်းတာပေါ့တဲ့အော်အေးဟုတ်ပါပြီလို့ဒါပေမဲ့လို့ဟိုပေါ့နော်အကြောင်းကျိုးနဲ့မမြဲတဲ့သဘောမှာတော့အတူတူပါပဲလို့ဘလို့ပဲနှလုံးသွင်းသွင်းပေါ့နော်အဲ့လိုလေတယောက်ကိုတယောက်အဲ့လိုကျေးဇူးပြုပြီးတော့တရားတွေမျှဝေဖြစ်ပါတယ်ပေါ့နော်အဲကျင်းစာမှာလည်းတရက်ကြတော့ကိုဝိုင်းကသူကအမိုက်ပုံးနေသွင်းနေတာပေါ့သူတယောက်သေးပါသွင်းနေတာအဲ့မှာသွင်းတော့သူပုံးကိုသူကရိုက်လိုက်တယ်ဘောင်းဘောင်းဘောင်းဆိုရိုက်လိုက်တဲ့ခါကျတော့ပုံးတွေကနေအတန်နေထွက်လာတာပေါ့နော်ကိုကလည်းဒီအစတော့သူ့ကိုလမ်းကြည့်လိုက်တဲ့အချိန်အဲ့လိုဒီအတန်အပေါ်နဲ့ပုံထဲမှာလည်းမရှိဘူးပေါ့လက်ထဲမှာလည်းမရှိဘူးပေါ့ကိုဝိုင်းကိုကိုတာကြည့်လိုက်တာကိုစိတ်ထဲမှာတော့အဲ့လိုနေလုံးသွင်းမိနေတယ်ကိုကလည်းတယောက်တည်းသူကလည်းတယောက်တည်းကိုကသူ့လမ်းမြင်လိုက်တာလမ်းမြင်လိုက်တဲ့ခါကျတော့အော်လို့ဒီအတန်အနတ္တပဲဒါတွေကိုကိုချားနေတာတွေကလည်းအနတ္တပဲပေါ့ဒါသူ့သဘောသူဆောင်ဖြစ်နေတာပဲဆိုပြီးတော့ကိုကနေလုံးသွင်းမိလိုက်တာသွင်းမိပြီးတော့ပါကိုဝိုင်းကိုကလမ်းအော်လိုက်တာမနေနိုင်မထိုင်နိုင်ကိုဝိုင်းရေလို့ဝေးရလဲဝေးတယ်ကိုဝိုင်းလို့အဲ့ဒီပုံကိုလို့ဒီအခုအမိုက်သွန်တာလို့ဒီဘာပေါ်တော့လို့ဘာတွေမဟုတ်တော့လာမြကိုဝိုင်းကမျက်ဆောင်ထိုးပြီးကြည့်ပြန်ရောအဲ့ဒါပေါ့နော်ဟဲ့တဲ့နင်းနဲ့ငါနဲ့ကမတူဘူးလေတဲ့တယောက်နဲ့တယောက်နှလုံးသွင်းတာတဲ့အော်လို့ကိုဝိုင်းရဲ့မမြဲတဲ့သဘောပါတော့အတူတူပါပဲလို့ဒီအကြောင်းကျိုးတွေပါပဲဆိုပြီးတော့ကိုကအဲ့လိုမျိုးလေးပြောဖြစ်ပါတယ်လို့အဲ့ဒါလေးကိုဓမ္မမိတ်ဆွေတွေကိုမျှဝေတာပါကိုဝိုင်းကိုလည်းကျေးဇူးတင်ပါတယ်လို့တပည့်တို့ဒီမောင်နှမတွေကတယောက်ကိုတယောက်ဒီလိုပဲပေါ့နော်အဲတယောက်ကတပည့်မိသွားပြီဆိုလည်းတယောက်ကိုတယောက်တပည့်ပေးရင်လည်းဘာတွေပေါ်လဲဘာတွေမှတ်လဲဆိုပြီးတယောက်ကိုတယောက်ဒီလိုအမြဲတမ်းတသိပေးပြီးတော့မှဝေယဝိစတွေလုံနေကြပါတယ်လို့ဓမ္မမိတ်ဆွေများအားလုံးကိုမျှဝေတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကျေးဇူးပါအနေရေအဲအန်ကေဖေးအန်ကေဖေးပြောပြပါဦး
เสียเนี่ยตะกว่าธรรมลามาเตียนานี่จะได้ตะกว่าลงโหมิงลาบาแล้วนึกเสร็จไปเนี่ยก็จนเราธรรมลามาไม่ใช่ไม่ผิดปกโกต้องอยากก่อเลยที่เสียเสียบลาเวเตียฤหอนี่ไปแม้นอกก็ที่วิยวิสากิสฤมาอเส้นไม่เปลี่ยนรู้สิเองเลยเตียนาได้ปฏิบัติมาอเส้นไม่เปลี่ยนไหนมาดีแท้มา ယောက်ျားလေးဝေယဝစ္စလုပ်တဲ့ပုဂ္ဂိုလ်ဟာသူကတော့အမဟာကံပေါ့တခြားလေတခြားကုညီကြတဲ့ပုဂ္ဂိုလ်လေးလည်းရှိပါတယ်အမျိုးသမီးဝေယဝစ္စအဖွဲရတော့များပါတယ်အခုကိုဝင်းမြည့်ရဲ့ကိုဝိုင်းရဲ့ကိုမြင့်မိုးရဲ့ပြောတော်လာနေနားထောင်ကြရတာအဓိကတော့ဥပဒါဟာလေဒီအကြီးဆုံးပါပဲဒီဥပဒါနဲ့ကျွန်တော်တို့တန်တရားလဲနေကြရတာပါ สุติปริตเรสุติปริตเรสุติปริตเรสรว่าซายันเลยเสียเปียวๆนี่ดิโลอัจฉินเลตอกไล่โลนอกตะซ้นถักขันยันดาอุปาทานกัดตัวกาเหมี่ยวตัวล่ะกายกาเหมี่ยวมั้ยหัวสีกาเหมี่ยวมั้ยมโนกาเหมี่ยวมั้ยเห็นไล่ได้ปอมมาแล้วอ๋อหละไล่ดา ဆိုလို့ရှိရင်ဒါလောဘစိတ်ကလေးဖြစ်ပြီးတော့ဒါပရိသေတ်စိတ်ထပ်ဖြစ်တာပါအဲ့ကျတော့ဒီဥပါဒံဖြစ်တိုင်းဘဝသစ်ဖြစ်နေတာဒါလေးတွေကကျွန်တော်တို့သတိထားလို့ရှိရင်ဒါနဲ့ကိုကျွန်တော်တို့တန်တရားကိုလဲနေတာအိမ်မနေလို့ရှိရင်ဥပါဒံများပါတယ်အိမ်မနေဥပိ္ခာနဲ့နေလို့မရဘူးဘာဖြစ်လို့လဲဆိုတော့ဥပါဒံကများလုံးတော့အဲ့တော့အဲ့ဒီအိမ်မနေရင်တကယ်ပြောလို့ရှိရင်တန်တရားလဲနေတာပဲပရိသေတ
ကားတိုင်းနဲ့ပိတ်လဲကိုကဥပါရမဖြစ်ဘူး။ဒါတခုတခုတည်းရောလွတ်ကြလဲဥပါရမဖြစ်ဘူး။ကိုယ်အိမ်ကိုကြတော့ဖြစ်သမျှအပေါ်မှာကိုကဥပါဒံဖြစ်။အဲ့ဥပါဒံဖြစ်တိုင်းဇာတိပြန်ရနေတာ။ဥပါဒံတစ်ခါဖြစ်လိုက်ဇာတိတစ်ခါဖြစ်လိုက်ဥပါဒံတစ်ခါဖြစ်လိုက်ဇာတိတစ်ခါဖြစ်လိုက်ဆိုတော့ကျွန်တော်တို့တန်တရားလွတ်ဖို့ဟာဒါနဲ့ကိုတော်တော်မလွယ်ပါဘူး။ဒီကိစ္စကိုဘဝင်းမြင့်ရောကိုဝိုင်းရောကိုမြတ်မော်တော်နားလည်ကြပြီးတော့ဒီဥပါဒံကြောင့်ဒီတန်တရားလဲနေကြတာကိုသူတို့သဘောပေါက်ပြီးတော့ဥပါဒံကိုဖျက်ဖို့ပါဘူး။သူတို့ပြောသွားကြပါလေ။နောက်တစ်ခုကလည်းသူတို့စေရနာနဲ့တင်ညာလေးကိုတော်တော်လေးသဘောပေါက်နေပါပြီ။ဒါဆိုရင်ဆရာပြောတဲ့စကားနဲ့ပြောရရင်ဒါအကုန်ပဲဆိုတာလို့ပဲ။ဒါသူတို့သိမသိသေးပါဘူးလို့ကျွန်တော်တို့ကပြောလို့မရဘူး။ဒါအကုန်ပါပဲ။တကယ်တအားကိုမှာပဲဒီခုနစေရနာတိုက်တွန်းနေတဲ့သင်ညာလုပ်နေတယ်ဟလာဒီနံခန္ဓာ၄ပါးဝิญဉ္ဇဉ်ကသိလိုက်တယ်ဝေဒနာခံစားလိုက်တယ်သင်ညာမှတ်သားတယ်သင်္ခါရစေရနာတိုက်တွန်းတယ်ဒီဟာနဲ့မတိတတ်တဲ့ယုတ်ကြီးနဲ့ပေါင်းပြီးတော့လုပ်နေကြတာပဲပွာရာလာရာကာနူရာမိဝယတပါညာအလုံးဟာပရိထားလိုက်လို့ရှိရင်သုံးကတ်တာဖျားကြောရာဟလာအရဟံဆိုရာစေရနာတိုက်တွန်းနေဒါမှတ်ထားတဲ့တင်ညာရှိရင်တင်ညာထွက်လာတယ်အခုကျွန်တော်ပြောနေတာလဲစေရနာတိုက်တွန်းလို့တင်ညာတွေထွက်နေတာပါနားထောင်နေကြတဲ့ပြည်သက်တွေကလည်းဒီထဲမှာဗမာစကားလုံးဝမတတ်တဲ့ပုံပုံတွေပါနေရင်တို့ကတင်ညာမရှိတဲ့အတွက်ကျွန်တော်ပြောနေတဲ့စကားတွေလည်းတို့နားလည်းမမဟုတ်ပါဘူးအဲ့တော့ဒါရီယာစေရနာနဲ့တင်ညာလုပ်နေတယ်ဒီမသိတတ်တဲ့ယုတ်ကြီးကစေရနာနဲ့တင်ညာခိုင်းတာကိုဟလာကာဆက်နိုးလိုက်ဟလာစေရနာတိုက်တွန်းနေတင်ညာနိုးလိုက်တယ်ဟလာစတီယာရင်လဲရပါ냐အလုံးဟာစေရနာနဲ့တင်ညာလုပ်နေတာပဲဆိုတာလေးကိုစောစောကကိုမြတ်မို့တို့ကိုဝိုင်းတို့ကိုဝင်းမြင့်တို့ပြောသွားပါတယ်ဒါဆိုလို့ရှိရင်တို့မှာငါမရှိတော့ဘူးဟလာဒီတက္ကရာဒိဋ္ဌိဟိုကျွန်တော်တို့ဟိုတင်ညာသိနဲ့ပဲပြုတ်ပြုတ်ပေါ်ဒီဒီလိုသိလာတယ်ဆိုလို့ရှိရင်ကိုဒါသုလာသောတပန်ဆိုတာမျိုးဖြစ်နေပါပြီအဲ့တော့ဒါတွေကိုကိုဝင်းမြင့်တို့အခုကိုဝိုင်းတို့ကိုမြင့်မို့တို့ပြောသွားတာတွေကိုနားထောင်ရတဲ့ပြည်သက်တွေကလည်းဒီပြည်သက်တွေကတော့ဒါတွေကိုပြောလိုက်လို့ရှိရင်သဘောပေါက်ပြီးစားပြည်သက်တွေဖြစ်ပါလေ။နောက်စောစောကဆရာပြောသွားသလိုကိုဝိုင်းရဲ့ Facebook ပြည်သက်ကလည်းမနည်းပါဘူး။သူသိတဲ့တရားလေးတွေသူ့ရဲ့လက်တွေ့ခံစားချက်ကလေးတွေကိုတင်ပြတာလေးတွေကို share လုပ်တာတွေကျွန်တော်တို့လည်းဖတ်ပြီးတော့ကုသိုလ်ရပါတယ်။အဲကြတော့ဒါလေးတွေလည်းရေးပါဆိုတော့အလေးပြောသွားသလိုဒီဓမ္မလမ်းမှာလည်းအခါအခွင့်တင့်တယ်လို့ပေါ့လေဆရာလည်း
ကျွန်တော်တို့လူအူကြီးတွေပြောနေတာတဲ့လူငယ်လူပြိုလူလက်ကလေးတွေကိုပဲဝေးထုတ်ချင်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကရှော့ရှော့နေပြီးတော့လူငယ်လူပြိုလေးတွေဟာဒီဓမ္မလမ်းမှာနောက်ထပ်မျိုးဆက်သစ်ဖြစ်အောင်ကြိုးစားကြပါလို့ပြောချင်နေကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးပါအံကေဖေဆရာကြီး ပရိုဖက်ဆာဆရာဦးအောင်ကြီးဆရာကြီးပြောပါအောင်ဆရာဆရာမိုက်လေးဖုန်းလိုက်ပါအောင်ဆရာโอเคโอเคကိုကျော်ကြားပါတယ်ဆရာကြားပါတယ်အော်โอเคကျွန်တော်ဆရာနင့်တကွာစူပါကိုကျော်ဦးစူပါကိုကျော်ဦးနှလုံးသုံးလုံးဆက်ပြောအောင်စူပါကိုကျော်ဦးကျွန်တော်တို့ညီကိုသုံးအောင်ဖြစ်တဲ့ကိုဝင်းမြင့်ကိုဝိုင်း ကိုမျိုးမျိုးဘောလေးဒါကျွန်တော်အထူးပဲအထူးပဲနှုတ်ဆက်ရှင်လို့ဆရာဖေးပါပါတယ်ကျွန်တော်တို့ကျွန်တော်တို့ကဆရာဖေးဆိုတော့ဆရာဖေးကတော့ဘာပြောသွားတာလေအကောင်းနေပါပဲဆရာဖေး all is goals ဆိုတာလေးမမေ့ပါနဲ့ဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်အထူးသဖြင့်အားလုံးကိုကျွန်တော်ကပီတိဖြင့်ပြီးပြောခြင်းလို့ပါအားလုံးသုံးအောင်လုံးပြောတော့တာတော်တော်ကောင်းပါတယ်ကောင်းတာတွေကကျွန်တော်တို့ တော်တော်ကိုဒီလိုတိုးတဲပြီးတော့ပြောနေတာတွေကအော်တော်တော်လေးငါတို့အဖွဲ့တွေကတော်တော်ကောင်းနေပါလားလို့တကယ်ပီတိဖြစ်မိပါတယ်အဲ့တော့ပီတိဖြစ်တာလေးမှာကျွန်တော်ကကိုဝင်းမြင့်ကိုဝင်းမြင့်ကတော့တကယ်ထူးခြားပါတယ်သူကဘာလဲဆိုတော့သူကဆန်းစီကိုရောကြီးပေါ့လေဆန်းစီကိုရောကြီးဆိုတော့သူကနေတာကကျွန်တော်ထင်တယ်တော်တော်တန်တန်တော်တော်လေးဟွာဖြစ်နေ ဒါမလို့အရင်ကအရင်ဖြစ်တဲ့ဒါလေးပေါ့လေအရင်ကဒီဥပါဒံလေးဖြစ်နေတဲ့အတောက်စားလေးကိုတော်တော်ကြီးနေရောညောင်းမှောင်မိုက်နေတဲ့အတောက်စားကိုတကယ်အလင်းရောက်ပြီးတော့မှတနေ့လုံးကောင်းသွားတဲ့ကိုဝင်းမြင့်ရဲ့ transformation ပေါ့လေပြောရရင်တော့ဒါကတော်တော်ကြီးတဲ့ရလတ်ပါတော်တော်ကြီးတဲ့ ဟိုအစ်မဒါလေးတခုဟာဟိုတော်တော်ကိုပြောင်းလဲသွားတယ်သူ့ဘဝကိုပြောင်းလဲသွားတယ်စိတ်ကောလူကော behavior change ပေါ့လေ body and mind change ပေါ့အဲ့ဒါရရသွားတာကျွန်တော်သဘောကျစရာကောင်းတော့ခင်ဗျသူကလေဒီလောက်ပြင်းပြင်းထန်ထန်ကနေပြီးတော့မှပြုတ်ထွက်သွားတာဟာတော်တော်တန်ဟိုဝရိယနဲ့မဟုတ်ဘူးပေါ့လေသူကဝရိယတော့ဝရိယကတော့တကယ်ဘူဆွဲတယ်ခင်ဗျဝရိယဘူပေါ့လေဝရိယကဒီလောက်မနေ့ခင်းကို စောစောကြီးထားပြီးတော့ဒီဘက်ဟိုတော်မြို့ကနေမန္တလေးလာရတာငါနိုင်ရထဆိုတာဒါနီးစဉ်လက်ဆက်တကောင်းကြောင်းထဲမှာလှုပ်တဲ့ဝရိယတကယ်ကုသိုလ်တွေကတော့မနှဲပါဘူးလို့သူ့မှာလည်းပြောသွားတာအများကြီးပါပဲအဲ့ပြောသွားတာလေးလည်းအထူးပဲကောင်းပါတယ်အထူးပဲဝန်တာတဲ့ကိုမြင့်နောက်တစ်ခုကတော့ကိုဝိုင်းကတော့တိတဲ့တိတဲ့အတိုင်းငယ်ငယ်ရွယ်ရွယ်တက်တက်လက်လက်ဆိုတော့အကုန်လုံးပဲဒီကျွန်တော်တို့အမျိုးသား ဝေယဝိဇ္ဇာအဖွဲ့မှာတော့တော်တော်ကြီးကောင်းတာပေါ့သူကတော့ဝေယဝိဇ္ဇာတွေမကပါဘူးခင်ဗျကိုဝိုင်းကတက်တက်လက်လက်ချက်ချက်ချာချာတကယ်ပြောတတ်ဆိုတာဧကံကျူဆိုရေးတရားထောက်တရားရဲ့ဟွာပြေသနေပြီဆရာနောက်ကဆရာအတန်းနဲ့ကလိုက်ပါနေတဲ့ကိုဝိုင်းကတော့ကျွန်တော်တို့အထူးပဲကောင်းပါတယ်သူကလည်းဥပဒံနဲ့ဥပဒံကိုကြောက်ပြီးတော့ ကိုကျော်ဦးပြောတဲ့ခွေးဖြစ်မှကြောက်တယ်ဒီမှာကြည့်ရတာသူဒါလေးကလည်းအထူးကောင်းပါတယ်အဲ့တော့နောက်ဆုံးမှဖြစ်တဲ့ကိုမျိုးမင်းကိုမြင့်မို့ကိုမြင့်မို့ကတော့ကိုမြင့်မို့ကတမျိုးတမျိုးလေးကောင်းတာကသူကကိုဝင်းမြင့်နဲ့မတူတာဖုန်ကြီးခဏခဏဝတ်တဲ့အရင်ကန်လေးပါလာပါတယ်အဲ့ဒါလေးကလည်းတော်တော်ကောင်းပါတယ်ခင်ဗျဖုန်ကြီးလိုက်ဒီတရားနာလိုက်တရားလေးဖြစ်လိုက်ဝေဝိဇ္ဇာလေးလှုပ်လို
မြေစီမှာဒီဥပဒံဥပဒံကတော့သုံးအောင်စလုံးပါတယ်ခင်ဟုတ်တယ်ဥပဒံကျွန်တော်တို့ကသူတို့မှာအထူးပဲဘဝမှာအရေးကြီးတာပေါ့လေဥပဒံဥပဒံပြီးရင်ဟိုဘက်ဘာဘဝဖြစ်မယ်ဘာဘဝဖြစ်မယ်ဆိုတာဒါအလွန်အရေးကြီးတဲ့ပိုင်းကိုကောက်ထားတာအထူးပဲသဘောကျပါတယ်နောက်ဆုံးမှာကျွန်တော်ကအခုလိုကိုဝင်းမြင့်ကိုမျိုးမင်းဦးဒီနှစ်ယောက်ကတော့တကယ်သူတို့ကလေဂျမာကြီးလောက်ဂျမာရဲ့ level ပေါ့လေသူတို့တယောက်တည်းဒီလိုနေပြီးတော်တော်တန်တန်ပြတ်နေတဲ့လူတွေပဲတော်တော်တော့ကောင်းပါတယ်အဲ့တော့ဒီကြားထဲမှာရှိတဲ့အဲ
ကိုဝိုင်းကတော့ကိုဝင်းမင်းနဲ့ဒူလိုက်ဒီကိုမျိုးမင်းနဲ့ဒူလိုက်ဟိုဘက်ဒီဘက်ဟိုလုံနေတဲ့တက်တက်လက်လက်ကျွန်တော်တို့ဧကန်ကျိုးစိုးရေးတရားတော်ကြီးကြီးအလုံးပဲတရားတွေရနေတာမြေကောင်းပါတယ်တိုးတက်ပါတိုးတက်ပြီးတော့မှဒီဒီဝိပဿနာတရားမေတ္တရားဖို့တရားကိုမျက်မှောက်ပြုပြီးတော့ကျွတ်တန်းဝင်နိုင်ကြပါစေလို့နေပါအောင်ကျွန်တော်ဆုတောင်းရင်းနဲ့အထူးပဲနှုတ်ဆက်ပြီးတော့မှနှုတ်ဆက်ပြီးတော့မှအဆူပဲကျင်းတ်ပါတယ်ပီတိဖြစ်ပါတယ်လို့ကျွန်တော်ပြောရင်းနဲ့အဲညုံချုပ်ပါတယ်ခင်ဗျာကျေးဇူးပါဆရာကြီးဟုတ်ကဲ့ဆရာရွှေပြောပါအောင်ဆရာရွှေကဲပါကျေးဇူးပါကိုကျော်ဆရာနဲ့တကွာဓမ္မမိတ်ဆွေအလုံးမင်္ဂလာပါဒီနေ့ပြောသားတဲ့ဒီဝိဝဇ္ဇညီကို၃ရောက်ပါနော်တကယ်ကိုချီးကျူးတိုက်ပါတယ်တို့တွေဘဝမင်းဆိုရင်2012တည်းကနေရောက်ခဲ့တာပေါ့နော်ကိုဝိုင်းကြတော့2014ကိုမြင့်မွားကြတော့2015လို့ပြောပါတယ်ဒါဆိုသူတို့လည်းနှစ်ကတော့မနေတော့ဘူးနော်ဒါပေမဲ့ဥပဒဏ်နေစပြီးတော့နှလုံးသွင်းခဲ့ကြတာအခုဆိုရင်နောက်တပြေးနေတော့သူတို့စေနာတွေတညာတွေလည်းကောက်တက်လာသူတို့ကတကယ်လုံနေကြတယ်လူတကယ်လုံတဲ့လူတွေကဟိုခုန၄တယ်မာတီပြောဆိုတော့ဟာ၄တယ်ဒါတွေကတကယ်လုံတဲ့လူကတကယ်တွေ့တာစေနာတွေလည်းသူကတကယ်အပါပဲနဲ့ကိုလှုပ်လို့မရတော့စေနာလည်းကောက်တော့သူတို့အရန်လွယ်ဆိုတော့ကျွန်တော်ကိုဝိုင်းရဲ့စာပတ်ပိတ္တပေါ်ကျွန်တော်လည်းဘာဆိုတော့ကိုဝိုင်းကြီးတာလေးတွေကဝိစေတို့ရေတာတရားပါပဲဆိုတော့ဆရာပြောသလိုပဲနော်သူတာမျိုးလေးတွေနဲ့သူအဆုံးသတ်တာတာတရားပါပဲဆိုတာလေးကဒီဟာလေးကငြင်းချမ်းချမ်းလေးဖြစ်သွားတယ်ဆိုတော့ဒါစိတ်မှကြည်လင်ပြီးတော့သူမှတကယ်ကိုငင်းချမ်းမှုလေးတခုရရသွားလို့သာသူကဒီလိုလေးသုံးနိုင်တာဒီခါကျွန်တော်တို့ဒီမန္တလေးပြင်စာဝေဝစ္စမှာဒီမျိုးသားလေး၃ယောက်ရှိမှာကျွန်တော်ရန်ကုန်ပြန်စဉ်းစားကြည့်တဲ့ခါကျကျွန်တော်မှာယောက်ျားလေးမရှိသေးဘူးမရှိဘူးပေါ့နော်ပြောမှဆိုရင်ကျွန်တော်တို့ဒါနောက်ပိုင်းတော့ကိုသူရတို့လူငယ်ပိုင်းဆိုကိုသူရတော်မှာလူငယ်သာပြောရတယ်50ကျော်ရောက်တယ်နော်ကိုသူရတို့ကျွန်တော်အားကိုးပါမှဖြစ်ပါဆိုတော့နောက်ပိုင်းတော့မဆန်တို့ရဲ့ဓမ္မပြုခင်းရပဲရောက်လာမလားသို့မဟုတ်ကျွန်တော်တို့ရဲ့ level 1 2 ਆ ပဲလာကြမလားကိုဝိုင်းနဲ့ပတ်သက်ပြီးတော့အမှတ်တင်နေလေးတစ်ခုပေါ့နော်ကျွန်တော်ပေါ့ကိုဝိုင်းယေရှုပြုခဲ့တာလေးကျွန်တော်တို့တကြံတရားစကံပြင်စာမှာဝင်တဲ့နှစ်မှာကျွန်တော်သွားဟိုအယိုးကကျေယိုးသွားပြီးတော့ခိုက်လိုက်တဲ့ခါကျတော့သွားပဲ့တော့ကျွန်တော်ဘလို့ကနေလို့မရတဲ့ခါကျတော့ကိုပိုင်းကကျွန်တော်အကူအညီတောင်းပါတယ်။ဝိုင်းရေသွားသွားစီကန်းသွားရအောင်။ဇာတ်ဒီနားလေးနေရှိလောက်တယ်ပေါ့နော်ဒီပြင်စာမှာ။ဒါမှမရှိပါဘူး။ကျွန်တော်မင်းမျိုးမှာလည်းပြင်ဦးလင်မှာလည်းလိုက်ရှာတယ်။စီကန်းတွေကလမ်းတွေကလည်းပိတ်ပေါ့နော်ကျွန်တော်တော်တော်လေးကိုရှာတော့မနောက်ပိုင်းဒီဆရာဝန်တယောက်မတွေ့ပါဘူး။တွေ့တော့မှသူကသွားလေးညှိပေးလိုက်တယ်။ဖာကျင်နေဖာသိနေနေဖာပေးလိုက်တော့ခုမှအဲ့ဒီသူောက်ပြင်နာလေးတွေကြော့သွားတယ်။ပြန်လာတော့မှကျွန်တော်နှစ်ယောက်တို့ရရသမစ္ဆာကနာပိတ်သွားပြီလို့ကြောင့်အာဆရာစိတ်မကူနေတဲ့ဒါကျွန်တော်ဖြစ်တတ်တယ်ဘာလို့သူစီစဉ်ပေးတော့လဲမနေ့အကြမ်းမနေ့စာလေးလေးစာကြတိလေတနားကြီးတော်တော့အဲ့တော့ဒီဂျေဇူးလေးလည်းကျွန်တော်ကသတိတရားရှိပါတယ်အဲ့တော့ဒီနှလုံးသွင်းတဲ့ညီကိုလေးဝေဩဇာလုပ်ရင်းနဲ့နှလုံးသွင်းတာလေးရဲ့အဖွဲ့ရဲ့ဂုံဘယ်တော့တက်စီလဲဆိုတော့ဟောဆရာအဖွဲ့ဒီဒီဓမ္မလမ်းပေါ့နော်ဆရာဝုစုဆရာရဲ့အဖွဲ့ဟာဘယ်ဝဇ္ဇဖွဲ့တည်တော်ဒီလောက်တော့သိပါလားလို့ဘယ်သူပဲတည်တည်အတွေ့မယ်ဆိုရင်ဘယ်သူပဲကြားကြပါနော်ဒါလည်းတာတို့လည်းခေါ်တိုက်ပါတယ်ဘာဆိုဘယ်ဝဇ္ဇဖွဲ့တော်ဒီလောက်သိတယ်ဆိုရင်တော့ channel လူကြီးဆိုတော့ဒီထဲမကသိမယ်ဆိုလို့ဟိုမှန်းဆလို့ရပါတယ်ကျွန်တော်စဉ်းစားကြည့်မယ်ကျွန်တော်ရန်ကုန်မှာတော့ဆရာတွေရတယ်များတယ်ဆရာရှမ်းမတွေဘယ်ဝဇ္ဇလို့တက်တယ်သိမရှိအကုန်လုံးဟိုများသောဖြစ်ရတော့ဟိုကျွန်တော်ကဒီလေ့ကျင့်လဲလုပ်ထားတာပါလေအကုန်လုံးပြောတတ်ရမယ်ဆရာတပည့်ဖြစ်နေတယ်ဆိုတော့အဲ့တော့ဟိုဝေဥစ္စာလုပ်ဖို့ဟိုဝေဥစ္စာလုပ်မဲ့လူကနဲတာလေအဲ့ဒီဆရာဆရာမတွေဖြစ်ကုန်ကြတာလေပါမထင်ပါလေကျွန်တော်ဒါပေမဲ့အမတော်ဝါနုကတော့ဒီဝေဥစ္စာမှာသူဥဆောင်ဥစ္စာရဲ့လုပ်နေပါတယ်ဆက်လို့ပြီးတော့အမလည်းပဲဒီမျိုးသားပေါ့နော်ဒီလူငယ်တွေလည်းစီယုံစီယုံပြီးတော့လုပ်ပါဦးဘာလို့ဓမ္မကြီးပြီးတဲ့အချိန်မှာကျွန်တော်တကယ်လိုအပ်တော့မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ဦးကျွန်တော်ပြောချင်တဲ့လောက်ပါပါခင်ဗျာဟုတ်ကဲ့ပါဆရာရွှေကျေးဇူးပါအဲဘာနောက်တရားမသွန်းသွန်းပြောပါ
ဟုတ်ကဲ့ဆရာနဲ့ဆရာမများမင်္ဂလာပါဟိုတတိထားပြီးတော့တည်တယ်အရာလေးတစ်ချက်တော့ဟိုမေးချင်လို့ပါအဲတစ်ချက်ဟိုဖုန်းဟိုလက်ကကင်ထားလို့ရှင်လေမကင်တဲ့လက်နဲ့ကင်တဲ့လက်နဲ့သူ့ရဲ့ပေါ်တဲ့သဘောကမတူဘူးကင်ထားတဲ့လက်ကလေနည်းနည်းလေးလေးဖြစ်နေတာဟုတ်ခံစားမြင်နောက်ပြီးတော့ဥပမာသမင်းစားဥဆိုလေသမင်းလောက်ကိုပါစက်နဲ့ရောက်ခံနေဆိုရင်တန်းဟလိုက်တယ်ပါစက်ကအဲ့ဟတဲ့
ဒီယောဂလောက်ရှာပြီးတင်းတဲ့သဘောကိုတွေ့တယ်နောက်တစ်ခါကျအောင်မှာမျက်မှန်တွေပါလေအောက်ကိုရှော့ကြရင်ချက်ချင်းတည်တည်ပြီးပြန်တွန်းတဲ့သဘောရှိတယ်ပြီးရင်ဟိုမျက်နောက်ပိုင်းကျတော့အဲ့လိုရှူပါများတော့လေဒီမျက်တောင်ပိုက်တဲ့ဖွင့်တဲ့နေရာမှာလေပိတ်လိုက်တဲ့နေကိုတန်းပြီးတည်နေတာအဲ့လိုဖြစ်နေတာပြီးရင်တကားပြောလို့ဆိုဒီနှခမ်းတစ်ခုကလေထိလိုက်ထိလိုက်တည်လိုက်အဲ့လိုမျိုးဖြစ်နေတာအဲ့လိုမျိုးဟာအများကြီးများလာတာပေါ့နော်များလာပြီးတော့အစကတော့ကိုကလေလိုက်လိုက်ပြီးတော့ဟိုဆရာတွေကပြောထားတယ်တတိထားမယ်အဲ့လိုမျိုးစိတ်ဖြစ်ပြီးတော့လိုက်ပြီးတော့တတိထားပါတော့နောက်ကျတော့ဒီတိုင်းနေရင်ကိုပဲအဲ့ဒီကုလှူရှားမှုတွေမှာအဲ့လိုကက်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 သွားတော့အဲ့လိုဖြစ်ကင်းနေပြီးခါကျတော့တခါတလေကျတော့လေဒီနှလုံးခုန်တာအရန်ကိုကျဲနေရအောင်အဲ့လိုဒုံဒုံဒုံအဲ့လိုမျိုးဖြစ်နေတာအရန်ညို့ကျဲနေရကျဲနေပြီးခါကျတော့နောက်မှစာရေးတယ်ဆိုလဲလေကိုယ့်ရဲ့စိတ်ကူးထဲမှာပေါ်လာတဲ့ဟာအရင်ပေါ်တယ်ပေါ်ပြီးရင်ခဏနေကြရင်ကိုရေးမဲ့ဟာလေအဲ့ဒီပေါ်တဲ့အရာပျောက်သွားတယ်ပြောင်းလို့ဒီဘာရေးမှလဲဆိုပြန်ပြီးတော့အဲ့ဒီတွေးကိုပြန်တွေးရတယ်တွေးပြီးပြန်တွေးပြီးတော့ခဏနေကြတကယ်တမ်းရေးလို့ရှင်အရင်ကအကြောင်းအရာပျောက်သွားပြီပြောင်းလို့ပြန်ရေးရေးပြီးရင်နောက်ထပ်အတစ်တက်ပေါ်လာတဲ့ဟာထပ်ရေးနေတာတွေကထပ်ထပ်ပြီးပေါ်လာတယ်ထပ်ထပ်ပြီးပေါ်လာရေးပေါ်လိုက်တယ်ပျောက်လိုက်တယ်ခဏရေးနေတဲ့အကြောင်းမသိတော့လဲအဲ့အရင်ကအကြောင်းနေရာမသိတော့ပြလို့ရှင်ဥမာဗိုက်စားတယ်ဆိုလို့ရှင်အထားပါတော့ဗိုက်စားတယ်လို့သာပြောတယ်ဒီမှာသူတင်းလာတဲ့အရာကိုဗိုက်စားတယ်ပြောရလားဒါမှမဟုတ်ပူလာတဲ့အရာကိုဗိုက်စားတယ်ပြောရလားတကယ်တမ်းတော့အဲ့ဒီသူရဲ့တင်းတဲ့အရာကိုဒါကိုဗိုက်စားတဲ့ခေါ်တယ်လို့မှတ်ထားတဲ့ဟာမျိုးပဲလေတကယ်တော့အဲ့ဒီနမှာပူတယ်ဆိုတဲ့ဟာမျိုးပဲရှိရဲ့နောက်တစ်ခုကြောက်ဦးမှာတစ်ခုစားလိုက်လို့လေပါဇက်တဲမှာမာတဲ့အရာတွေ့လို့ရှင်ရှာတယ်မာလာပဲသူတည်ရဲ့လေဘာလဲဆိုတော့ तू မသိဘူးအချိန်တိုင်းဒီဘာလဲဘာကြီးပါလာလဲဆိုမှထုတ်ကြည့်လိုက်လို့ရှင်လေမျိုးလုံးကကြည့်ရင် तू သူ့ရဲ့အစင်းကိုပဲတည်ရဲ့လေဒါဘာလဲဆိုတာမသိဘူးလေအဲ့တော့ခဏကြည့်လိုက်တော့မှအော်ဒါအယိုးပဲဆိုတည်လို့ရှင်ဒါအယိုးပဲလို့ပဲကိုကတတ်မှတ်ထားလို့တည်ုံပဲရှိသေးတာဘာယိုးလဲတော့မှမသိဘူးအမဟိုမျက်လုံးကဘာလို့လဲဆိုမြင်မဲမြင်တာကိုသူဘာရိုးလဲလို့မသိဘူးလေအမထမင်းဟင်းခွက်ကိုပြန်ကြည့်မှဒါဝက်သားဟင်းလားကြက်သားဟင်းလားဆိုတော့တီမှဝရိုးကြက်ရိုးဆိုတော့တီရလေအဲ့လိုမျိုးမြင်တာမြင်တာပဲတီရပေါ့နော်နောက်တစ်ခုကျတော့ကိုမကြိုက်တဲ့အရာကိုပေါ့နော်ထားပါတော့ကိုငါချောက်မကြိုက်ဘူးဆိုငါချောက်ကိုစားကြည့်ဒါဘာလို့မကြိုက်ဘူးလို့ပြောရလဲစားကြည့်ချားကြည့်လို့ရှင်လေမစားတဲ့ရောက်လို့ရှင်ဘာရှိလဲဆိုတော့သူရဲ့စူးရှာရှာဟာမျိုးရှိရဲ့ไอ้ตู้ตบเว้ยสู้ช่าๆหมูมาหาမျိုးအဲ့အမောမသွားတွေ့တယ်အော်အဲ့ဒီမာတဲ့ဟာကိုမကြိုက်ဘူးလို့တတ်မှတ်ထားတာဝိုးဆိုတော့သွားတွေ့တယ်အမှန်တကယ်အဲ့တော့အဲ့မှာမာတာပဲရှိတယ်ပြီးရင်နောက်တစ်ခုကကိုကြိုက်တဲ့အရာဥမာရှမ်းခေါက်ဆဲကြိုက်တယ်ရှမ်းခေါက်ဆဲကြိုက်တယ်ဆိုရင်ကြိုက်တယ်နော်မှန်တယ်နော်ရှမ်းခေါက်ဆဲစားလို့ရှင်လေကြိုက်တယ်ဆိုတဲ့အရာပေါ်တာလေအလွန်ဆုံးမှာရည်ကြည့်ဆယ်ကလောက်ပဲရှိတယ်ရည်ကြည့်ဆယ်ကပဲရှိတယ်တခုကကျတော့တခြားဟင်းခွက်ကိုလှမ်းနိုင်မယ်ဆိုတဲ့ဟာရှိတယ်ပြီးရင်ဝါးတာရှိတယ်ပါစက်တဲမှာယူရတာရှိတယ်တကယ်ကြိုက်တယ်ဆိုတဲ့စိတ်တောင်မှကိုကြိုက်လုံးလုံးဆိုတဲ့အစားအစာကိုစားရင်တောင်မှတကယ်ကြိုက်တယ်ဆိုတဲ့လောဘအဲ့လောက်ထိအမြဲတမ်းကြီးဒီဟာကြီးကိုကြိုက်နေရကြီးမဟုတ်ဘူး။အဲနောက်တစ်ခုကကျတော့ခောက်ဆွဲစားတယ်ဆိုခောက်ဆွဲကိုကြိုက်လုံးလုံးစားတယ်ဒါပေမဲ့ခောက်ဆွဲကပြော့သွားရင်လည်းပြော့လို့ဆိုပြီးကိုကမကျေနပ်ဘူး။ဒေါသဖြစ်ပြန်တယ်။ကိုကြိုက်ဆုံးစားစားတောင်မှဒေါသဖြစ်နေရ။ကြိုက်လုံးလုံးစားရတောင်မှဒေါသဖြစ်နေရ။ပြီးလို့ရင်ဥမာတရားထိုင်တယ်ဆိုလို့ရင်သူက2နာရီမှန်းထားတယ်ဆို2နာရီထိုင်2နာရီမပြည့်သေးဘူး။ကိုမြင်ရတာနဲ့အချိန်ကိုသွားပြီးတော့လေအချိန်ကတော့လည်းသူ TikTok TikTok နဲ့သွားနေရနှစ်နာရီဆိုနှစ်နာရီကိုတိပဲဒီအချိန်ပဲအဲ့တော့ကိုကမြင်ကျင်နေရတာအချိန်ကိုသွားပြီးမတရားနေရကိုစိတ်ကလေအချိန်ကတရားတယ်အချိန်ကသူ့အနေနဲ့သူပဲသွားနေမှာကိုစိတ်ကမတရားပြီးတော့မြင်ကျင်နေရအခုသွားကျင်နေနေရကိုသူကိုချစ်ခင်တဲ့လူတွေနဲ့နေပြီးဆိုတော့အချိန်ကနှိမ့်ကျင်နေရအရန်ကမှသွားပြီးတော့မတရားနေရလေအချိန်အချိန်ကတော့တရားတယ်သူ့အနေနဲ့သူပဲနေတာလေသူ့အနေနဲ့သူသွားနေသူ့တဘာဝအတိုင်းပဲနောက်တစ်ခုကဟိုဟိုတနေ့ကဆရာကြီးရဲ့တရားတစ်ခုကိုနာမည်ရဲ့ခါချာလေးအထဲခန္ဓာနဲ့သဘောခန္ဓာဆရာကြီးကဟောတာလေဟောတဲ့ခါကျတော့နာမည်အခုတွေ့တဲ့ဟာကျတော့လေဥမာခန္ဓာကိုယ်နဲ့အရာဝတ္ထုတစ်ခုနဲ့ထိနေလို့ရှိရင်ထိနေလို့ရှိရင်ထိတာကတော့အခုထိနေတယ်ဒါပေမဲ့ထိတာကတော့ပြောင်းမသွားထိနေတယ်ဒါပေမဲ့ထိတာကိုသိတဲ့စိတ်ကလေအများရန်ဖြစ်မနေဘူးဟောတဲ့ထိတာကိုသိနောက်ထပ်အဲ့ထိတာကိုထက်သိဒီနေရာမှာလေအာယုံကိုတင်ပြီးတော့ဆင်ခြင်နေရတာထက်ခါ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 မဆင်ခြင်ဘူးဆိုရင်အဲ့ထိတာကိုတွေးတဲ့စိတ်ပြန်ဖြစ်သွားတယ်ပြီးရင်တခြားတနေရာကိုအတန်ကြားရင်အတန်ကိုရောက်တဲ့စိတ်ဖြစ်သွားတယ်ထိတာတော့ထိနေရယ်နော်ထိတာကတော့မလွတ်သေးဘူးထိနေရယ်ဒါပေမဲ့ထိတာကိုအများရန်သိမနေဘူး
ที่เราที่เราไม่รู้ที่นี่เราจะเราเทขนาดพี่บีว่าตีเด็กกูเหตุว่าขนาดจะกูอายุปิวมาดีที่เราตีอะไรอายุแค่อะไรไม่พี่เลยน้องจะเข้าใจเลยอายุมันจะบอกเดียร์จะคู่กูตีเด็กเชิงก่อนเนาะจะบอกปงใจได้ไม่ตีเด็กมันปูราลาอีราลาสูเรที่อยู่แต่ไม่ยอมไม่ยาวผู้เพี้ยนปูราลาอีราลาสัวแต่น้องแท้จะเสียบอะไรจ้าเลยแต่ไม่ตีราจะดีตู้เหตุว่าส่วนเหตุว่าตายไม่ตีเลยด่ะเพราะตายไม่ตีเลยด่ะเพราะตายถ้าปูราลาอีราลาลู ตุยตุยเนี่ยเดี๋ยวเราจะตะคุเสกกันเลยอะไรมือโซ่ข้าจะอะไรมือพี่เด็กใส่แต่รูที่เนี่ยบ่เนาะพี่โซ่แบนเตอร์เลยรูที่เนี่ยบ่เนาะพี่โซ่แบนเตอร์ว่าอะไรเชิงส่วนเลยพามันไม่ใช่หรอกอะไรมือเสียมาอย่างเดียวรูเรียบกูเลยจะเลี้ยงสันนี่บ่เนาะอะไรเนี่ยนั่นไม่ได้ทาร์ได้ยาดีบ่เนาะอะไรพี่โอ้เป็นแม่รูยาดีไม่ใช่บ่เนาะอะไรพี่โอ้เป็นแม่รูแต่แค่นั้นเลยอะไรยาไม่ใช่เนี่ยมั่งเขาที่ไม่เนี่ยแต่ว่าจะรอที
ya nama itu lu miao. Ten tenya awo no kau mana ada dah balai lu ma piolu miao. Alu piena. Piena bio alu cengso ni le. Tapi ni le ya doa. Ya doa so alim. Alu le so. Eh nene ti lai dah awo no. Jauh papa le mau eh cengja. Nene ti bio le alu. Alu bio ni long bio bio alu. Alu bio le. Kena le. Ha alu ho de. Alu bio doa. Cina bio, lalu ni dah kain ni dah yali yali, alu muka lalu ni ni lalas aja, kan ali alu muni yang jahat, alu pisah tu, alu nenek ibu, nenek cai cai ibu loi lembut, bapa ali tui lai dia pengsan ibu bapa, bapa ali tui dah kain tui dah lumi uli, alu pisah dia kajar tu, aku lalu muka ye ye tu, ye tu, demi ye tu asa aku lalu lalas aja dia, kan apa, no kan ali yang jahat tu, yang jahat tu, ayah tui mah be, yau tu, alu pisah tu. Ah, demi belum yo pia malay, bono di belum yo pia tu ya malay, senji lah, eh lah ni, saya rumah ini cakap macam apa? Oh, bawi, eh, demi nama dia ro di, temari ane bono, tu siaru tembeli dalih ni tu, atau roli kong lah. Eh, ni dia tu, oh, ini sedih, demi ni lupa bono, siar lainnya bima, na, eh, jema ini dalih di cahli pioma bono, eh, okey, eh, dan now jema ini sedih siar lainnya bima bono. Okay, jadi tu mana? Saya jauh sebab. Okay, okay. Jadi wah demi ini, na, na saya ni, ni screen ni mem. Na, ada aku, na so, Andy dot in dia, dia jauh jauh bawa Andy ah. Saya ni tu, cuma mesti lu alu mengalawasi. Cuma luji dia bawa bima, na so mah bawa mem. Wesa boleh tak kuma, mana kah ni lu sih? Hari mana ye, tuhan ni u, kali suai ni leh luya, luh dong ya ni jara. Hello bebo, saya tenjara, tiari u, ku wimien u, ku wine u, no, ku dulu ruah, luya bi, wah, kena ni ayok, yo ni jara u, tu yang tu guan tara wabe. Ku wimien surama, tu wah, ye piak hazali, ni mah kuku kiri tu wah, kerong serak kiri ni lani, cuma ni mah tu wabe. Saudi sulaili, natau tung tung bu tu wah wera. Yang ini saya Saudi kiri tu kuzora bu, no, natau tung tung kuzora yang cuma tu kiri pelai deh tu kiri, macam ni ni, no, macam ni bu. Nau ni ngaya si lah, mau ni nau ya dia terlau, no, nau ya le lau, no, ngaya lulu tu kopi dole, elma ngaya dina mati, dina tak kuyar, dina lah terpare. Eh malay nau sedaya tu, ibenis so yang dia wah. Si lelaki itu, saya waktu itu tak sedoi belok tu lah, lawat sedoi belok tu terjadi barai. Eh malu tu lah, anak tu ni lah, roh tu lah, buat liang liang wena ni lah, tu tu aja. Liang wena ni, roh cuma naya dengan soin. Kuniya kuni naya masa ni soin tu sangat berlara. Cakap naya mending lau soin. Koi kosong, anti on, cakap naya mending lau soin. Yang itu lah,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  tu lah, itu lah. You doa bilang, umur usia umur usianya ni kira apa? No, lu tu ya salau sih le. Tama mesti le tu, ini tu udah pengiya dah. Tahu ye kan? Dah si ye kan lebih kah? Tahu ye kan ni ane kerja pengi ni sen ni tu lah. Ini tu udah lu tapi barai. Eri mana tu lah yang kahre ini tu kuat si, bukan si. Nah tu, eri macam, eri macam biasa sih le. Nah cuma rasa demilo. Ngaji tenang usah pengiya, pengiya. ว่าสั่งแต่จ่าแล้วก็เนาะนั่นตะการยินด้วยเตปีมาซื้อรูมาช่วยดูลาเลยค่ะมาคอฟฟี่เพียวบ่แต่เออเราเตรียมสถานีอุตุสระสิตาเอลูนีลาเนี่ยตู้เย็นสิ่งนั้นเราเลยจะมาว่าตีสิ่งคุณอาเปียวรู้ตัววิริยะท่าละก็เนาะวิริยะท่าตู้เย็นสิ่งนั้นเราจะมาว่าคงอยู่วิโดมันเปียวอะไรตู้เซนาชิดาเราเปียวเนี่ยจะมาว่าเสียสะอาลงแต่ว่าไม่เสียดังตาโจ้รู้ตู้รู้ช่วยพงโนดูพยาเวสุยอาลงลาจ่าลาวิโดขมิ้นสาระ
ทำไมเราไม่ได้ซอยอะไรเนี่ยหนูโม้ทุกทีด้วยนะว่าตายเห็นน้องเช้าเนี่ยน้องตาตาเจ้าทำไมเนี่ยจ้ะเราเสียใจร้ายเสียใจมาสวยเนี่ยยึดมาแล้วว่าจะไม่เปียกก็ลงไว้ไม่ทำไม่ซอยอะไรทำหมดตัวเลยเจ้าสุดที่มาเลยตัวเองว่าฟุ่มเฟือยจ้าเราเลยคงอยู่บ้านเลยสุดเราอันเดียวเจ้าจะมาเลยตัวเลยเนี่ยเราไม่มองเลยมองเลยเนี่ยพอจ้าเราจะมาแล้วไม่ยืนเลยเราจะมาแล้วตัวเนี่ยร่างกายเนี่ยอันนี้ก็เป็นตัวสาวเนาะ มาช่วยเนี่ยไม่เสร็จไปอยู่เลยช่วยเนี่ยว่าอุยาวิสามากุญญาเลิกตัวละจะไปเลยนั่นก็ผมยิ่งโมก็ยิ่งโมอะไรตัวอีเล่เนี่ยตัวแต่ยาลิวซื้อนี่เลยบาดด้วยอันเดียวเจ้าจิ้วโกเจ้าจิ้วโกเนี่ยตัวพี่เขาแต่ยาลิวเล็ดด้วยเจ้าแต่เนาไทยบาดดูเรื่อยใส่ใส่เกลี่ยลาเรียกาเรียลาเรียเป็นนายยาบายาอุนายยาบายาเอากันตัวขนาดนี้เอามันนี่แหละโอมันนี่โอคงว่าเด็กเขาหมดสูเลยไม่ยากเอามาเป็นนี่นั่นนี่เด็กเสนาลิเนี่ยกุศลยุ่งดี
ก็ว่าเนี่ยเมียนตีไล่ได้ตะบุงยัดติมาไอ้กว่าหน้าป่าเลยป่ะเนาะนอกหายะตินั้นส่วนเองเลยโหอกลุงกาแฟกว่าติปะกันกว่าติอ้าตรงอ่ะเตจะเนาะอ้าว่าลูกอ้าริเป้จะแล้วก็เสียสีมาตั้วอยู่เสียละเสมไม่รู้เลยว่าสับใหญ่ตันยีตันลีเนี่ยเสียละครูตั้วเสียไปเลยไม่ยินเลยว่าล้างจีบเนาะอันเดียว ก็ว่าเงาผ้านี่แหละตลาดผมมาผ้าอะไรรู้ไม่รู้พอใช่ไหมแต่ที่สุดวันที่เสด็จนาว่าโอ้ผ้าอะไรรู้ไม่รู้เนาะตัวเสด็จนาเว้ยที่เราผ้าวจะมาเราผ้าเย็นออกมาเพราะว่ามีลุนยาชีมาตัวมันลุยเองตัวมาเสด็จนาชีลุยเยอะสุดมีอะไรลุกเต็มเลยก็ว่าจำเลยเลยตีแกยาเลยน้ำว่าเฟซใส่มาส่วนเลย ดาวจะอู้รู้จะมาหรือไม่ใส่ก็ไม่ใส่มาสวยเลยกูว่าเราดาวจะอู้รู้ว่าเสียแล้วพี่ยี่นี่มาหาหัวเจ้าให้วันนี้เนี่ยแล้วพี่ยี่เนี่ยมาพี่สวยแล้วก็จะอู้ว่าเสียเจ้าให้วันนี้มาติชูเลยดิ้วตู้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 อยู่ดิ้วติชูเลยให้วันนี้สีเลยสวยกว่าเสียสีเลยมาซาลูสิมาซาลูสิจีเนี่ยสีนาลีดิ้วเนี่ยอันนี้เลือกปีละตู้ดิ้วจะมาเรื่อยแต่มาแล้วอีมันด้านหนูช่วยเยอะเสียต้องเนี่ยสวยยาวเลยกูมีมาด้านติมีเยอะจีนาวะเจสุติมา
ကိုဝင်းမြတ်လည်းဖျားပွဲနီးပါပြီကျွေးမှာပါနော်မပူပါနဲ့ဖိတ်ကြတာတော့လည်းမသိသေးပါဘူးဓမ္မဆွေးနွေးပွဲလေးမှာဥဆောင်ဆွေးနွေးပေးတဲ့ဆရာကြီးဒေါက်တာဦးစိုးလွန်နဲ့ဝေယဝိဇ္ဇအညီကိုဖြစ်တဲ့ကိုဝိုင်းတို့ကိုဝင်းမြတ်တို့ကိုမြင့်မိုးတို့အထူးကျေးဇူးတင်ရှိပါတယ်နောက်ဝေယဆွေးနွေးပေးကြတဲ့ဓမ္မလန်းဝနာယကကြီးများပေါ့နော်ဓမ္မမိတ်ဆွေများအားလုံးကိုတကယ်အထူးပဲကျေးဇူးတင်ရှိပါတယ်ဒီနေ့ဓမ္မလန်းစကားဝိုင်းလေးကိုဗုဒ္ဓသာသနာစီရန်သိတဲ့သူသုံးရှင်နဲ့ဖတ်ပြရစေ။ဦးဇင်းဖတ်ကြပါသူ။ဦးဇင်းဖတ်လိုက်ပါဆရာ။ဟုတ်ကဲ့ဟုတ်ကဲ့ဆရာ။